တောင်းလိုက်တော့မလားမေဦးစင်းဘိုင်messenger မှာပို့လိုက်ပြီမစင်ရလေမင်္ဂလာပါဖေမင်္ဂလာပါအားလုံးပဲတပည့်ပေါင်းတွေဓမ္မပေါင်းတွေအနာရောဂါတွေအနောက်ရှက်တွေဖေးရနေတဲ့တွေ့တို့ကင်းဝေးပြီးတော့ကိုရောစိတ်ပါကျမ်းပါချမ်းသာစွာဖြင့်ဘုန်းကြီးတို့ကိုသင်္นานစာပါကိုစတင်ကြရမယ်ပေါ့ဟုတ်ပြီဒီနေ့1382ခုနှစ်ပြာသူလပြည့်ကျော်ရှိရ2021ခုနှစ်ဖေဖော်ဝါရီလဒီနေ့9ရက်ဖေဖော်ဝါရီလ4ရက်ဒီနေ့ဇာတာပတိနေ့အဲ့တော့မနေ့တော့ဘုန်းကြီးတို့ရွတ်လက်စာလေးတွေကိုဘုန်းကြီးတို့ဒီနေ့ပြန်ပြောပြမယ်ပေါ့လေအဲ့တော့ဘုန်းကြီးတို့ဒီတစ်ခုရမယ်ဆိုရင်စောစောကပြောခဲ့သလိုဒီတစ်ခုရတယ်ဆိုလို့ရှိရင်ကျန်တာတွေလည်းအကုန်ရမှာဖြစ်လို့ကျန်တာဒီဒါအခက်ခဲဆုံးပါပဲဒီရမက်ရဲ့ဒုစရအခက်ခဲဆုံးပဲဒီပုဂ္ဂလောကာတပေါ့လေအခုလိုပိစုပန္နနာဂတပုဂ္ဂလောကာတကြရင်လည်းပဲအခုဒီလေးဝဋ္ဌိရဲ့အရာကောက်ကဟိုကြတော့အစစ်ဖြစ်ပြီးတော့ပုံတတ်ရုံမှရှိတယ်အတုကြတော့လည်းပဲသူအပန်းချားအတိုင်းသူကောက်ရုံမှရှိတယ်ပေါ့တခုသဘောပေါက်ရင်ဘုန်းကြီးတို့သဘောပေါက်တယ်ပေါ့လေဒါကြောင့်မလို့ဘုန်းကြီးတို့ဒီရိုးရိုးဝါဒတွေကိုရံကလန်ကနဲ့ကျင့်ညက်အောင်ဒီဇာတ်နဲ့ဆိုတတ်အောင်အဲ့လိုလေ့ကျင့်ပြီးတော့မှရှေ့ဆက်သွားရမယ်ပေါ့ရှေ့ဆက်သွားတယ်ဆိုလို့ရှိရင်ဘုန်းကြီးတို့စာရပါတယ်အဲ့တော့ခုဘုန်းကြီးတို့ခုဆိုခဲ့တဲ့ဝိပင်းတွေအပြင်တခြားကဝိပင်းကကုန်းသွားပြီဝိပင်းအထူးဆန်းရလို့မရှိတော့ဝိပင်းထူးဆန်းမရှိတော့အားလုံးသောဝိပင်းတွေကဒီပေါ်မှာပဲဝူတည်တာဒီရမိုက်မှာမဟုတ်ကျန်တဲ့ရမိုက်တွေလည်းပဲဒီတိုင်းပဲအခုလိုဒီပါဏာပုဂ္ဂလပေါ့လေဒီလိုပါဏာပုဂ္ဂလလောက်ရောက်ပြီဆိုလို့ရှိရင်ဝိပင်းအထူးဆန်းတွေကကုန်းသွားပြီဘုန်းကြီးတို့ဗရမိုက်မှာပဲဖြစ်ဖြစ်ဟိုအများစုပေါ့လေအများစုပေါ့ဟိုတခုတော့ရှိတာပေါ့ဘုန်းကြီးတို့သင်္ခါရရမိုက်မျိုးကြလို့ရှိရင်ဒီနာပုဂ္ဂလောကာလကြလို့ရှိရင်အဲ့မဲ့ဝိပင်းတူဝိပင်းဇံဆိုပြီးတော့ဘုန်းကြီးတို့ရေးထားတာရှိတယ်ဘုန်းကြီးတို့ဒီမကြီးတွေဒီကာကြီးတွေရဲ့တဲ့ထဲမှာရှိတဲ့စာအုပ်ကစာမျက်နှာ24ကိုကြည့်မယ်ဆိုလို့ရှိရင်ဝိပင်းတူဝိပင်းဇံဆိုတာရှိတယ်အများစုကတော့ဒီတိုင်းကြီးပဲခန္ဓာဖြစ်ဖြစ်အာဟာရဖြစ်ဖြစ်ဓာတုဖြစ်ဖြစ်သစ္စာဖြစ်ဖြစ်သင်္ခါရခုနလေးတစ်ခုပဲဖြစ်ဖြစ်ပေါ့လေကျန်တာဆိုလို့ရှိရင်အကုန်လုံးပဲဘုန်းကြီးတို့တဏှာရရင်အလုံးသောရတယ်နောက်ဘုန်းကြီးတို့ခုကြည့်မယ်ပေါ့အခုကပိစုပန္နနာဂတပုဂ္ဂလကုသိုလ်မှုအကုသိုလ်မှုတွေကိုပြောနေတာကုသိုလ်မှုအကုသိုလ်မှုတွေရဲ့ပฏิလောမမှာကတပိတ္တစေတတပင်ကခဏိကုသလဝိပယုတ္တစေတတဥပါဒခဏိနိရောဓသမဘာဝနာအတင်ယတ္တနာလို့ထုတ်တယ်ဒီကုသိုလ်မှုအကုသိုလ်ကုသိုလ်မှုဗျာကတမှုတွေကြတော့လည်းပဲဒီပဲမယ်နောက်တစ်ခေါက်ထပ်ပြောမယ်ဘုန်းကြီးတို့စာတင်တယ်ဆိုတာကဟိုတစ်ခုရရင်အကုန်လုံးရဖို့လို့အတွက်ရေးကြည့်ရပေါ့ခုဘုန်းကြီးတို့ခုပါဏာမေကုသိုလ်မှုကမူလီနှစ်ခုရှိတယ်ပေါ့လေကုအကုရဲ့ကုဗျာရဲ့ပေါ့အဲ့ဒါဒီပฏิလောမဝိပင်းကအတူတူပဲဒီတိုင်းပဲဘုန်းကြီးဒီတစ်ခုလားမဟုတ်ဒီတစ်ခုမှမဟုတ်ဘူးအာယရဏဓာတုသစ္စာသင်္ခါရဘုန်းကြီးတို့ဣန္ဒြိယဒီလိုကြီးပဲဘယ်လိုလဲဆိုလို့ရှိရင်ပေါ့ဘယ်လိုလဲဆိုလို့ရှိရင်တော့ဘုန်းကြီးတို့ဆိုတော့လေဘုန်းကြီးတို့ဒီတိုင်းပဲဟိုအာရဏယမိုင်မတက်ဘူးတဲ့ပုဂ္ဂိုလ်တွေလည်းမအောင်သေးတဲ့ပုဂ္ဂိုလ်တွေလည်းသင်ကြားမဲ့ပုဂ္ဂိုလ်တွေလည်းရှိကောင်းရှိနေနေတယ်ဣန္ဒြိယတို့မတင်ရသေးတဲ့ပုဂ္ဂိုလ်တွေရှိကောင်းရှိနေနေတယ်
သင်္ခါရရဲ့မတရားသေးတဲ့ပုဂ္ဂိုလ်တွေရှိကောင်းရှိနိုင်သေးတယ်ဆိုတော့ဘုန်းကြီးတို့ကိုဒီပတိလောမကဘုန်းကြီးတို့ပန်ဒီပတိလောမနဲ့အတူတူပဲဘုန်းကြီးတို့ပြောခဲ့တယ်ပေါ့လေဟိုစာမျက်နှာ54တုန်းက54ကိုတစ်ချက်လောက်တကယ်လို့မမြင်ဘူးဆိုရင်ပြန်ကြည့်လိုက်ကြအောင်စာမျက်နှာ54တခါကြီးဥကြော်တိပါလားပါတယ်ဖေဟာ ဟုတ်ပြီတခါကြီးဥကြော်တိအဲ့ဒီစာမျက်နှာ54ကိုပြန်ကြည့်တခါကြီး ပြပါတယ်ဖေဟာ စာမျက်နှာ54ပဲခရီးဝင်ပြတဲ့ဝေဘင်းကိုဘုန်းကြီးပြောခဲ့တယ်တဲ့ဥစ္စာဇက်လိုက်မင်းသားပဲလို့ပြောခဲ့တယ်အဲ့မှာတပိတစိတ္တတပြင်ခဲ့ခဏကုသလဝိပယုဒ္ဓအကုသလဝိပယုဒ္ဓစိတ္တတဥပါဒကနိရောဓတမဘာနနာသင်္ယတတ္တနာဆိုတဲ့အရိကဝေဘင်းကဒီဓမ္မယမိုက်ကအဲ့ဒါဇက်လိုက်မင်းသားပဲလို့ဆိုတဲ့ကုပတိလောမရဲ့တစ်ဖက်ကဟာတဲ့ဘုန်းကြီးပန္တိတုံးကလည်းပဲအဲ့ဒီအကုသလဝိပယုဒ္ဓလေးဖြုတ်လိုက်ပြီးသွားပဲကုတပိတစိတ္တတပြင်ခဲ့ခဏကုသလဝိပယုဒ္ဓစိတ္တတဥပါဒကနိရောဓတမဘာနနာသင်္ယတတ္တနာဆိုပြီးတော့အဲ့ဘုန်းကြီးတို့ပန္တိပုဂ္ဂလတော်ကဟောခဲ့တယ်ခုပန္နာပုဂ္ဂလမှာလည်းဒီဝိဘင်းပဲဟိုဝိဘင်းချင်းတူတယ်ရက်ကိုချင်းတော့မတူတတ်ဘူးဟိုတပ္ပဒရာဘယ်သူတို့မှမေးဘူးတယ်ပေါ့လေဟိုတပ္ပဒရာကအကျွန်းရှိတာနဲ့အကျွန်းမရှိတာပေါ့လေအနာဂတပန္နာပုဂ္ဂလရဲ့တပ္ပဒရာကအကျွန်းရှိတယ်ပန္တိပုဂ္ဂလရဲ့တပ္ပဒရာကအကျွန်းမရှိဘူးအဲ့ဒီသဘောတွေရှိတာပေါ့လေဝိဘင်းကတော့ဒီလိုပဲအဲ့တော့ဒီမှာကအဲ့ဒီတော့ပတိလောမတစ်ဖက်ကဒီပတိလောမတစ်ဖက်ကလာဖြစ်တယ်ဒီကုသိုလ်မူအကုသိုလ်မူဒီကုသိုလ်မူဗျာကတမူဒီမူလီနှစ်ခုလုံးမှာဓာကြီးပဲအဲ့တော့တကယ်လို့များဘုန်းကြီးတို့ရဲ့တရားဓမ္မတွေတစ်ဖက်တွေကအာရဏယမိုက်ကိုတက်မယ်ဆိုလို့ရှိရင်ဟိုကြတော့ကာလနှစ်ပါးနေဟိုလိုမလို့တပိတာသွန်ဒါနာမူကိုအနဲ့မြက်လိုက်စက္ခုမူဆိုရင်အစက္ခုကာနာဥပပိသနာနာဒါပဲအဲ့စက္ခုမူတစ်ခုလုံးဒီအဲ့ဒါပဲပတိလောမစက္ခုမူတစ်ခုလုံးရဲ့ပတိလောမဒီအကုန်လုံးဓာကြီးပဲကုသိုလ်မူတစ်ခုလုံးရဲ့ပတိလောမလည်းဓာကြီးပဲတပိတံစိတ္တတဘင်္ဂကနေကုသလဝိပယုဒ္ဓစိတ္တတဥပါဒကနေနိရောဓတမဘာနာအတင်ယတတ္တနာအဲ့ဒါဒီပုဂ္ဂလောကာတကြလို့ရှိရင်ကိုကနိညာဖြုတ်လိုက်မယ်ကိုလည်းဒီတိုင်းပဲဘုန်းကြီးတို့ဆိုတော့ဘုန်းကြီးတို့ခုတကယ်လို့သင်္ခါရယမက်ကိုပြောကြမယ်ဆိုရင်သင်္ခါရယမက်ဆိုအမတန်ခက်တဲ့ယမက်အဲ့ဒီမှာလည်းပဲအတူတူပဲဟိုတပိတံစိတ္တတဘင်္ဂကနေပဲမူကိုအဲ့မဲ့တော့အနဲ့ဝိညာဉ်နဲ့မြင်ပါဝိညာဉ်အတ္တတပတ္တတိစိတ္တတဥပါဒကနိရောဓတမဘာနာတင်ယတတ္တနာပဲပုဂ္ဂလောကာတကြရင်ပါဏာပုဂ္ဂလောယာတကြရင်အဲ့မဲ့လည်းနိညာဖြုတ်လိုက်မှာပဲအဲ့ဒီမဲ့ကာယဝစီကာယစိတ်ဓာတ်မှာဒီတကူလုံးအခုလိုပဲအတူတူပဲဘုန်းကြီးတို့မြင်ခွင့်ချက်ကိုမြင်ပြနေတာမြင်ကျုပ်သွားရင်ဒါတော့မထင်နဲ့ကိုဘာပြောနေတာလဲဘုန်းကြီးတို့ခုပါဏာပုဂ္ဂလရဲ့ကုသိုလ်မူကကုသိုလ်မူအကုသိုလ်မူလီကုသိုလ်မူဗျာကတမူလီရဲ့ကုပတိလောမတစ်ဖက်ရသည်အတူတူပဲဒီတစ်ခုတူရမဟုတ်နေရာတိုင်းမှာအားလုံးတူတယ်နေရာတိုင်းမှာအားလုံးတူတယ်ဒီမှာလည်းပဲပုဂ္ဂလောကသာရောက်ရင်နိညာဖြုတ်မယ်ဟိုသင်္ခါရယမိုက်တို့မှာလည်းပဲနိညာဖြုတ်မယ်ဆိုတော့တပ္ပိဇံစိတ္တတဘင်္ဂကနေဝိညာအသတ္တပတ္တိစိတ္တတဥပါဒကနေနိရောဓတမဘာနာတင်ယတတ္တနာဆိုပြီးတော့ထုတ်ရတယ်ဟိုကြောင့်လည်းနိညာဖြုတ်ရုံပဲအဲ့ဒါဘုန်းကြီးတို့အကုန်လုံးတနည်းအားဖြင့်မဟုတ်ဘူးတစ်ခုသဘောပေါက်ရင်ဘုန်းကြီးတို့အားလုံးသဘောပေါက်တယ်အဲ့တော့ဘုန်းကြီးတို့ဟိုတစ်ခုကိုသေသေးချာချာကိုခေါင်းထဲကိုပေါ့ဒစိမ့်ဝင်အောင်ပေါ့လေဟိုယမိုက်တင်တာတွေယမိုက်ကသဘောတဘာဝတွေကိုရင့်ကြအောင်ပေါ့လေရင့်ကြအောင်ဆိုပြီးတော့ဘုန်းကြီးတို့အဲ့လိုသင်ဖို့လို့အဲ့လိုသိဖို့လို့ရေးကြည့်တယ်အဲ့လိုသိမယ်ဆိုရင်အမတန်မှတက်တာအဲ့လိုမသိဘူးဆိုလို့ရှိရင်ဘုန်းကြီးတို့ခုနတမျိုးဒီနာတမျိုးချင်းပြီးတော့ဟောကြရတာတွေအတော်ကိုများတယ်ပေါ့အဲ့ဒါလိုရှိတယ်ပေါ့ဟုတ်ပြီဘုန်းကြီးတို့ဒါအတူတွေကိုပြောလိုက်တာပေါ့ခဏလည်းပြောတယ်ပေါ့ယမိတ်ဆိုတာတဏိဌာအရာကိုရှာတတ်ရတယ်တဏိဌာအရာတွေကမှတန်တရားကိုရှာကြည့်ရတယ်ဘာနဲ့ဘယ်လိုသွားမှာလဲအဲ့ဒါဘုန်းကြီးတို့ကဟိုမဆုံးနိုင်တဲ့ကိစ္စနဲ့မြစ်ကိုအလျားလိုက်ကူးယူမြင်ဘယ်တော့မှမဆုံးနိုင်တော့ပင်လည်းရောက်ပြီးတော့ပိုးကျဲသွားမယ်ပေါ့မြစ်ကိုအလျားလိုက်ကူးလို့မြစ်ကိုအလျားလိုက်ကိုရေစီးတန်လိုက်ကူးမယ်ဆိုလို့ရှိရင်ဘယ်လိုမှကိုဘုန်းကြီးတို့ဘဝကံမရောက်နိုင်ဘူးမြောက်ပိုးပြီးတော့ကျဲသွားတဲ့ပင်လည်းကြီးရောက်သွားမှာပဲထိုနေ့၎င်းပဲဘုန်းကြီးတို့ကရှိတဲ့တိုင်အတိုင်းမတူစားလည်းမသိဘူးတူစားလည်းမသိဘူးဆိုလို့ရှိရင်အဆင်မပြေဘူးပေါ့ဒါကြောင့်မလို့ဘုန်းကြီးတို့ဟိုဒီစာတင်တာဘယ်စာကိုပဲတင်တယ်ပေါ့လေ
တူရာကိုတိထူရာကိုမှတ်ခိုင်ဥကြော်တီပါပါလေ ဒါကိုသိထူးရာကိုမှားပါမယ်ဗျာ ဟုတ်တယ်တူရာကိုတူတဲ့အတိုင်းသိရမယ်ခွေးခုနကတူတာတွေကိုတူတဲ့အတိုင်းသိဖို့လို့တော့ကိုပြောပြတာခုလိုပန္နာဒီပန္တီတုံးကပတိလုံးမှထွေးရတယ်တူတယ်ဟုတ်ကုသိုလ်မှုခွေးတို့ကဒီကုသိုလ်မှုအကုသိုလ်မှုလေးရဲ့ကိုပြစ်စနေတဲ့ဖက်ရကိုပြောပြပြီးတော့ကုသိုလ်မှုဗျာကတမှုပတိလုံးမှလည်းထားပဲဒီကုသိုလ်မှုအကုသိုလ်မှုဗျာကတမှုလေးရတယ်ကုသိုလ်နဲ့အကုသိုလ်ပြောင်းပြန်ရုံပဲရှိတယ်အကောင်အတူတူပဲအဲ့ဒီသဘောတရားတွေရှိတယ်ပေါ့အဲ့တော့ဒီတင်နေရလားမဟုတ်အားလုံးအကုန်တူတယ်အဲ့ဒါတူတာကိုသိတာပဲအဲ့ဒါမှထူးတဲ့ဟာလေးဆိုရင်ဘယ်လိုဟာလေးထူးတာလဲဘယ်လိုထူးတာလဲဆိုရင်ခုသစ္စာကျင်လိုက်ကြံရမဲ့မှတ်ထိုက်ဒီတုံးရပေါ့အဲ့ဒီကောက်စားတွေအဲ့ဒါလိုရှိတယ်ပေါ့ဒါဘုန်းကြီးတို့ရမိုက်ဆယ်ချမ်းကိုအပေါ်ကြီးကနေပြီးတော့ဘုန်းကြီးတို့တရုံးနဲ့ရိုက်ပြီးတော့တင်ပေးတာပေါ့အဲ့ဒါတရုံးနဲ့ရိုက်ပြီးတော့ဘုန်းကြီးတို့တင်ပေးတာအဲ့လိုရှိတယ်ပေါ့စာသင်တာဆိုတာအဲ့လိုလေးရှိတယ်အဲ့ဒါတူရာကိုတိထူရာကိုမှတ်အဲ့တူရာကိုမသိသေးဘူးထူတာလည်းမသိသေးဘူးဆိုလို့ရှိရင်ဒါကနည်းနည်းလေးလိုနေသေးတယ်ဘုန်းကြီးတို့လည်းပဲတချို့ကိစ္စတွေကတူတဲ့အတိုင်းသိဖို့လို့ဒါအများကြီးလေ့လာရတယ်ထူတာကိုထူတဲ့အတိုင်းကိုသိဖို့လို့တော့အများကြီးလေ့လာရတယ်အခုလိုပြောနေတယ်ဆိုတာကပောတ္တန်တန်လေ့လာထားတာမဟုတ်ဘူးတာမန်နဲ့မပြောနိုင်ဘူးအဲ့ဒါရမိုက်ဆယ်ချမ်းကိုတခါတည်းအကုန်လုံးအပေါ်စီးကနေပြီးကြတော့မှဘုန်းကြီးတို့အကုန်လုံးမြင်ကွင်းကိုမြင်နေအောင်ပေါ့လေမြင်ကွင်းကိုမြင်နေအောင်အဲ့လိုဟောပြီးတာပေါ့လေအဲ့ဒါကိုရက်ကွက်မဲ့ဘောကတစုံနဲ့တခါတည်းရိုက်ပြီးကြတော့ဘယ်နေရာဘယ်တို့အင်ကဘယ်လိုရှိတယ်ဆိုသိရတယ်လို့ပဲအဲ့ဒါဘုန်းကြီးတို့လည်းပဲညံတစုံနဲ့ရိုက်ပြီးကြတော့ပေါ့လေအဲ့ဒါဘယ်လိုအနေထားရှိတယ်ဆိုပြီးကြတော့အဲ့ဒါလိုတွေဘုန်းကြီးတို့သိရှိရတယ်ပေါ့ဒါတွေကတာမန်အပြင်မသိနိုင်ဘူးတာမန်အပြင်မသိနိုင်ဘူးရင်ပတ်ထက်ရောက်အောင်ဆိုလို့ရှိရင်လည်းကိုတိုင်ကိုပဲအဲ့ဒါကိုစာအုပ်တွေဖွင့်ရှာကြည့်ရအဲ့ဒါတွေကသူတို့တူပါလားပေါ့လေအဲ့ဒါတို့တူပါလားဆိုပြီးတော့အဲ့ဒါဘုန်းကြီးတို့ဒုစရတွေကတော်တော်ကိုနှစ်ပေါင်းများစွာကိုပဲဘုန်းကြီးတို့ကြိုးပမ်းအားထုတ်ခဲ့ရတာပေါ့လေအားထုတ်ခဲ့တဲ့အတွက်ကြောင့်ဒုစရတွေကအတူတာကိုတူတဲ့အတိုင်းတည်တယ်ထူတာကိုထူတဲ့အတိုင်းတည်တယ်ပေါ့ထူတဲ့အတိုင်းတည်တယ်အဲ့တော့စာတွေကလေးလာချက်ကမမှန်ကန်ဘူးဆိုလို့ရှိရင်ဘုန်းကြီးတို့ညာနဲ့မဆုတ်ကိုင်းနိုင်ဘူးညာနဲ့မထောက်တည်နိုင်ဘူးညာနဲ့ထောက်တည်နိုင်ဖို့ဆိုတာကဘယ်လိုချင်းကပ်ရမလဲဆိုတဲ့ဥစ္စာတွေရှိဒါကြောင့်မလို့ချင်းကပ်နိုင်ဖို့လို့အမတန်မှအရေးကြီးတယ်ပေါ့ဒါကြောင့်မလို့ဘုန်းကြီးတို့အဲ့ဒီဥစ္စာကိုသိဖို့လို့အမတန်မှအရေးကြီးတယ်ဒါကြောင့်မလို့ဘုန်းကြီးတို့ပြန်ပြောမယ်ပေါ့တခါကြီးဥကြော်သေးအနေနဲ့ဘုန်းကြီးတခုပြန်ပြောမယ်အဲ့တော့ကုသိုလ်မှုအကုသိုလ်မှုတွေအနုလုံကိုဝေမဲ့ထုတ်မှာပေါ့လေအနုလုံကိုဘုန်းကြီးပြောပြမယ်ပေါ့အစအနေပြန်ပြောပြမယ်ယတ္တကုသလဓမ္မဥပ္ပဇ္ဇတိဒီအနာဂတ်တရားကိုပြစ္ဆုတ်ပန်ထည့်ကြည့်တာအနာဂတ်တရားကိုပြစ္ဆုတ်ပန်ထည့်ကြည့်တာပေါ့ဆိုတော့ယတ္တကုသလဓမ္မဥပ္ပဇ္ဇတိဆိုလို့ရှိရင်ရတ္တမက်ကဥပ္ပတ္တိယရတယ်ဘာဖြစ်လို့ရတ္တမက်ကဥပ္ပတ္တိယကုသိုလ်ရဲ့ဥပ္ပတ္တိရတာလဲဆိုရင်ရတ္တမက်ကကုသိုလ်ဖြစ်နေလို့ကုသိုလ်ဥပ္ပဇ္ဇတိတဲ့သူကအခြေခံအတရားမှာဥပ္ပဇ္ဇတိဆိုရင်ကာလနှစ်ပါးတယ်ဆိုလို့ရှိရင်တော့ဥပ္ပကိုရမယ်ကာလသုံးပါးလုံးဆိုလို့ရှိရင်လည်းဥပ္ပကိုရမယ်ပေါ့ဥပ္ပပဲရတယ်ဆံရဥပ္ပပဲရတယ်သွန်တတွေမရဘူးဘယ်မရဘူးအဲ့ဒီဘောတရားကိုသိရနောက်တတ္တအကုသလဓမ္မဥပ္ပဇိတ္တတိလားဆိုရင်ရတ္တမက်ကဥပ္ပကေနံပါတ်2ကဥပ္ပတ္တိဒါကိုအကမ္မကတဥပ္ပါဒခဏီနံပါတ်2ကိုဥပ္ပကိုဆိုရင်ယတ္တစိတ္တတအနန္တရဧကမကပရိလဘိသံတိတတ္တစိတ္တဥပ္ပါဒခဏီလို့အဲ့လိုဆိုမယ်အဲ့တော့သူတို့တစ်ခုရဲ့ဘင်းတွေကိုကြံ့ခဲ့ပြီးသူတို့တစ်ခုရဲ့ဘင်းတွေကြံ့ခဲ့ပြီးနောက်ဆုံးလုံးအကြံကဖနဲ့ပြည့်စုံဝိကကြံ့ခဲ့ပြီးဒါဘုန်းကြီးတို့တရားထဲမှာသိတာပြည့်စုံအကြံသွားမယ်လို့ကိုကပြောနေတာအဲ့တော့ဧကမကတဥပ္ပါဒခဏီဧကမကတဥပ္ပါဒခဏီယတ္တစိတ္တအနန္တရဧကမကပရိလဘိသံတိတတ္တစိတ္တဥပ္ပါဒခဏီဒေသကုသလဓမ္မဥပ္ပဇိတ္တဥပ္ပဇ္ဇတိနောဇဒေသအကုသလဓမ္မဥပ္ပဇိတ္တိနဖေရတော့ဣတိဒေသကုသလနာဥပ္ပါဒခဏီဒေသကုသလသဓမ္မဥပ္ပဇ္ဇတိအကုသလသဓမ္မဥပ္ပဇိတ္တိပတိလောမလာမယ်ပတိလောမတော့ကုသိုလ်မှုအကုသိုလ်မှုဒီကုသိုလ်မှုဗျာကတမှုဒီတစ်ခုလုံးတူမယ်ဒီနေရာတူတာမဟုတ်ဘူးခုနပြောခဲ့ပြီဘုန်းကြီးတို့အာဏာရမိုက်မှာစက္ခုမှုမှာဆိုလို့ရှိရင်လည်းပဲစက္ခုမှုတစ်ခုလုံးဟာတဲ့သဗ္ဗတံသောဒါနမူကိုအနေနဲ့အစက္ခုကနာဥပပ္ပဇာဒါနာစက္ခုမှုတစ်ခုလုံးစက္ခုမှုမှာမူလီပေါင်းဘုန်းကြီးတို့အဲ့ဒါကိုတစ်ခု
ခုကိုမူလီတော့မှာပေါ့10ခုကိုမူလီတော့10ခုလုံးဒီတိုင်းပဲဆိုမှာပန်တီလက်တာပဲပန်နာလဲတာပဲတကယ်လို့များဟိုဘုန်းကြီးပြောခဲ့ပြီခုနကလည်းပဲဒီသင်္ခါရရမိုက်ဆိုလို့ရှိရင်လည်းပဲကာယဝစီကာယစိတ်ဓာတ်ရဲ့ပฏิလောမဟာအတူတူပဲခုလိုပဲတပိကာယသုံးပါးလုံးဟောရဆိုတော့တပိတံစိတ်ဓာတ်ပင်ခဏီဝိနာအတ္တတပတ္တိစိတ်ဓာတ်ဥပါဒေခဏီနိရောဓတမရတညတတ္တနဲ့ဒီမှာလည်းပဲဟိုဝိပယုတ္တနဲ့ကန်တယ်ဟိုကဝိနာနဲ့ကန်တယ်ဒီကဝိပယုတ္တနဲ့ကန်တယ်အဲ့တော့ယတဝပန္နအကုသလဓမ္မဥပိ္ပစိတ်တန်ဒီဆိုတင့်နယ်မြေရပေါ့အဲ့တင့်နယ်မြေရဘင်းတွေကိုဒါပိတံစိတ်ဓာတ်ပင်ခဏီအဲ့ထဲကအကုသိုလ်တွေရှိတယ်ဗျာကတတွေရှိတယ်တစ်ကိုကြည့်မယ်ဆိုရင်အဲ့မှာကုသိုလ်အကုသိုလ်ဗျာကတဆိုတဲ့ထဲကအကုသိုလ်တွေဗျာကတတွေရဲ့ဥပတ္တိကိုကုသလဝိပယုတ္တစိတ်ဓာတ်ဥပါဒေခဏီဟောနိညာချက်နိရောဓတမပန္နတညတတ္တနဒေတံလို့ထုံးမှာပေါ့လေအဲ့လိုထုတ်လိုက်မယ်နှစ်ဖက်ရတော့ဣတိတေတံဖြုတ်ပေါ့ကိုင်းတခါကြီးဥကျော်တရားအဲ့ကအနုလုံကိုနှစ်ဖက်ရကိုခွင်ရုပ်ထုတ်စမ်းပါအောင်အဲ့တစ်ဖက်ရကိုအနုလုံအကုန်လုံးပေါ့လေယတကုသလဓမ္မဥပိ္ပဇံတိယတာကုသလာဓမ္မဥပိသံတိတာတာအကုသလာဓမ္မဥပိစိတ်တံတိတိဧကမေကတာဥပါဒေခေနိယတာစိတ်တာတာအနန္တရာဧကမေကပရိလဘိတံတိတာတာစိတ်တာတာဥပါဒေခေနိတိတံကုသလာဓမ္မဥပိသံတိနောသတိတံအကုသလာဓမ္မဥပိစိတ်တံတိဣတရိတံကုသလာနာဥပါဒေခေနိတိတံကုသလာသဓမ္မဥပိသံတိအကုသလာသဓမ္မဥပိစိတ်တံတိယတဝပါဏအကုသလာဓမ္မဥပိစိတ်တံတိတာတာကုသလာဓမ္မဥပိသံတိတိသာဒေသံစိတ်တာတာဘင်္ဂခေနိကုသလာဝိပယုတ္တာဥပါဒေခေကုသလာဝိပယုတ္တာစိတ်တာတာဥပါဒေခေနိယောရသမပါဏာနာအတိညတတာနံတိတံအကုသလာဓမ္မဥပိစိတ်တံတိနောတတိတံကုသလာဓမ္မဥပိတံတိကုသလာနာဥပါဒေခေနိတိတံအကုသလာဓမ္မဥပိစိတ်တံတိကုသလာဓမ္မတံတိဩဘေဒီကရည်နေလေတစ်ခေါက်တော့ပြန်ပူဇော်ကြည့်သမ်းပါယတာကုသလာဓမ္မဥပိသံတိတာတာအကုသလာဓမ္မဥပိစိတ်တံတိဧကမေကတာဥပါဒေခေနိယတာစိတ်တာတာအနန္တရာဧကမေကပရိလဘိတံတိတာတာစိတ်တာတာဥပါဒေခေနိတိတံကုသလာဓမ္မဥပိသံတိနောတတိတံအကုသလာဓမ္မဥပိစိတ်တံတိဣတရိတံကုသလာနာဥပါဒေခေနိတိတံကုသလာသဓမ္မဥပိသံတိအကုသလာသဓမ္မဥပိစိတ်တံတိယတဝပါဏအကုသလာဓမ္မဥပိစိတ်တံတိတာတာကုသလာဓမ္မဥပိသံတိတိသဗ္ဗေသံစိတ်တာတာဘေကခေနိကုသလာဝတ္တယုတာစိတ်တာတာဥပါဒေခေနိယောရသမပါဏာနံအတိညတတာနံတိတံအကုသလာဓမ္မဥပိစိတ်တံတိမောတတိတံကုသလာဓမ္မဥပိသံတိကုသလာနာဥပါဒေခေနိတံအကုသလာသဓမ္မဥပိစိတ်တံတိကုသလာသဓမ္မဥပိသံတိဩဘေဒီကရည်ကိုဝိဘေအသားလေးဆိုကြည့်သမ်းပါအောင်အကမကတဥပါဒေခဏီဧကမေကတာဥပါဒေခေနိယတာစိတ်တာတာအနန္တရာဧကမေကပရိလဘိတံတိတာတာစိတ်တာတာဥပါဒေခေနိဒေတံပေါ့ဒေတံဒီမှာနှစ်ဖက်ရကဣတိတေတံဣတရိတံကုသလာနာဥပါဒေခေနိတိတံဟုတ်ပြီအဲ့ဒါလေးပြဆိုကြည့်တာမှာအဲ့တချမ်းလေးကိုဧကမေကတာဥပါဒေခေနိယတာစိတ်တာတာအနန္တရာဧကမေကပရိလဘိတံတိတာတာစိတ်တာတာဥပါဒေခေနိတိတံဣတရိတံကုသလာနာဥပါဒေခေနိတိတံဟုတ်ပြီဒီကကြီးအဲ့ဒါကိုပြင်ပြောင်းဆိုကြည့်တာမှာဗျာအဲ့ဒါကိုပြင်ဆိုတော့ဆိုကြည့်တာမှာဥပါဒေခေနိမဟုတ်ဘဲပြင်ဧကမကတပြင်ခေနိပေါ့ပြင်လို့ပြောင်းဆိုကြည့်တာမှာအကုန်လုံးဧကမေကတာဘင်္ဂခေနိယတာစိတ်တာတာအနန္တရာဧကမေကဧကမေကပရိလဘိတံတိတာတာစိတ်တာတာဘင်္ဂခေနိဣတရိတံကုသလာနာဘင်္ဂခေနိဒေတံလေးထည့်လိုက်ပေါ့ဟုတ်ပါပြီဧကမေကတာဘင်္ဂခေဧကမေကတာဧကမေကတာဘင်္ဂခေနိယတာစိတ်တာတာအနန္တရာဧကမေကံပရိလဘိတံတိတာတာစိတ်တာတာဘင်္ဂခေနိတိတံဣတရိတံကုသလာနာဘင်္ဂခေနိတိတံဟုတ်ပြီအဲ့ဒါဝိပင်းသားရပြီဆိုတော့ခွင်းတို့ဒါကြီးတဏိဋ္ဌာန်တန်တရားကိုထည့်ပြီးဆိုရအောင်
ယတာကုသလဓမ္မနိရောဇာတိတတအကုသလဓမ္မနိရောစေတံတိတိဆိုအကုဏနိုင်ပြန်ထက် ယတာကုသလာဓမ္မ နိရောဇာတိ ယတာကုသလာဓမ္မနိယုဇာတိတာတာအကုသလာဓမ္မနိယုသိတံတိတိဧကမေကတာဘင်္ဂခေနိယတာစိတ်တာတာအနန္တရာဧကမေကံပရိလဝိတံတိတာတာစိတ်တာတာဘင်္ဂခေနိတိတာကုသလာတေတံကုသလာဓမ္မနိယုဇာတိနောသတေတံအကုသလာဓမ္မနိယုသိတံတိတိတရေတံကုသလာနာဘင်္ဂခေနိတေတံကုသလာသဓမ္မနိယုသိနိယုတံအကုသလာသဓမ္မနိယုသိတံတိ ဟုတ်ပြီနောက်တစ်ခေါက် ယတာကုသလာဓမ္မနိယုတံတိသာသာအကုသလာဓမ္မနိယုသိတံတိဧကမေကတာဘင်္ဂခေနိယတာစိတ်တာတာအနန္တရာဧကမေကပရိလဝိတံတိကာတာစိတ်တာတာဘင်္ဂခေနိတိတာကုသလာဓမ္မနိယုတံတိနောတတိတံအကုသလာဓမ္မနိယုသိတံတိဣတရေတံကုသလာနာဘင်္ဂခေနိတိတာကုသလာသဓမ္မနိယုတံတိအကုသလာသဓမ္မနိယုသိတံတိ ဟုတ်ပြီပတိလောမမှာဆိုလို့ရှိရင်ဥပကိုပင်ပြောင်းဘင်ကိုဥပပြောင်းဆိုတော့တပိဇာစိတ္တဘင်ခဏကိုတပိဇာစိတ္တဥပ္ပါဒေခဏဆိုကုသလဝိပယတစိတ္တဥပ္ပါဒေနဲ့ကုသလဝိပယတဘင်ခဏဆိုတော့နိညာထုံးမယ်ပေါ့အဲအယတဝပါဏအကုသလဓမ္မနိရောစေတံဒီဆိုမယ် ယတဝပါဏအကုသလာဓမ္မနိယုသိတံတိတာတာကုသလာဓမ္မနိယုသိတံနိယုတံတိသဗ္ဗေတံစိတ်တာတာဥပါဒေခေနိကုသလာဝိပယတာစိတ်တာတာဘင်္ဂခေနိယောရသမပါဏာနာအတိနတတာနံတိတာအကုသလာဓမ္မနိယုသိတံတိနောတတိတံကုသလာဓမ္မနိယုတံတိကုသလာနာဘင်္ဂခေကုသလာနာစိတ်တာတာဘင်္ဂခေနိတိတာကုသလာနာဘင်္ဂခေနိတိတာတေတံအကုသလာသဓမ္မနိယုသိတံတိနောတကုသလာသအကုသလာသဓမ္မနိယုသိတံတိကုသလာသဓမ္မနိယုတံတိ ဟုတ်ပြီဒီကယူကြောစီတစ်ခေါက်တော့ပူဇော်ပါအောင် ယတာကုသလာဓမ္မနိယုတံတိတာတာအကုသလာဓမ္မနိယုသိတံတိဧကမေကတာဘင်္ဂခေနိယတာစိတ်တာတာအနန္တရာဧကမေကပရိလေဝိတံတိတာတာစိတ်တာတာဘင်္ဂခေနိတိတာကုသလာဓမ္မနိယုတံတိနောတတိတာအကုသလာဓမ္မနိယုသိတံတိဣတရေတံကုသလာနာဥပါဒေခေနိတိတံကုသလာသဓမ္မနိယုတံတိအကုသလာသဓမ္မနိယုသိတံတိယတဝပါဏအကုသလာဓမ္မနိယုသိတံတိသာသာကုသလာဓမ္မနိယုတံတိသဗ္ဗေတံစိတ်တာတာဥပါဒေခေနိကုသလာဝိတယကုသလာဝိပယုတာစိတ်တာတာဘင်္ဂခေနိယောရသမပါဏာနာအတိနတတာနံတိတာအကုသလာဓမ္မနိယုသိတံတိနောသတိတံကုသလာဓမ္မနိယုတံတိကုသလာနာဘိကခေနိတိတံအကုသလာသဓမ္မနိယုသိတံတိကုသလာသဓမ္မနိယုတံတိ ဒီကယူကြောစီအခုဆိုလိုက်တဲ့ဥစ္စာကဘယ်ဝါဒပါလဲ ဒါနိရောဓဝါဒပါဗျာ နိရောဓရဲ့ပန္နာ ပိဿုပ္ပန္န ပိဿပန္ ပိဿုပ္ပန္နပန္နနာဂရ ဟုတ်တယ်မလား မှန်ပါဗျာ ဟုတ်ပြီအဲ့ဒီဒီဥစ္စာရတဲ့ဒီကကြီးအခုကုသိုလ်မှုအကုသိုလ်မှုတွေဟိုကြလို့ရှိရင်ဒီကကြီးဟိုပတိလောမမှာပုဂ္ဂလောကတာဖြစ်ရှင်တယ်ဆိုရင်ပတိလောမမှာနိညာလေးဆိုရင်ရတယ်ဟုတ်လား မှန်ပါဗျာ ဥပါဒဖြစ်ဖြစ်နိရောဓဖြစ်ဖြစ်အဲ့ဒါဒီကကြီးထူးမြတ်ကြရတာရှိသေးလား မရှိပါဘူး ထူး ဗျာ မြတ်ကြရတာရှိသလားလို့ဒီကကြီးရသွားတာ မှန်ပါဗျာ အဲ့ဒါရသွားတာပဲအဲ့လိုရသွားတယ်ဟုတ်လား မှန်ပါဗျာ ဟုတ်ပြီအဲ့ဒီကကြီးလည်းပဲခွန်ကြီးခေါ်ရင်သားနေတောင်ထစ်ကိုရောက်လာတယ်ဟုတ်လား ပါဗျာ တောင်ထစ်ကိုရောက်လာပြီဒီကကြီးခွန်ကြီးခေါ်လာတာဒီကကြီးတရွေ့နဲ့တက်လာတာဟုတ်လား မှန်ပါဗျာ တောင်ထစ်ပဲဖျားကူးကိုရန်တော့တယ်ဟုတ်လား မှန်ပါတယ် အဲ့တော့ဒီကကြီးဟုတ်ပြီကိုင်းဥပါဒဝါဒကိုဒီကကြီးကိုပြန်ဆိုကြည့်တာမဟုတ်တော့ခုနလေးပြန်ပြောပါအောင်ပါလေဟိုဒီကကြီးဥပကိုပင်ကိုဥပပြောင်းတော်လာမှတ်လေနေတော့တာပြန်ဆိုကြည့်တာမအောင် ဥပကိုပင်ကိုဥပပြောင်းဆိုလာမှတ်ရနိရောဓ ဟုတ်ပြီဒီကကြီးဗဇက်ကမဆိုးဘူးဆိုတော့ဒီကကြီးမရခဲ့ဘူးကြအဲဒီကကြီး
စာမျက်နှာ55ပဲဘုန်းကြီးရေးထားတာရှိကောင်းရှိနိုင်တယ်ပေါ့ဗျာဟုတ်လားစာမျက်နှာ50နဲ့အားရအောင်နာမှာတကကြီးဘုန်းကြီးတို့ရေးထားတာဟောဘုန်းကြီးတို့ကြည့်ကြည့်ပါဥပကိုပင်ပင်ကိုဥပပြောင်းလို့လားမှတ်လည်နေတော့တာဟုတ်လားလင်္ကာအတိုင်းဥပါရရှိဥပကိုပင်ပြောင်းပင်ကိုဥပပြောင်းပါတယ်လုံးဝလွယ်ပြီတဲ့နေတော့တာဟုတ်လားပန္တိပုဂ္ဂလတွေဟုတ်လားရှင်းပါဗျာအဲ့မှာကြည့်ဆိုကြည့်တယ်မအောင်ဥပကိုပင်ပင်ကိုဥပပြောင်းတုံလားမှတ်လည်နေတော့တာဥပကိုပင်ပင်ကိုဥပပြောင်းတုံလားမှတ်လည်နေတော့တာလင်္ကာအော်ပြန်ဆိုကြည့်ပါမယ်ဥပကိုပင်ပင်ကိုဥပပြောင်းတုံလားမှတ်လည်နေတော့တာဆက်ဆိုအောင်မယ်ဥပကိုပင်ပင်ကိုဥပပြောင်းတုံလားမှတ်လည်နေတော့တာဥပကိုပင်ပင်ကိုဥပပြောင်းတုံလားမှတ်လည်နေတော့တာဟုတ်ပြီအလုတ်ကလေးဆိုကြည့်သားမအောင်ဥပကိုပင်ပင်ကိုဥပပြောင်းတုံလားမှတ်လည်နေတော့တာဥပကိုပင်ပင်ကိုဥပပြောင်းတုံလားမှတ်လည်နေတော့တာဟုတ်ပြီဒီကကြီးရေဥပဒါကိုပြန်သွားမယ်ဒီကကြီးဒီဟာရရင်ဟိုးစာတွေလည်းရပြီအရာကောက်တော့လည်းပဲဥပကိုပင်ဆိုလိုက်ရုံပဲဆိုတော့ဧကမကတဘင်္ဂခဏဆိုရင်အရတ္တမိတ်ဘင်္ဂခဏတမိဟုဆိုတော့ရတ္တမကထံပုဂ္ဂိုလ်လို့ကောင်းမယ်ရတ္တမိတ်ရှိဟောဒံဤဘင်္ဂခဏတမိဟုဆိုတော့အနာဂါမိပရဒံပုဂ္ဂိုလ်လို့ပဲဥပ္ပါတေခဏကိုဘင်္ဂခဏလို့ဝိပင်ထုတ်တယ်လို့ကောက်တော့လဲဘင်္ဂခဏလို့ပဲဆိုကောက်လိုက်လို့ရှိရင်လုံးဝကြီးဒီကကြီးလွဲသွားပြီ။ကိုင်းဒီကကြီးခုနကအနုလုံကိုပဲဆိုကြည့်အောင်ပြစ္ဆနေအကြံကိုခွန်ကြီးတို့သွားမှာမလို့။ကိုင်းအနုရတ္တကုသလဓမ္မဥပ္ပဇာတိဆိုရက်ဥပ္ပါဒရဲ့ပန္နာကိုရိုးရိုးလေးကိုဥပ္ပါဒရဲ့ပန္နာကိုပြန်သွားမယ်။ယတာကုသလဓမ္မဥပ္ပဇာတိတတာအကုသလဓမ္မဥပ္ပစိတံတိဧကမေကတာဥပ္ပါဒေခဏီယတာစိတ်တာအနန္တရဧကမေကပရိလဝိတံတိတတာစိတ်တာဥပ္ပါဒေခဏီတိတံကုသလဓမ္မဥပ္ပဇာတိနောသတိတံအကုသလဓမ္မဥပ္ပစိတံတိဣတရေတံကုသလနာဥပ္ပါဒေခဏီတိတံကုသလသဓမ္မဥပ္ပဇာတိအကုသလသဓမ္မဥပ္ပစိတံတိဘယ်တကယ်ပြီးသွားလားဒီမှာပြီးသွားပြီဗျာအနုလုံပြီးပါအနုလုံပြီးသွားပြီဆိုလို့ရှိရင်ဘုန်းကြီးတို့အခုရင့်ကျက်လာပြီလို့မျှော်လင့်တဲ့အတွက်ကြောင့်မလို့ပြစ္ဆနေအကြံကိုပြောမှာပေါ့ပြစ္ဆနေအကြံကဘုန်းကြီးတို့အခုဒီဇာတ်လေးကိုကြည့်မယ်ဆိုရင်အနုလုံမရဲ့တချမ်းတရားရဲ့လုံးအကြံတရားရဲ့ဆိုတော့တချမ်းတရားကဘုန်းကြီးတို့အခုရတ္တမကပင်ရဲ့အဲ့ဒီတော့ဒီနာမနှစ်ကပင်ရဲ့ဖပိစိမရဲ့ပေါ့အဲ့တော့ရတ္တမကပင်နဲ့ဖပိစိမကိုရန္တနာလို့ဆိုပြီးတော့အဲ့နံပါတ်2ကဘင်တွေကိုတော့ဒီကကြီးယတ္တစိတ္တအနန္တရဧကမကပရိလဝိတန္တိတတ္တစိတ္တဘင်ကခဏေလို့အဲ့လိုဆိုလို့ရှိရင်ရပြီပေါ့အဲ့လိုလေးရပြီအဲ့လိုဆိုတော့ဘုန်းကြီးတို့ကောက်တာကအတူတူပဲရိုးကောက်တတ်လို့ရှိရင်ရပြီသို့တော်လည်းပဲဒီထဲမှာသဘောသက်ဝင်စရာတွေကသိရှိတယ်ပေါ့လေသဘောသက်ဝင်စရာတွေရှိတယ်ပေါ့ဘလို့သဘောသက်ဝင်စရာတွေရှိတယ်ဆိုလို့ရှိရင်ဒါကြီးဥကြော်ဒီကြည့်ထားဒီဥစ္စာနည်းနည်းလေးခက်တယ်မဟုတ်ပါဘူးလေအခက်ဒီနာမှာတော့အခက်ဆုံးလို့ပြောလို့ရတာပေါ့မှန်ပါဗျာအဲ့ဒါဘုန်းကြီးပြောပြမယ်ပိစနေတန်တရားကျွင်ကဧကမကတပင်ကခဏေအရဟန္တာနံယတ္တစိတ္တအနန္တရဧကမကပရိလဝိတန္တိတတ္တစိတ္တပင်ကခဏေဆိုတော့ဘုန်းကြီးဆိုရင်ရှင်းသွားမယ်ကြည့်မယ်အရတ္တမေအရတ္တမေဘင်္ဂခဏတမိကုဆိုတော့ရတ္တမကရံပုဂ္ဂိုလ်ရတ္တမကနန္တရဘုမဇ၍ပိစိမစိတ်တန်အောင်တကယ်ဥကြောတိပိစိမစိတ်တန်အောင်လားပိစိမစိတ်အနန္တတန်အောင်လားတကယ်ဥကြောတိပိစိမစိတ်တန်အောင်ပါဗျာဘာဖြစ်လို့ပါလဲအဲ့တော့ तू ကနံပါတ်4ပိစိမစိတ်ပြီးပုံရထားပါတယ်ဗျာဟုတ်တယ်အဲ့ဒါတည်းကသိမှန်တယ်အဲ့ဒါတကယ်ကြီးပိစိမစိတ်အနန္တရတန်အောင်လို့ပြောလိုက်မယ်ဆိုလို့ရှိရင်တကယ်ကြီးကျုပ်ကအခုကလထိုင်ပေါ်ထိုင်းနေကလထိုင်ပေါ်ကနေချွန်းပြကျသွားနေတယ်ဟုတ်လားမှန်ပါဗျာဘာဖြစ်လဲဆိုလို့ရှိရင်အဲ့လောက်ပြောထားတာကိုမသိသေးဘူးဆိုလို့ရှိရင်ဘုန်းကြီးတို့အဲ့ဒါစိတ်ပြက်စီကောင်းသွားတာပေါ့ဗျာဟုတ်တယ်ဟုတ်လားမှန်ပါဗျာပိစိမစိတ်အကုန်လုံးအကျန်တာကိုဗျာဟုတ်တယ်မဟုတ်လားပိစိမစိတ်တိုင်အောင်ဘုန်းကြီးပြသက်ကတကယ်လို့မေ့ပြီးတော့မြတ်ဆိုပြီးလည်းပဲတကယ်ကြီးတို့ကသဘောပေါက်ဘုန်းကြီးတတိလွတ်သွားတာပေါ့ဟုတ်လားဒီသဘောပေါက်ပြန်ပြောမယ်ပေါ့အရာကအရတ္တမေဘင်္ဂခဏတမိကုသောရတ္တမကရံပုဂ္ဂိုလ်ရတ္တမကနန္တရဘုမဇ၍ပိစိမစိတ်တိုင်အောင်ဖြစ်တဲ့စိတ်တို့၏
ခဏတရားသမင်ကူဆိုတော့ရတ္တပရဏပုဂ္ဂိုလ်ရတ္တမရှိဝေါထံကိုပင်ကိုကောက်မယ်ရတ္တမရှိဝေါထံဤဘင်္ဂနာသမင်ကူဆိုတော့အနာဂါမိဖလတံပုဂ္ဂိုလ်ဆိုတော့ဟိုကာကြီးကိုသွားအကုသိုလ်မချပဲမလေးတံကိုရလက်တံသောသူဖြစ်ဟာအကုသိုလ်မချပဲမလေးတံရတော့ဟိုလူရိုးတော့ဆိုတဲ့အတိုင်းပဲအဆုံးစွန်သောအကုသိုလ်မှစရရတ္တမရှိဝေါထံတိုင်အောင်ရတ္တမဲ့ဤစရဩတိုင်းအနန္တဖြစ်သောအနုလုံးတံဖြစ်သောစိတ်တွေခဏတည်းဘင်္ဂနာသမင်ကြီးဒါလေးကိုပြောချင်တာပြန်ပြောမယ်အဲ့တော့ဘုန်းကြီးပြောပြမယ်ဒီကကြီးရေဟိုကောက်တာရတ္တမဲ့ရှိဝေါတိုင်းဘင်္ဂနာသမင်ကူဆိုတော့အနာဂမိဖလတံပုဂ္ဂိုလ်ကကြီးပေါ့အကုသိုလ်မချပဲမလေးတံကိုရလက်တံတို့ဖြစ်ဟာအစောစောအကုသိုလ်မှာစာရရတ္တမေရှိဝဒိုင်းအနန္တဖြစ်သောအနုလို့တရားဖြစ်တဲ့စိတ်တို့ဤဘင်္ဂနာသမင်ကြီးတော့ဝိပိထုတ်တာတော့ဘင်ဒီမကြီးဘင်ထုတ်ထတာလို့မှတ်ခဲ့ဒီနံပါတ်1ကိုယတ္တစိတ္တအနန္တဧကမကပတိလဘိတန္တိတတ္တစိတ္တဘင်ရဲ့ခင်လေးလို့ထုတ်ခဲ့တယ်ဒကာကြီးဟိုဒီမဲကရက်ောက်ဆရာတော်ကြီးကကြံနာလေးကိုသိပြီးတော့ကောင်းတာဒကာကြီးဘင်္ဂနာသမင်ကြီးဆိုရင်လည်းဒီမဲအကုသိုလ်စိတ်တော်တတ်ဘုန်းကြီးတို့ကဒီကဘုန်းကြီးထောက်ပြတာကိုအဆုံးသောအကုသိုလ်လေးတွေ့လားတွေ့ပါတယ်ဗျာသုံးပါအဆုံးသောအကုသိုလ်လေးကအကုသိုလ်အပြည့်ရှိတယ်တော့နောက်ဒီထဲမှာဒီဘုန်းကြီးတို့ဒီမှာကသောတပတ္တိဖို့သကရာမိဖို့အနာဂါမိဖို့တို့ရဲ့ဘင်ရလဲကြံနေတယ်ဟိုဘုန်းကြီးတို့ဟိုတော့ကောက်ခဲတော့ဥပ္ပဒေခဏကောက်ခဲ့တာလေဟုတ်တယ်မဟုတ်လားတင်ပါဗျာသူတို့ရဲ့ဘင်မကြံဘူးလားကြံပါတယ်ဗျာကြံတယ်ဒါကြောင့်မလို့ဘုန်းကြီးတို့အကုသိုလ်တော်တာအောဇန်တွေလောကီဝဗတ္တိန်တာအော့ဖို့သုံးခုတွေဥပ္ပဒေခဏကြံနေတာဥပ္ပဒေခဏသမင်ကူဆိုတော့ဥပ္ပဒေခဏသမင်ကူဆိုတော့အဲ့တော့ဥပ္ပဒေခဏသမင်ကူဆိုတော့ပုဂ္ဂိုလ်ဒီတိုင်းပဲဒီတော့ဒီပုရုဇဉ်အမဂ္ဂတံသုံးအောက်ထံပုဂ္ဂိုလ်၃ယောက်အဲ့တော့ခုဘုန်းကြီးတို့အဲ့ဒီမဲ့ပြန်ပြောမယ်ပေါ့အရတ္တမေရှိဝေါထံဤဘင်္ဂနာသမင်ကူဆိုတော့အနာဂမိဝရဏပုဂ္ဂိုလ်အကုသိုလ်မချပဲမလေးတံကိုရလက်တံသောသူပြန်အဆုံးစွန်သောအကုသိုလ်မှစ၍အဆုံးစွန်သောအကုသိုလ်မှစ၍ဝေါထံဤရှိဝေါထံယနာပြုအနုလုံးတံဖြစ်တဲ့စိတ်တို့ဤဘင်္ဂနာသမင်ကြီးအကုသိုလ်စိတ်တော်ရတ္တအောဇန်တွေလောကီဝဗတ္တိန်တအဘုသုံးခုတို့၏ဥပ္ပဒေကနာသမီကုဆိုတော့ကျွတ်တော်ပုတိပုထုဇဉ်အမဂ္ဂတံသောအဝိဒပုဂ္ဂိုလ်၃ယောက်နောက်တစ်ခုလည်းကခါကွေးသောတာပန်ဖြစ်ပြီးမှအကုသိုလ်ချမှုကဆုံးစွန်သောအကုသိုလ်မှစ၍အရတ္တမေရှိဝေါတိုင်းအနန္တဖြစ်သောနုလိုတရားဖြစ်သောစိတ်တွေဘင်္ဂနာသမီကြီးအကုသိုလ်တဲ့ဒါကြီးရဘုန်းကြီးထောက်ပြတဲ့အကုသိုလ်လေးတွေတွေ့လားတွေ့ပါတယ်ဗျာအကုသိုလ်သောအကုသိုလ်ဒီကသောတာပန်ဖြစ်ပြီးမှလို့ပြောထားတဲ့အတွက်ကြောင့်မလို့အကုသိုလ်ကဒွရတ္တလို့မရတော့ဘူးရပါမယ်ဒိဋ္ဌိဝိသေကိစ္စပဲပြီးဆိုအကုသိုလ်လို့တာမန်ညာသုံးရမယ်ဒီအောက်သုံးခုရဲ့အကုသိုလ်တွေအကုသိုလ်လို့ပဲသုံးရမယ်ဟုတ်လားဘာလို့လဲဆိုရင်ရှေ့ကဟိုအရိယမက်တွေရပြီဆိုလို့ရှိရင်ဆံရအရိယမက်တွေရပြီဆိုရင်အကုသိုလ်က12ခုလုံးကြီးတခါကြီးအပြည့်ရှိသေးလားမရှိတော့ပါဘူးဗျာမရှိတော့ဘူးပေါ့မရှိတော့ဘူးအဲ့လိုတွေရှိတယ်အဲကြောင့်မလို့သောတာပန်ဖြစ်ပြီးမှအကုသိုလ်ချမှုကအဆုံးစွန်သောအကုသိုလ်မှစရတတ်တမေရှိဝေါတိုင်းဟိုရောက်ဆရာတို့ရက်တော့ဘုန်းကြီးတို့ကျင်းပြီးတော့ဆွဲထားပါဘောဝေါတိုင်းအနုလုံးတိုင်အောင်ဆိုတာရှိတယ်ဝေါတိုင်းရှိအနုလုံးတိုင်အောင်အနန္တဖြစ်သောအနုလုံးတိုင်အောင်ဆိုတာပို့မှမှာတယ်ဆိုတော့ဘလို့ဖြစ်မှန်နိုင်ရွေးလို့မှတ်ထားလိုက်ကိုနှုတ်တိုးသလိုဆိုဟုတ်လားတခါကြီးဟုတ်လားမှန်ပါဗျာအဆုံးစွန်သောအကုသိုလ်မှစရတတ်တမေရှိဝေါတိုင်းရှိအနုလုံးတိုင်အောင်ဖြစ်သောစိတ်တို့ဘင်္ဂနာသမင်ကြီးအကုသိုလ်ဆိုတာကဘုန်းကြီးတို့ခုနပြောပြီးသောတာပန်ပြီးမှဆိုအကုသိုလ်အပြည့်မကျန်တော့ဘူးတော့အောဇန်တေလောကုဝေဗတိနာအောက်ဖို့၃ခုအောက်ဖို့လည်းဘုန်းကြီးတို့ကြည့်လိုက်ရသောတာပတ္တိဖို့တက္ကရာမိဖို့အနာအောက်ဖို့၃ခုလို့မကြံဘူးလားကြံပါတယ်ဗျာဟုတ်တယ်အကုသိုလ်အောဇန်တေလောကုဝေဗတိနာဆိုတော့ဘုန်းကြီးတို့ဒီမဲ့ဘောကဗျာဆိုတာပေါ့ဗျာဗျာကြီးဖြစ်လို့အကုသိုလ်လည်းဘုန်းကြီးတို့ဒီမဲ့သုံးတာအကုသိုလ်လို့ရှိပြီးတော့ဒီဥစ္စာရနေတာဒါအကြံကိုထည့်ပြီးတော့ကောက်တာပြန်ပါဗျာအကြောင်းထောက်ရဒီဥစ္စာလေးသိတဲ့ဘောပေါက်ဖို့နည်းနည်းခက်တဲ့ဘောဗျာပြောမယ်ဆိုလို့ရှိရင်ဝိပင်းကခက်တဲ့ဘောမှာဒီမှာရက်ကောက်ကလည်းမကြောက်အောင်ဆိုအဲ့လိုဟိုအနုလုံးမှာဟောပြီးကျန်တာတွေအကုန်လုံးထက်ကောက်လိုက်တာ။ခိုင်ဘုန်းကြီးအပြည့်စုံပြောပဲပေါ့ဗျာဝိပင်းကပြည့်စနေတန်တရားကျွင်းကအကမကတပင်ကကနေဒါနံဓမ္မနှစ်ကဘင်းနေယတစိတ္တနန္ဒရာဧကမကပတိလဘိတန္တိတတစိတ္တဘင်္ဂကနေဒေတံကုသလသတ္တမနာဥပေဇာတိအကုသလသတ္တမနာဥပေစိတ်တန္တိအဲတခါကြီးအဲ့ဝိပင်းလေးကိုဝိပင်းလေးထုတ်ယူတာမှာပြည့်စနေတန်တရားကျွင်းကပြည့်စနေတန်တရားကျွင်းကဧကမကတာဘင်္ဂခဏိအရဟန္တာနာ
ယတာစိတ်တတာအနန္တရာဧကမေကပရိလပိတံတိတတာစိတ်တတာဘင်္ဂခဏီတေတံဥပလာသဓမ္မာနာဥပလာသဓမ္မာနာဥပိသံတိအကုတလာသဓမ္မာနာဥပိသိတံတိ ဟောပြီအရာကအ ရာက အရတ္တမေဤဘင်္ဂခဏသမီးဟုဆိုတော့ အရတ္တမေဤဘင်္ဂခဏသမင်ကြီးဟုဆိုအားတော့အရတ္တမေကထံပုဂ္ဂိုလ်အရတ္တမေကနန္ဒရာภูမစာ၍ပစ္စည်းမစိတ်တိုင်အောင်ဖြစ်တိုက်သောစိတ်တို့ဤခဏတရားသမင်ကြီးဟုဆိုအားတော့အရတ္တဖလထံပုဂ္ဂိုလ်အရတ္တမေဤရှိဝေါရံဤဘင်္ဂခဏသမင်ကြီးဟုဆိုအားတော့အနာဂါမိဖလထံပုဂ္ဂိုလ်အကုသိုလ်မချပဲမလေးတံဟုရလတံသောသူဖြစ်အားအဆုံးတော်သောအကုသိုလ်ဇောမသာ၍အရတ္တမေဤရှိဝေါရံဤအရတ္တမေဤရှိဝေါရံဤရှိအနုလုံတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးအကုသိုလ်စိတ်द्वाराသာအဝိဇ္ဇံတွေလောကီဝိဘတ်ဘာတိန်ကအောက်ပိုသုံးခုတို့ဤဥပါဒခဏသမင်ကြီးဟုဆိုအားတော့စွတ်တိုက်သောတိဟိပုတုစဉ်အောက်မကတံပုဂ္ဂိုလ်၃ယောက်အောက်ပလတံပုဂ္ဂိုလ်၃ယောက် ဟောဒါကြီးဟောနော်တော့တော့ပြိမဒကာကြီးရတော့ရသွားလို့ကျန်တဲ့လူတွေလည်းဆွဲခေါ်တော့အားဖြင့်ဒကာကြီးအဲ့ဒါကာကြီးပြန်ဆိုပါအောင်ကာကြီးအကုသိုလ်မချပဲ အကုသိုလ်မချပဲမလေးတံကိုရလတံသောသူဖြစ်အားအဆုံးသွန်သောအကုသိုလ်ဇောမသာ၍အရတ္တမေဤရှိဝေါရအရတ္တမေဤရှိဝေါရံဤရှိအနုလုံတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤသင်္ကခဏသမင်ကြီးအကုသိုလ်စိတ်द्वाराသာအဝိဇ္ဇံတွေလောကီကြီးတဲ့ဘာတိန်သာအဖို့သုံးခုတို့ဤဥပါဒခဏသမင်ကြီးဟုဆိုအားတော့ကျွတ်တိုက်သောတိယပုတုစဉ်အောမကတံပုဂ္ဂိုလ်၃ယောက်အောက်ပလတံပုဂ္ဂိုလ်၃ယောက် ဟုတ်ပြီခါကွေး သောတာပန်ဖြစ်ပြီးမှာအကုသိုလ်ချမှုကအဆုံးသွန်သောအကုသိုလ်ဇောမသာ၍အရတ္တမေဤရှိဝေါရံဤရှိအနုလုံတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤသင်္ကခဏသမင်ကြီးအကုသိုလ်အဝိဇ္ဇံတွေလောကီဝိဘေဘာတိန်တာအောက်ဖို့သုံးခုတို့ဤဥပါဒခဏသမင်ကြီးဟုဆိုအားတော့သောတာပတိဖလထံအလေမေကတံပုဂ္ဂိုလ်၂ယောက်အလေဖလထံပုဂ္ဂိုလ်၂ယောက် ဟုတ်ပြီအဲ့ဒါလေးပြန်ဆိုပါအောင်ခါကွေး သောတာပန်ဖြစ်ပြီးမှာအကုသိုလ်ချမှုကအဆုံးသွန်သောအကုသိုလ်ဇောမသာ၍အရတ္တမေရှိဝေါရံဤရှိအနုလုံတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤသင်္ကခဏသမင်ကြီးအကုသိုလ်အဝိဇ္ဇံတွေလောကီဝိဘဘာတိန်တာအောက်ဖို့သုံးခုတို့ဤ အောက်ဖို့ကနှစ်ခု အောက် အလဲ အောက်ဘွား ဖို့ တော့မအောက်ဘွား၃ခုလုံးပဲ သုံးခုလုံးပဲပါတယ် ပုဂ္ဂိုလ်ရောရမယ် ဖဖသုံးပါ ဖဖ၃ခုပါလေ ဖဖ ဖဖ၃ခုဖဖတော့အောက်ဖို့၃ခုဟုတ်တယ်အောက်ဖို့၃ခု အဖို့သုံးခုတို့ဤဥပါဒခဏသမင်ကြီးဟုဆိုအားတော့သောတာပတိဖလထံပုဂ္ဂိုလ်အလေမေကတံပုဂ္ဂိုလ်၂ယောက်အလေဖလထံပုဂ္ဂိုလ်၂ယောက် ခန်းငယ် သရဂံဖြစ်ပြီးမှာအကုသိုလ်ချမှုကအဆုံးသွန်သောအကုသိုလ်ဇောမသာ၍အရတ္တမေဤရှိဝေါရံဤရှိအနုလုံတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးအကုသိုလ်အဝိဇ္ဇံတွေလောကီဝိဘဘာတိန်တာသကရာဂာမိကိုအနာဂာမိကိုတို့ဤဥပါဒခဏသမင်ကြီးဟုဆိုအားတော့သကရာမိဖလတံပုဂ္ဂိုလ်အနာဂာမိလကတံပုဂ္ဂိုလ်အနာဂာမိဖလတံပုဂ္ဂိုလ် နာဂဖြစ်ပြီးမှအနာဂဖြစ်ပြီးမှ အနာဂတ်ဖြစ်မှာအကုသိုလ်ချမှုကအဆုံးသွန်သောအကုသိုလ်ဇောမသာ၍အရတ္တမေဤရှိဝေါရံဤရှိအနုလုံတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤသင်္ကခဏသမင်ကြီးအကုသိုလ်အဝိဇ္ဇံတွေလောကီဝိဘဘာတိန်တာအနာဂါမိဖို့တို့ဤဥပါဒခဏသမင်ကြီးဟုဆိုအားတော့အနာဂါမိဖလတံပုဂ္ဂိုလ် ဒီရသမဘောဥစားခိုက် ယောရသမဘောသာတိုက်တော့ယာနာပုဂ္ဂိုလ်ယာဤ ဟုတ်ပြီဒကာကြီးအဲ့ဒါကိုဒီလိုရဖို့လို့အတွက်ကိုဒကာကြီးဟောပြရတာဒီမဲ့တော့ဇာတ်နဲ့ကောက်မယ်ဆိုရင်အတိအကျကောက်လို့ရသွားတယ်ဟိုသဘောလည်းတက်ဝင်ရမှာပေါ့ခိုင်းဒကာကြီးနှုတ်ဆက်လိုက်အောင်ပေါ့ဒီတစ်ခေါက်အကြံလေးဆိုပြစ္ဆနိတန်တရားကျွင်းကားဆိုအောင်ပေါ့ ပြစ္ဆနိတန်တရားကျွင်းကအရတ္တမေသင်္ကခဏသမင်ကြီးဟုဆိုအားတော့အရတ္တမေကတံပုဂ္ဂိုလ်အရတ္တမေကနန္ဒရภูမသာ၍ပစ္စည်းမစိတ်တိုင်အောင်ဖြစ်တိုက်သောစိတ်တို့ဤ
ခဏတရားသမင်ကြီးစုအားသောအရတ္တပလတံပုကိုအရတ္တမေဤစီဝောရံသင်္ကခဏသမင်ကြီးစုအားသောအနာဂါမိပလတံပုကိုအကုသိုလ်မရှားပဲမလေးတံကိုရလတံသောသူအားအဆုံးစွန်သောအကုသိုလ်သောမသာဤအရတ္တမေဤစီဝောရံအနုလုံးတိုင်အောင်ဖြစ်တိုက်သောစိတ်တို့သင်္ကခဏသမင်ကြီးအကုသိုလ်စိတ်द्वाराတာအဝိဇ္ဇံတွေလောကီကြီးရဲ့ဘာတိန်တာအဘုသုံးခုတို့ဥပါဒကနာသမီးကြီးဆိုအားတော့ထို့ထိုက်တော့တိယေပုတုဖြင့်အမကတံပုဂ္ဂိုလ်3ယောက်အပလတံပုဂ္ဂိုလ်3ယောက်သောတာပန်ဖြစ်ပြီးမှအကုသိုလ်ရှားမှုကအဆုံးစွန်သောအကုသိုလ်သောမသာ၍အရတ္တမေဤဝောရံဤအနုလုံးတိုင်အောင်ဖြစ်တိုက်သောစိတ်တို့သင်္ကခဏသမီးကြီးသင်္ကခဏသမီးကြီးအကုသိုလ်အဝိဇ္ဇံတွေလောကီကြီးရဲ့ဘာတိန်တာအဘုသုံးခုတို့ဥပါဒကနာသမီးကြီးဆိုအားတော့သောတာပတိဖလတံပုဂ္ဂိုလ်အလေမကတံပုဂ္ဂိုလ်2ယောက်လက်ခံပုဂ္ဂိုလ်2ယောက်သရဂံဖြစ်ပြီးမှအကုသိုလ်ရှားမှုကအဆုံးစွန်သောအကုသိုလ်သောမသာ၍အရတ္တမေဤစီဘောရအနုလုံးတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤသင်္ကခဏသမင်အကုသိုလ်အဝိဇ္ဇံတွေလောကီဥပ္ပဘာတိန်တာအရာမိကိုအနာဂါမိကိုတို့ဤဥပါဒကနာသမင်ကြီးဆိုအားတော့သဂရာမိဖလတံအနာဂါမိမကတံအနာဂါမိဖလတံပုဂ္ဂိုလ်အနာဂါဖြစ်ပြီးမှအကုသိုလ်ချာမှုကအဆုံးစွန်သောအကုသိုလ်သောမသာ၍အရတ္တမေဤစီဝောရံဤစီအနုလုံးကံအောင်တိုက်သောစိတ်တို့ဒီကခဏသမင်ကြီးအကုသိုလ်အဝိဇ္ဇံတွေလောကီဥပ္ပဘာတိန်တာအနာဂါမိဖို့တို့ဤဥပါဒကနာသမင်ကြီးဆိုအားတော့အနာဂါမိကံပုဂ္ဂိုလ်ယောရသမဘဝင်စားကိုက်သောယန္တာပုဂ္ဂိုလ်ယာဤဟုတ်သွားပြီဒကာကြီးဥကျော်ထေးရေကျန်တဲ့ဘုန်းကြီးတို့ရဲ့ဒကာကြီးတွေဒကာမကြီးတွေလည်းအားလုံးပဲရလောက်ပြီလို့မျှော်လင့်နေပေါ့လေဆိုရွေးလေးရိုးဝေပင်ရိုးအရာကောက်ကြရင်ရပြီပေါ့လေဒါကြောင့်မလို့ဒကာကြီးတို့ကဒကာမကြီးတွေအကုန်လုံးပဲရသည့်တိုင်အောင်ပဲဘုန်းကြီးတို့ကဒီနေ့ပဲကြောက်ချပြီးတော့ကိုပဲဟိုခဏခဏပြန်ဆိုရတယ်ပေါ့အဲ့တော့ဘုန်းကြီးတို့ရဲ့အခုဒကာကြီးတွေဒကာမကြီးတွေဟိုဘုန်းကြီးစီတက်တဲ့ပုံကိုယ်တွေကတော့ဒီဝုထုလေးကတော့အားလုံးကြားဝူးကြတယ်ပေါ့ဗျာခဏခဏကြားဝူးကြတယ်အဲ့တော့ဘုန်းကြီးတို့ခုပြောမဲ့ဟူစားလေးကတော့အဘိဓမ္မာတရားချင်းရဲ့အကျိုးတစ်ခုပါတာပေါ့အဘိဓမ္မာတရားတွေရဲ့နာယုတ်တရားတွေဘုန်းကြီးတို့ကယင်းတဲ့ခဏခဏပြောရပေါ့လေခုအဘိဓမ္မာ9ကျမ်းရှိတယ်ဓမ္မတင်္ဂနိဝိပင်ဓာတုကထာပုဂ္ဂလပညာကထာဝတ္ထုယမိုက်ပဋ္ဌာန်းဆိုတဲ့အဘိဓမ္မာ9ကျမ်းအဘိဓမ္မာ9ကျမ်းတွေကဘုန်းကြီးတို့ခုယမိုက်ကျမ်းထီအောင်ပေါ့အဓိကဘုရားရှင်ကိုယ်တော်မြတ်ကယုံနံကွဲဖို့လို့တော့ကိုဦးစားပေးခေါ်တာယုံနံကွဲဖို့လို့တော့ကိုဦးစားပေးခေါ်တဲ့အတွက်ကြောင့်မလို့အဲဒါကြောင့်ဟိုဘုန်းကြီးတို့အဖြစ်အပျက်တွေကဓာတ်ရိုက်ကြည့်မပါဘူးဥပ္ပဇန္တိဖြစ်စေနိရောဇန္တိချုပ်ဆဲပေါ့အဲ့ဒီကနေတစ်ဆင့်ယူပြီးတော့သိရတာပေါ့လေဒါဖြစ်ဆဲဆိုရင်ဥပ္ပတ္တိရတယ်ချုပ်ဆဲဆိုလို့ရှိရင်ဘင်ရတယ်ဘင်ရောက်ရင်ဟဲ့ဒါကူကုံဆုံးသွားပြီအဲ့ဒီကစိတ်တဲ့ခန္ဓာတစ်ခုကုံဆုံးသွားပြီဘဝတစ်ခုဆိုလို့ရှိရင်လည်းပဲကုံဆုံးသွားပြီပေါ့လေဒီလိုတွေဘုန်းကြီးတို့သိရှိခွင့်ရတယ်ပေါ့အဲ့တော့ဘုန်းကြီးတို့ကယုံနာဓမ္မသင်္ခါရတရားတွေကိုပါပါလေးသိခွင့်ရဟိုဒကာကြီးဥကျော်ထေးဆိုလို့ရှိရင်ခုပြောလိုက်တာဆိုလို့ရှိရင်ခုဘုန်းကြီးဆိုခိုင်းတာနဲ့ဒကာကြီးတကယ်ကိုဆိုလို့ရသွားပြီတောင်ထိပ်တောင်တစ်ပြေးပြေးဘုန်းကြီးတွေ့တွေ့ခေါ်လာတာရောက်လာခဲ့ပြီပေါ့မှန်ပါဗျအဲ့တော့လည်းဘုန်းကြီးတို့ကကတ္တဗဘုရားရှင်လက်ထက်ကဒကာကြီးတွေဒကာမကြီးတွေဒီယုံနာအကြောင်းလေးနည်းနည်းလေးကြားဘူးတယ်ယုံနာအကြောင်းလေးပဲဒကာကြီးတို့လိုအတိအကျအသေးချာကြီးဆိုရပြောရကောက်ရတာမဟုတ်ဘူးအဲ့ဒါကိုနည်းနည်းလေးကြားဘူးခဲ့တယ်ပေါ့ကြားဘူးခဲ့တဲ့ပါရမီဒုတတ္တိဒုလေးကဘယ်တော့တောင်သူတို့ဘဝကိုပြည့်မြောက်ပေးလိုက်တယ်လေလို့ဆိုလို့ရှိရင်သူတို့ကအဲ့ဒီကတ္တဗဘုရားရှင်လက်ထက်ကရုပ်အကြောင်းနာအကြောင်းလေးတရားလေးတွေကိုအသင့်တရားလေးနာခဲ့ဘူးတာပဲရှိတယ်အဲ့ဒီအကျိုးကျေးဇူးကဘုန်းကြီးတို့ဟိုဒီဘုရားရှင်ရဲ့သာသနာကြတော့တောက်တိပြင်းနဲ့မနီမဝေးကျေးရွာကြီးမှာသွားပြီးတော့လူလားဖြစ်တယ်အဲ့တော့ဘုန်းကြီးတို့ကပฏิရူပဒေတာဝါဒဆိုတဲ့အရာဒေတာဆိုတာအမှန်တန်ရေးကြည့်တယ်ဒီကကြီးဘောရဲ့တမ္ပတ္တိဆက်၄မျိုးဆိုတာကအခြေခံတော့အတ္တသမပဏိတိရှိဖို့ရေးကြည့်တယ်ဒီကကြီးဘာရေးကြည့်တော့အတ္တသမပဏိတိ
အတ္တသမပတိတိဆိုတဲ့ဟုတ်တယ်အဲ့ဒါအရေးကြီးဆုံးပဲအဲ့ဒါပြီးကြတော့မှဘုန်းကြီးတို့တပ္ပတုတ္တပနေရိယတို့ပဋိတုပတိတဝါဒတို့ပေါ့လေအဲ့ဒီကဥစ္စာတမ္ပတ္တိ14မျိုးဆိုတော့ပဋိတုပတိတဝါဒဖြစ်ဖို့အရေးကြီးတယ်ပေါ့အတိတ်ကံပါလာမှလည်းပဲပဋိတုပတိတဝါဒဖြစ်တာဒကာကြီးဥကျော်တွေတကယ်လို့များဟိုတိုးချိုအောင်ချမ်းများရောက်နေမှာဆိုရင်တရားတွေသင်ရင်လည်းဆိုရင်တော့မှပဲလွယ်လွယ်ကူတင်ဖို့လို့မလွယ်ဘူးဟုတ်တယ်မဟုတ်လားနောက်အတ္တသမပတိတိမရှိရင်လည်းမလွယ်ဘူးဟုတ်လားပုပ္ပိသကတ္တပုညတံမရှိရင်လည်းမလွယ်ဘူးပေါ့လေခုတမ္ပတ္တိဆက်တွေနဲ့ပြည့်စုံပြီးတော့ဘုန်းကြီးတို့ကုစားတွေသင်ခွင့်ရတယ်ခုလည်းပဲအဲ့ဒီခုနကကတ္တဗဘုရားရှင်လက်ထက်ကတရားလေးကိုရုပ်အကြောင်းနာအကြောင်းအနှဲငယ်မြနာယူခဲ့ဘူးတဲ့ကုသိုလ်လေးကဟောတာဝတိပြည့်မနီမဝေးမှာရွာကြီးကျွာမှာလာပြီးတော့လူလားဖြစ်တာသူ့နာမည်ကတော့သူကဒီအခြေခံတရားတရားတော်တော်ကောင်းတယ်ဗျသူကဘယ်လိုကောင်းတယ်လဲလို့ဆိုလို့ရှိရင်သူကလေသမားဆိုတော့လေလောက်ရတာပေါ့လေသမားဆိုတော့လေလုတ်တယ်ဆိုတော့ तू ကဥဖြားဖြားတနစ်တာရဲ့လုပ်ငန်းတစ်ခုလုပ်တော့မယ်ဆိုလို့ရှိရင်ဥဖြားဖြားလှူတဲ့အလေးကျင့်သူ့မှာရှိတယ်ဒါကြကြီးဥဖြားဖြားပဲတစ်ခါလှူတာပါလေဥပြပြဟေး လှူတာ9ကလှူတာ တင်ပါဗျာ9က တနစ်ကို9ကလှူတာဒါကြောင့်ဥဖြားဖြားလှူတာ9ကလှူလို့အနည်းဆုံး9ကလှူလို့သူ့ကိုပင်ဆက်ခထာယကပုံနာလို့ဘယ်လိုခေါ်တာပေါ့ပင်ဆက်ခဆိုတာကပင်စအက်ကပင်စ9အက်ကသူကဟိုဥဖြားဖြားပေါ့အဲ့ဒါဥဖြားဖြားဆိုတဲ့အဓိပ္ပာယ်ရတယ်အဲ့တော့ तू ကလေစလုပ်ပြီဆိုလို့ရှိရင်လည်းပဲဆွန့်ကတ်တယ်အဲ့ဒါကောက်တလင်းလုပ်ပြီဆိုလို့ရှိရင်လည်းပဲဆွန့်ကတ်တယ်ပုံမယ်ဆိုလို့ရှိရင်လည်းကောက်ရိုးတွေပုံပြီဆိုရင်လည်းပဲဆွန့်ချက်ကတ်တယ်ချက်တယ်တဲ့နောက်ကျတော့လည်းပဲထမင်းဥမှာလည်းစားဥစားပြားကိုလည်းလူတယ်ပေါ့လေအဲ့တော့ကျကိုခွက်ထက်ရောက်ပြီးသားကိုပဲတစ်ဖက်လူကိုကျွေးတယ်ပေါ့လေကိုခွက်ထက်ရောက်ပြီးသားလည်းပဲအဲ့လိုဥဖြားဖြားကျွေးလို့ရှိတယ်ဘုန်းကြီးတို့ရဲ့အခုဒကာကြီးတွေဓမ္မကြီးတွေကိုစားမဲ့ထမင်းတွေတစ်ဖက်လူကိုပေးတဲ့ယဉ်ကျေးမှုဆိုတာကဟိုဇွန်လင်းနဲ့ကော်ပြီးတော့ဥဖြားဖြားအနေနဲ့ကိုယ့်ရဲ့မြင့်တဲ့ပုဂ္ဂိုလ်မြတ်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဥဖြားဖြားလေးသူထည့်ပြလိုက်တယ်ဆိုတာကဒါနလည်းဖြစ်တယ်လေးစားရလည်းရောက်တယ်အင်မတန်မကောင်းတာပေါ့လေအဲ့ဒါကြောင့်မလို့ဒါကဒီပိစက္ခဒါယကပုံနာကြီးကနေပြီးတော့ဆင်းသက်လာတဲ့ဘုန်းကြီးတို့ရဲ့ထေရဝါဒယဉ်ကျေးမှုတစ်ခုဒကာကြီးဥကျော်တရားကိုထမင်းကွက်တရားထမင်းလေးကိုခေါ်ပြီးတော့တခြားသောပုဂ္ဂိုလ်ရဲ့ထမင်းကွက်ထဲတော့ဟင်းကိုလည်းပဲအဲ့လိုပဲပေါ်လေကိုယ့်ရဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်ရဲ့ဟင်းကွက်တဲ့ထမင်းကွက်ထဲထည့်ပေးဦးတယ်မဟုတ်လားပြုပါတယ်ဗျာသွန်တော်ကတာတို့သွန်လောင်းတာတို့နောက်တခြားဟုတ်ပြီဒီကကြီးကိုထမင်းကွက်ထဲကိုထမင်းကွက်ထဲဟင်းကွက်ထဲကနေပြီးထည့်ပေးတာအဲ့ဒီကဥစားကဘုန်းကြီးတို့ဒီဝတ္ထုကနေလာခဲ့ဆင်းသက်လာဒီကကြီးတို့အကြောင်းလည်းမဟုတ်ဘူးဘုန်းကြီးတို့ရဲ့မြမယဉ်ကျေးမှုဆိုတာကအမနာမယဉ်ကျေးမှုအခိုင်အမာရှိတယ်ထေရဝါဒသာသနာပေါ်မှာမူတပိကကြတော့ဘုန်းကြီးတို့လာခဲ့တာအဲ့ဒါလိုလွယ်ရှိတယ်တဲ့ဒါကြောင့်မလို့ပြင်ဆက်ကဒါယကဘုံနာလို့အဲ့လိုတွေသူ့ခေါ်တယ်ပေါ့အဲ့တော့ဘုန်းကြီးတို့အဲ့ဒါဒါကြီးကလည်းသူတို့လည်းအလုပ်တွေနဲ့ဆိုတော့လေအလုပ်တွေနဲ့ဆိုတော့မအားဘူးပေါ့လေကရာဝတ္တတမ္ပါဒဟုကိစ္စများမြောင်လူတို့ပေါင်း၌ဆိုတဲ့အတိုင်းပဲလူလောကလို့ဆိုတာကဒကာကြီးတို့ကပညာသင်ခွင့်ရတယ်ဆိုတာအမှန်တမ်းကံကောင်းတာအဲ့ဒါကဒီတက်ဒီရွယ်ချီအောင်အဲ့ဒါကစာရည်သင်ခွင့်ရတယ်ဆိုတော့ဒကာကြီးတို့အမယ်အသိဉာဏ်ရဖို့လို့တော့ကိုဒကာ3ချက်လုံးလှတ်ထားတာအသိဉာဏ်ရဖို့လို့တော့ဒကာကြီးဒကာဘယ်နှချက်ပါလဲ3ချက်ပါဗျာဒကာ3ချက်ဒကာပေါက်3ပေါက်ဖွင့်ထားတာအသိဉာဏ်ရဖို့လို့ဆိုတာအသိဉာဏ်ရဖို့လို့ကဒကာကြီးဒကာ3ခုရှိတယ်မှန်ပါဗျာဒကာဦးကျော်တင်မှတ်မိလားအသိဉာဏ်ရဖို့လို့တော့ဒကာဘယ်နှပေါက်ရှိတာပါလဲ3ပေါက်ရှိပါတယ်ဗျာဒကာကြီး3ပေါက်တော့မေ့သွားပြီခွင်းပြောဘူးတယ်မေ့သွားပါပြီဗျာဒကာကြီးမမေ့ရင်မမေ့တော့မကြည့်ဘူးပေါ့ဗျာဒကာကြီးဟုတ်လားမှန်ပါဗျာဘာလဲဆိုလို့ရှိရင်ဒကာကြီးဦးကျော်တီကလည်းအမေ့သားကိုမှန်ပါဗျာဟုတ်လားဗျာအားရည်တွေတွားသွားပြီဗျာဟုတ်ပါပေါ့ဗျာအဲ့တော့ဘုန်းကြီးတို့ကအသိဉာဏ်ရဖို့လို့တော့ကိုဒကာ3ပေါက်ရှိတယ်တဲ့ဒကာကြီးဟုတ်လားဒကာကြီးခဏတော့မှတ်ထားအောင်ပေါ့နေ့ပြန်မေးရင်လည်းပဲနေ့ပြန်ထပ်ပြောဦးမှာဟုတ်လားကြောင်းတိုက်ဆိုင်အသိဉာဏ်ရဖို့လို့တော့ဒကာဘယ်နှပေါက်ပါလဲ3ပေါက်ပါဗျာ3ပေါက်ဟုတ်ပြီဒကာကြီးရေသင်ယူခြင်းဖြင့်လည်းအသိဉာဏ်ကိုရစေတယ်နံပါတ်1ကပါပါလေသင်ယူခြင်းဖြင့်အသိဉာဏ်ရယူပါတယ်ဗျာသင်ယူခြင်းဖြင့်လည်းအသိဉာဏ်ကိုရစေတယ်နာယူခြင်းဖြင့်လည်းအသိဉာဏ်ကိုရစေတယ်နံပါတ်2ကပါပါလေနာယူခြင်းဖြင့်လည်းအသိဉာဏ်ကိုရယူပါတယ်ဗျာဟုတ်ပြီနံပါတ်1ကပါပါလေ
သင်ယူခြင်းဖြင့်အသိဉာဏ်ကိုရစေပါတယ်ဗျာ နံပါတ်2က နာယူခြင်းဖြင့်အသိဉာဏ်ကိုရစေပါတယ်ဗျာ ဟုတ်ပြီနံပါတ်3ကတော့ဘုန်းကြီးတို့ဖတ်ရှုခြင်းအပြင်လည်းအသိဉာဏ်ကိုရစေတယ်ပေါ့ဟုတ်လား တင်ပါဗျာ ဖတ်ရှုခြင်းအပြင်လည်းအသိဉာဏ်ကိုရစေတယ်ဆိုတော့ဒကာကြီးတို့မှဒီဒကာ3ချက်လုံးကိုဒီအသက်ဒီရွယ်မှာတချို့သောပုဂ္ဂိုလ်တွေဆိုလို့ချင်းအသိဉာဏ်ဘုလို့တော့ကိုတရားလည်းမနာဘူးစာလည်းမျက်စိမကောင်းလို့တဲ့စာလည်းမတင်တော့ဘူးနားလည်းမကောင်းတော့ဘူးဆိုတော့ဟောစာတွေတရားလည်းမနာတော့ဘူးစာလည်းမဖတ်တော့ဘူးဆိုတော့ဘာဘယ်သိဉာဏ်မှရကြမှာမဖြစ်ဘူးဒကာကြီးတို့မှကြည့်လိုက်အဲ့ဒါဘုန်းကြီးတို့ဒီတက်ဒီရွယ်တင်ကြခွင့်ရနေတာတဲ့အလွန်တရာကံကောင်းတယ်မကောင်းဘူးလား ဟုတ်ပါတယ်ဗျာ ကောင်းတယ်အဲ့ဒါကိုသင်ယူခြင်းဖြင့်လည်းအသိဉာဏ်ကိုရစေတယ်ကိုတရားတွေနားတယ်ဘုန်းကြီးပြောတဲ့စကားတွေနားရတယ်နားယူခြင်းဖြင့်လည်းအသိဉာဏ်ကိုရစေတယ်ဖတ်ခြင်းအပြင်လည်းပဲစာပေတွေကိုဖတ်ခြင်းအပြင်လည်းအသိဉာဏ်ကိုရစေတယ်ဆိုတော့ဒီကကြီးရေအသိဉာဏ်ရဖို့လို့တော့တကားဘယ်နှပေါက် 3 ပေါက်ပါဗျာ 3ပေါက်ဒီကကြီးတို့က3ပေါက်လုံးဖွင့်ထားတာဟုတ်လားဗျ တင်ပါဗျာ ကိုလည်းပဲခွင့်ကြီးတို့ကြည့်လိုက်ဒီကကြီးတို့ကအမှန်တန်ကံကောင်းတာကိုကြည့်လိုက်ဒီကကြီးတို့ဘုံမဲဒီကကြီးတို့လိုသင်မှုတာမဟုတ်ဘူးအဲ့ဒါနဲ့တည်းဘုရားရှင်ကိုယ်တော်မြတ်ကဩတဲ့ဒီနေ့ဘု து ကိုချွတ်ရပါမလဲလို့ဘုရားရှင်ကကြည်တော်မူလိုက်တဲ့အခါမှာကြည်စမ်းတဲ့ဒီဒကာကြီးတွေဟာလေလုံးနဲ့ပဲအိမ်လုံးနဲ့ပဲရှုပ်နေကြတယ်မိသားစုရေးနဲ့ပဲသူတို့ဟာတဲ့အလုပ်ရှုပ်နေကြတယ်သူတို့ကမလာရင်ငါတော့အိမ်ကိုသွားမှဖြစ်မယ်ပေါ့သူတို့ကမလာဘူးဆိုရင်ဘုရားရှင်ကဘယ်ကိုသွားမှာပါလဲ သူတို့အိမ်ကိုသွားမှာပါဗျာ အိမ်ကိုသွားမယ်ပေါ့ဘုရားရှင်ကိုယ်တော်မြတ်ကတပိတ်ပိုက်ပြီးတော့သွားတာဒကာကြီးအခုလိုချိန်ကိုသွားတာအခုလိုချိန်တဲ့တော့နည်းနည်းနောက်ကြောက်မှာပေါ့ဗျာသွားတယ်ပေါ့အဲ့လိုသွားတဲ့ခါကျတော့အဲ့ဒါနဲ့တည်းသူတို့ကထမင်းစားနေတာပုံသားကြီးကတကားအပေါက်ကိုတကားပေါက်ကိုကြောပေးပြီးတော့စားနေတယ်ကိုတုံလုံးကြီးနဲ့ပေါ့တကားကြီးရဲ့ထမင်းစားတယ်ဆိုလည်းပဲချွေးတဲ့တန်နေတဲ့ရှင်းရှိမှာပေါ့တကားကြီးရဲ့ကိုတုံလုံးကြီးနဲ့စားနေတဲ့ပုံသားကြီးကိုလိကြည့်ထားပေါ့ပုံနှင်းမကြီးကတကားဘက်ကိုလှည့်နေတာပုံနှင်းမကြီးကတကားကြီးရဲ့ပုံနှင်းမကြီးဘယ်ဘက်ကိုလှည့်ပထားတာ ပုံနှင်းမကြီးကတကားဘက်ကိုလှည့်နေပါတယ်ဗျာ တကားဘက်ကိုလှည့်ဆိုရှင်ဆွန့်ရက်တဲ့ဘု து ကိုမြင်တော့ မြတ်စွာဘုရားကိုမြင်ပါတယ်ဗျာ မြတ်စွာဘုရားကိုမြင်တယ်မြတ်စွာဘုရားကိုမြင်တော့အဲ့ဒါကိုသူကထမင်းနေကြတဲ့တော့လည်းပဲထမင်းနေရလည်းပဲနှစ်ယောက်စာပဲချက်တော့ဒကာကြီးသူတို့ဒကာကြီးအဲ့ဒကာကြီးပြစ္ဆကဒကာကြီးကလည်းဒကာကြီးတဲ့ပူရကြသူကလည်းပဲအားကောင်းမောင်းနိုင်ဆိုတော့ထမင်းနေရဇလုံးနဲ့အကုန်ထည့်ထားတာဆိုတော့အိုးထဲမှာမရှိတော့ဟုတ်လားအဲ့ဒကာမကြီးကလည်းအိုးထဲသူတို့စားနေတာအဲ့ဒါအိုးထဲမှာကအကောင်းအမွန်မရှိတော့ဘူးဆိုတော့ပြန်ချက်ရင်လည်းအချိန်လည်းမရဘူးဆိုတော့အဲ့ဒါနဲ့တည်းပုံတိုင်းကြီးအောက်ဘလို့ဘလောင်းနဲ့စားနေတဲ့အချိန်ပေါ့လေဘုဒ္ဓကမကြီးကဖះကိုလှမ်းပြီးတော့မျက်နှာမူရံနဲ့အတန်တိုးတိုးလေးပေါ့လေဗဒမူရံလှမ်းပြရတာအရှင်ဘုရားကတော်ဆုံးမှာဘုရားပေါ့ဒီခုဗမာလူဆိုလို့ရှိရင်အတိစရတိဘန်းဒီပေါ့ဗျဆိုတော့အဲ့လိုလေးပြောလိုက်တာအဲ့လိုလေးဗဒကမူရပြောလိုက်တာဒီအဖိုးကြီးပုံနာတိတော်မှာကြောက်လို့မလို့ဆိုတော့ဒကာကြီးဘုရားရှင်ကိုယ်တော်မြတ်ကဘယ်လိုလုပ်ပြတယ်ဆိုရင်ခေါင်းရမ်းပြဒကာကြီးဘုရားရှင်ကိုယ်တော်မြတ်ကဘယ်လိုလုပ်ပြတယ် ခေါင်းရမ်းပြပါတယ်ဗျာ ခေါင်းရမ်းပြတဲ့အဓိပ္ပာယ်ဒကာကြီးမရရင်မပြန်နိုင်ဘူးတဲ့ဘုရားရှင်ရဲ့အဓိပ္ပာယ်ရောလေဒကာကြီး မရရင်မပြန်မကြွဘူးဆိုတဲ့သဘောပါဗျာ ပြန်မရဘူးဘာမရရင်တော့ဒကာကြီး ဆုံးမရရင်ပါဗျာသူတို့လောင်းနေတယ် ဒကာကြီးဆုံးကကြံတဲ့အိမ်ဆုံးလိုက်ခံလို့ရတာပဲလေသူတို့တရားမရသေးတဲ့မြတ်ကလည်းဘလို့ငါပြန်မပြဘူးတဲ့ဟုတ်လား မှန်ပါဗျာမှန်ပါတယ်ဗျာ ဟုတ်တယ်မလားဒကာကြီးက မှန်ပါတယ်ဗျာသူတို့လူသားနဲ့ပြင်ပါဗျာသူတို့ကြီးမြောက်ခြင်း ဟိုဘုရားရှင်ကိုယ်တော်မြတ်ကခေါင်းရမ်းပြတဲ့အဓိပ္ပာယ်သိပြီလားဒကာကြီး ပြင်ပါပြီသိပါပြီဗျာ ဘယ်လိုလဲတော့ သူတို့တရားရစေခြင်းတို့မရဟိုဟာတရားဟောသိခြင်းတို့ပါဗျာမရရင်မ တရားသူတို့တရားမရသေးတဲ့မြတ်ကလည်းပေါ့လို့သူတို့တရားရဖို့လို့တော့ကိုလာခဲ့တာကိုဒကာကြီးကဟုတ်လား မှန်ပါဗျာမှန်ပါဗျာ အဲ့လိုဆိုတော့သူတို့တရားမရသေးတဲ့မြတ်ကလည်းပေါ့လို့ငါဖျားဘာဖြစ်တော့ ပြန်မကြွဘူးပြန်မကြွ မ ဘူး ပြန်နိုင်ဘူးတဲ့ဒါကြောင့်မလို့ဘာလို့ပြရထားလဲ ခေါင်းခါပြလိုက်ခေါင်းရမ်းပြလိုက် ခေါင်းရမ်းပြရတာအဲ့တော့ပုံလေးမှာခွတ်ခနဲ့ဆိုယူလိုက်တာပေါ့ဗျာဖျားခေါင်းရမ်းပြတယ်ဆိုတော့ဟာတာဖြစ်ပြီးတော့သူ့စိတ်ထဲမှာမမြင်ဘူးဆိုတော့ခွတ်ခနဲ့ဆိုယူလိုက်တာပေါ့ဗျာအဲ့ဒါနေတဲ့ပုံသားကြီးကပလုပလုံးနဲ့သူ့ပုံလေးပါယူပြည့်တယ်ဖြစ်တော့ပုံလေးမကြီးတဲ့ဘက်ကိုနောက်ပြန်ကြည့်တော့တမင်လေပြန်နဲ့ပြန်ကြည့်တော့ဖျားကိုသွားတယ်တော့ဟာကွာတဲ့မင်းနဲ့မင်းအဲ့လောက်ကြီးဆိုရတယ်လားဟိုကမင်းတကယ်လို့လူလောကမှာနေလို့စစ်ကြိုးတွေမဖြစ်မဲ့ပုဂ္ဂိုလ်กว่าတယ်မင်းအဲ့လိုလုပ်ရလားပေါ့ခံဘုရားရှင်ကိုယ်တော်မြတ်ကတော့ဗာမရရင်တခါကြီး သူတို့တရားမရလို့ရှိရင်မပြန်ဘူးတဲ့ဟုတ်ပြီဘ
ုန်းကြီးလည်းတခါကြီးကိုတခါကြီးတို့စာမရောက်ဆိုဒီကဘယ်မှကိုသွားနေဒါပဲထပ်ပြင်းပြောပါ မှန်ပါဗျာ တခါကြီးတို့စာမရသေးဘူးဆိုရင် ထပ်တင်ပေးဦးမှာထပ်တင် ထ နေ ပ်တ တော့ င်ထပ်တင်နေအောင်ပါဟုတ်တယ်မော်လားဗျ မှန်ပါ ဘာ ဗျာ ဖြစ်လို့ပါလဲတခါကြီး တပည့်တော်တို့တပည့်တော်တို့စာရစေခြင်းပါဗျာ တခါကြီးတို့စာရအောင်တင်တာမဟုတ်ဘူးလား မှန်ပါဗျာစာရစေ စာ ခြင်း ရအောင်တင်တယ်ဆိုစာမရသေးဘူးဆိုလို့ရှိရင်ရှေ့ဆက်သွားလို့ရပါမလား မရပါဘူးဗျာ မရဘူးစာကြားဘူးနားပါတင်တာမဟုတ်တက်အောင်ကိုတင်တာရအောင်ကိုတင်တယ်ဆိုတော့တခါကြီးတို့မရသေးတဲ့မြတ်ကလည်းဘာလို့ဖះခေါင်းရမ်းပြတယ်ဆိုကျုပ်ကလည်းရှေ့မသွားနိုင်ဘူး မှန်ပါဗျာ ဟုတ်လားတခါကြီး မှန်ပါဗျာ အေးအဲ့ဒါနဲ့တခါကြီးရေအဲ့ဒါနဲ့ဘုရားရှင်ကိုတော်မြတ်ကဘုရားရှင်ကိုတော်မြတ်စီကိုသူကနေအဲ့ဒါထမင်းစလုံးကြီးကင်သွားတာလက်ကလည်းပေးပွားလို့တခါကြီးရေ မှန်ပါဗျာ အရှင်ဘုရားတဲ့ဆုံးကတော့မကြံတော့ဘူးဖျားတဲ့ဒီထမင်းကွက်ထဲကဒီလိုအကြံလေးပဲကြံတော့တယ်အရှင်ဘုရားတဲ့ဖုံးပေးကောင်းသလားလောင်းလူမြတ်ရသေးသလားဖျားတဲ့ဘုရားရှင်ကိုတော်မြတ်ကလည်းသူ့ပေးပွားနေတဲ့ထမင်းတပန်းတစဒီနဲ့ပေါ့လေဘလို့ပလောင်းနဲ့ပေးနေတာကြီးနဲ့ဩတခါကြီးနဲ့ခွန်ကြီးတို့လိုဘုရားတို့လိုငါတို့လိုပုဂ္ဂိုလ်အလူကံပုဂ္ဂိုလ်ဆိုတာကတဲ့ငါတို့လိုလူကံပုဂ္ဂိုလ်ဆိုတာကတဲ့စားကျွင်းကိုလည်းလူကောင်းတယ်တဲ့စားဥစားပြားကိုလည်းလူကောင်းပါတယ်ပြီးတော့ကြည်စံခုငါစားပြီးသားတောင်ဆိုလို့ရှိရင်တာမန်လူတောင်မှစားဖို့ခရင်တဲ့ကိစ္စတခုကြည်စံသူကစားမတဲ့ပေါ့ဟုတ်လားစားမတဲ့ဆိုတော့ဘုရားရှင်ကအဲ့လိုပြောလိုက်တဲ့စကားကိုသိနှိမ့်ချိုက်သွားတာကြည်စံအမြင့်ဆုံးသောပုဂ္ဂိုလ်ကအမြတ်ဆုံးသောပုဂ္ဂိုလ်ကဤကဲ့သို့ပြောနိုင်ပြီးခြင်းပေါ့တခါကြီးဆိုလို့ရှိရင်အဲ့ပုံတိုင်းစားတဲ့အကြံကိုတခါကြီးစားပါမလား မစားပါဘူးဗျာ ဘုန်းကြီးလည်းမစားဘူးဗျာအကျုပ်ကလည်းပဲ မှန်ပါဗျာ ကျုပ်လည်းမစားဘူးဖះမျိုးစားတာဟုတ်လား မှန်ပါဗျာ အဲ့ကြည့်လိုက်တခါကြီးတို့ဖះဘွားဆိုလို့လည်းအမှန်တန်သိခံရတာဟုတ်လားဗျ မှန်ပါတယ်ဗျာ အရှင်ဖះအဲ့လိုအိမ်မော်ကြောင်းဖះအိမ်မော်ကြောင်းဖះဒီတော့မေးစရာရှိတာအတော်ပဲပေါ့လေဆိုတော့တခါကြီးရေအိမ်မော်လည်းကြွလာပေါ့အရှင်ဖះတဲ့ဒီတော့အရှင်ဖះနဲ့တွေ့ရင်မေးမယ်ဆိုတော့စိတ်ထဲမှာကူးထားတယ်အခုတော့မေးဖို့လို့အခွင့်တက်လာပြီဖះတဲ့အေးပြောတကားတဲ့ပြောတကားဆိုတာကြတော့အေးရှင်ဖះတဲ့ဒီတော့အရှင်ဘုရားရဲ့တပည့်တွေကိုဘိက္ခုလို့ခေါ်တယ်ယဟန်လို့ခေါ်တယ်ဆိုတော့ရှင်ဘုရားဘယ်လိုပုဂ္ဂိုလ်ယဟန်လို့ခေါ်တာလဲတဲ့ဆိုတော့ဘုရားရှင်ကိုယ်တော်မြတ်ကဒီကကြီးပါရတိကပါဠိတော်မှာဆိုလို့ရှိရင်တော့ဘိက္ခုအမည်ရတဲ့ယဟန်၈မျိုးကိုဘုရားဝိနည်းပြည့်ညတ်ထားတာရှိတယ်ဘိက္ခုနီက၃မျိုးဘိက္ခုဆိုတဲ့အမျိုးသားယဟန်တွေက၅မျိုးဘိက္ခုဥပတံပရဆိုတဲ့ပြင်စင်ယဟန်က5ယဟန်ဘိက္ခုဆိုတဲ့အမည်ရတဲ့ဥစ္စာကဒီကကြီး5မျိုးရှိတယ်အဲ့ဒါတခုမှမပြောဘူးဒါပေမဲ့လို့ तू ကအတိတ်ကပါလာတဲ့ तू ကပါရမီဒုတတ္တိဒုလေးကိုတူးဖော်ပြီးလိုက်တာအဲ့တော့ဘုန်းကြီးတို့ကလူတွေပြောကြပါရောမင်းကွာအတိတ်ကအနာဟောင်းတွေကိုမတူးဆွနဲ့လို့မပြောဘူးလားတခါကြီး ပြောပါတယ်ဗျာ အနာဟောင်းကမတူးဆွရတာကုသိုလ်ကြတော့တူးဆွကောင်းတယ်တခါကြီးရဲ့ မှန်ပါဗျာ ဘာတော့တူးဆွကောင်းတယ် ကုသိုလ်တော့တူးဆွကောင်းပါတယ်ဗျာ ဟုတ်ပြီအတိတ်ကပါလာတဲ့ကုသိုလ်ကိုတူးဆွတော့အားဖြင့်သူပြောတဲ့စကားလေးတိုင်းပဲ तू ကနေတော့ဘုရားရှိခိုးတော်မြတ်ကသာဘတောနာမရူပသမေယတ္တနတ္တိမမာယိတံအတ္တတာဇနာတောစတိတဝေဘိက္ခုတိဂုစတိဒီတရားလေးဟောလိုက်တာပေါ့ဟိုမြန်မာပြန်မယ်ဆိုရင်ဒါဟကပုဏ္ဏကြီးတဲ့အလုံးစုံဖြစ်သောနာယုတ်တရားအပေါင်းပါဆိုလို့ရှိရင်ငါဥစ္စာလို့ဆွဲယူခြင်းမရှိဘူးတဲ့အဲ့ဒါလို့ငါဥစ္စာကိုဆွဲယူခြင်းမရှိတော့ပုဂ္ဂိုလ်မှာဆိုလို့ရှိရင်တဲ့အဲ့ဒါကိုယုံနာဓမ္မသင်္ခါရတွေတနည်းအားဖြင့်ကိုယ့်ရဲ့ပစ္စည်းတွေကိုယ့်ရဲ့ယုံနာနေခန္ဓာကိုယ်ကိုယ့်ရဲ့ခန္ဓာကိုယ်ကြီးအတ္တဘောကြီးဆိုတဲ့ယုံနာတရားတွေပဲဖြစ်ဖြစ်ဘုန်းကြီးတို့ကိုယ်ပိုင်တဲ့ပစ္စည်းတွေပဲဖြစ်ဖြစ်ကုန်ချင်းပြည့်ချင်းတို့ရောက်တော့လည်းပဲတဲ့မစိုးရင်တော့ဘူးတဲ့ဒီကရေးတဲ့အဲ့ဒါလို့မစိုးရင်ချင်းကိုဘိက္ခုလို့ခေါ်တာတဲ့ဘိက္ခုလို့ခေါ်တယ်ဆိုတော့ဟုတ်ပြီသားပဲပေါ့လေအဲ့တော့ဘုန်းကြီးတို့တောကကင်ဝေးဒီနာရေးဆိုတဲ့အတိုင်းပဲတောကကင်ဝေးသွားတာဒီကကြီးဟိုဘုန်းကြီးတို့ကဒီမှာကဂါကြီးနံပါတ်ပါလေးဗျပါပါလေးဂါကြီးကပါပါလေး ခါကြီးကအနာဂံဖြစ်ပြီးမှအနာဂံဖြစ်ပြီးမှအခုဒီကံ ဟုတ်ပြီဒီကကြီးဒီကမိုက်တွေကဒီတရားကိုနိုင်တဲ့ဒီကကြီးဘုန်းကြီးတို့ရင်တော့ပြောသလိုပဲအဲ့ဒါပုထုဇဉ်ဘောကနေသောတာပတ္တိမဲ့သောတာပတ္တိဘောသဂရဂါမိမဲ့ပကိုင်းကိုအနာဂါမိမဲ့အနာဂါမိကိုဘုရားအဲ့လိုခေါ်လိုက်တာအဲ့ဒါကိုအနာဂံဖြစ်မှစိုးရင်ခြင်းကင်းတာကြောက်ရွံ့ခြင်းကင်းတာအနာဂံမဖြစ်သေးသူတွေယဟန္တာမဖြစ်သေးသူတွေကြောက်ရွံ့ခြင်းဆိုတာရှိနေသေးတယ်တခါကြီးဟုတ်လား မှန်ပါဗျာ အဲ့ဒါဘုရားရှင်ကိုယ်တော်မြတ်ကဒီတရားလေးခေါ်လိုက်တာအရင်တော့အတိတ်တုန်းက
သူကနေတော့နန်ရုပ်အကြောင်းကိုဟောခဲ့ဘူးတဲ့တရားလေးကိုပဲပြန်တူးဖို့ပြီးတော့အဲ့ဒါလေးနဲ့ကိုပဲသူတို့ရဲ့အဲ့ဒါကိုသူတို့ရဲ့အကုသိုလ်တွေကိုဆေးကူပေးလိုက်တယ်တဲ့ဒီကကြီးကသုံးဘက်သုံးဖို့ရသွားတယ်။ဘာရသွားတယ်ဒီကကြီး သုံးမဲ့သုံးကိုရပါမယ်ဗျာ သုံးဘက်သုံးဖို့ရသွားတယ်တဲ့။ဘုန်းကြီးကအခုဒါလေးကိုပြောလိုက်တာကတော့ဘုန်းကြီးဒီကကြီးဘုန်းကြီးက2မျိုးဒီကကြီးတို့သိဖို့လို့အတွက်ကို2မျိုးကဘာလဲဆိုလို့ရှိရင်တော့ဒီကကြီးတို့ကိုယုံနာအကြောင်းတရားလေးတွေကိုသတ္တဝဘုရားရှင်ရဲ့သာသနာမှာနည်းနည်းငယ်အနည်းငယ်များလေးကိုကြားနာပူတာဒီကကြီးတို့လိုအတိအကျအမိယာကြီးအနွေယာကြီးကိုတင်ကြားပူတာမဟုတ်ဘူးနာကြားပူတာအချင်းချင်းနာကြားပူတာမဟုတ်ဘူးတချင်းတစ်ခါနာကြားပူတာလေးကကိုဒီဘုရားရှင်ရဲ့သာသနာတော်ကြတော့ဘုရားရှင်ကိုယ်တော်တိုင်ကကိုပဲအိမ်ထီအောင်သွားပြီးတော့ကိုပဲသူတို့ကိုအရိယာဖြစ်အောင်သွားပြီးတော့မပုတ်ဆောင်ခဲ့ရဘူးလား ပို့ဆောင်ပါလေဗျာ ပုတ်ဆောင်ခဲ့တယ်ဒါကြောင့်မလို့ပါရမီတတ္တိတူတွေရှိဖို့လို့အရင်မကြည့်ဘူးလား ပြီးပါတယ်ဗျာ အရေးကြီးတယ်ဒါကတခုကိုဘုရားရှင်ပြောတော်မူတဲ့စကားအတိုင်းပဲဘုရားရှင်ကကြည့်သူတို့ကိုတရားမရရင်မပြန်ဘူးဆိုတဲ့အဓိပ္ပာယ်နဲ့ခေါင်းကြောင်းပြတယ်မဟုတ်လား မှန်ပါဗျာ ဟုတ်လေကျုပ်ကလည်းပဲတကယ်ကြီးတို့မရသေးတဲ့မြတ်ကာလပဲလို့ကျုပ်ကရအောင်ကုန်တင်ပြပါ ပြန်ပါဗျာ အဲ့လိုပြောတော့တကယ်ကြီးကျင့်တတ်တယ်မဟုတ်လား ဒီနပ်ပါတယ်ဗျာ ကျင့်တတ်စရာမကောင်းဘူးလား တောင်းပါတယ်ဗျာ ဟုတ်ပြီတကယ်ကြီးရေအဲ့လိုဆိုတော့ဘုန်းကြီးတို့ခုနဥစားလေးကိုတော့ပြင်တကယ်ကြီးပြန်ကောက်မယ်ဆိုလို့ရှိရင်တကယ်ကြီးဘုန်းကြီးကဒီဝတ္ထုကိုပြောတဲ့ဆန်နဲ့တကယ်ကြီးမေးလောက်ပြီဗျာနော်ခုနပြည့်စတဲ့အကြံလေးကိုတကယ်ကြီးပြန်ကောက်လို့ရနိုင်နေလား ရပါတယ်ဗျာ ကိုင်းဆိုကြည့်တတ်မအောင်ဗျပြည့်စတဲ့တန်တရားကျွင်းက ဒီတနေ့တန်တရားတွင်ကမေကတာဘင်္ဂခေနီအရန္တာနာယတာစိတ်တာအနန္တရာဧကမေကံပရိလဝိတံတိတာစိတ်တာဘင်္ဂခေနီတေသံကုသလာသဓမ္မာနာဥပိဇန္တိအကုသလာသဓမ္မာနာဥပိသိတံတိ အရာက အရာကအရတမေဤဘင်္ဂခဏတမိန်ကုဆိုအားတော့အရတမေကတံပုဂ္ဂိုလ်အရတမေကနာရဖူမသာ၍ပစ္စည်းမစိတ်တိုင်အောင်ဖြစ်တိုက်သောစိတ်တို့ဤခဏတရားတမိန်ကုဆိုအားတော့အရတဖလတံပုဂ္ဂိုလ်အရတမေဤရှိဝရံဤဘင်္ဂခဏတမိန်ကုဆိုအားတော့အနာဂါမိဖလတံပုဂ္ဂိုလ်အကုသိုလ်မပြပဲမလေးတံကိုရလတံတော်သူဖြစ်အားအဆုံးစွန်သောအကုသိုလ်သောမှသာ၍အရတမေဤရှိဝရံဤရှိအနုလုံးတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးအကုသိုလ်စိတ် द्वार တာအဝိဇ္ဇံတွေလောကီဥပ္ပဘာတိန်တာအဖို့သုံးခုတို့ဤဥပ္ပါဒခဏသမင်ကြီးဆိုအားသောကျွတ်တိုက်သောတိယပုထုဇဉ်အာမကတံပုဂ္ဂိုလ်၃ယောက်အောက်ဗလတံပုဂ္ဂိုလ်၃ယောက်သောတာပန်ဖြစ်ပြီးမှာအကုသိုလ်ချားမူကအသုံးတော်သောအကုသိုလ်သောမှသာ၍အရတမေဤရှိဝရံဤရှိအနုလုံးတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဘင်္ဂခဏအကုသိုလ်အဝိဇ္ဇံတွေလောကီဝိပ္ပဘာတိန်တာအဖို့သုံးခုတို့ဤဥပါဒကနာတမိယူသူအားသောတာပတိအလတံပုဂ္ဂိုလ်အလေမကတံပုဂ္ဂိုလ်2ယောက်အလေပရတံပုဂ္ဂိုလ်2ယောက်အရာကံပိမာအကုသိုလ်ချားမူကအဆုံးတော်သောအကုသိုလ်သောမှသာ၍အရတမေဤစီဝရံဤစီအနုလုံးတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးအကုသိုလ်အဝိဇ္ဇံတွေလောကီဝိပ္ပဘာတိန်သာနဂရာမိကိုအနာဂါမိကိုတို့ဥပါဒခဏသမင်ကြီးဆိုအပ်သောသရမိပလတံပုဂ္ဂိုလ်အနာဂါမိမေကတံအနာဂါမိပလတံပုဂ္ဂိုလ်အနာဂံဖြစ်ပြီးမှာအကုသိုလ်ချားမူကအဆုံးတော်သောအကုသိုလ်သောမှသာ၍အရတမေဤစီဝရံဤအနုလုံးတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးအကုသိုလ်အဝိဇ္ဇံတွေလောကီဝိပ္ပဘာတိန်တာအနာဂါမိကိုတို့ဤဥပါဒကနာသမင်ကြီးဆိုအားသောအနာဂါမိပလတံပုဂ္ဂိုလ်နိရောဓသမဘဝင်စားခိုက်သောယန္တာပုဂ္ဂိုလ်ကြောင့် ဟောပြီတကကြီးအဲ့လိုဆိုလို့ရှိရင်ဒါအခက်ဆုံးပဲအဲ့ဒီကောက်စားကိုတကကြီးဥပနဲ့ပင်ပြောင်းပြီးတော့ဆိုကြည့်တတ်မအောင်အကမကတဥပဒေကံတွေဒါဒါနာယတစိတ္တအနန္တရာအကမကပတိလေပိတန်ဒီတတစိတ္တဥပဒေကံတွေလို့ပြန်ဆိုကြည့်တတ်မအောင်အကမကတ အကမေကတာဥပါဒေခေနီအရန္တာနာယတာစိတ်တာအနန္တရာအကမေကပရိလေဘိတံတိတာစိတ်တာဥပါဒေခေနီတေတံ ဟုတ်ပြီတေတံကုသလသဓမ္မနာနိရောဓံတိ နာနိယုဇာတိအကုသလာသဓမ္မာနာနိယုဇိတံတိ
ဒီကကြီးအဲ့ဒါကိုတစ်ခုရရင်အကုန်လုံးရမသွားဘူးလား တင်ပါရပါတယ်ဗျာ ရသွားပြီဟုတ်ပြီဒီကကြီးအဲ့လိုစာတင်နေဆိုတာအဲ့လိုသင်ရတယ်ဟုတ်ပြီဒါကတော့ဒီကကြီးကုသိုလ်အခက်ဆုံးဆိုတဲ့ကုသိုလ်မှုအကုသိုလ်မှုတွေကိုဒီကကြီးတို့ဒီမဲ့ကြောက်ချပြီးတော့ကိုဒီမဲ့ကုသိုလ်မှုအကုသိုလ်မှုတွေကို share ကိုသင်ပေးလိုက်တာဘာလို့လဲဆိုလို့ရှိရင်ဒီဟာရရင်ဘုရင်တို့အကုန်လုံးရကျန်တာလွဲသွားပြီပေါ့ဟုတ်ပြီဒီကကြီးကြည့်မယ်ပေါ့ခုဒီကကြီးအဗျာကတ္တဖြစ်လက်တန်းကဒီကကြီးဒီတရားမြေဘယ်လောက်ရှိတာပါလဲဒီကကြီးအဗျာကတ္တဖြစ်လက်တန်းကလေ ဗျာကတာပြည့်တာဗျာကတာပြည့်တာတင်းနှစ်သုံးပါဗျာ ဟုတ်ပြီအဲ့တော့ဒီကကြီးဗျာကတ္တဖြစ်လက်တန်းဆိုတာ1 2 3ဆိုပြီးကြကြတော့မှဘုန်းကြီးတို့ဗျာဆိုတော့အဲ့လိုရှိတာပေါ့ဟုတ်တယ်မလား တင်ပါဗျာ အဲ့တော့ဒီကကြီးအဲ့တော့ဗျာကတ္တဖြစ်လက်တန်းဆို1 2 3ရတယ်ပေါ့ဗျာဆိုတော့ခုယတ္တကုသလဓမ္မဥပ္ပဇန္တိယရတ္တမကဥပပ္ပေရတယ်တတ္တဗျာကတ္တဓမ္မဥပ္ပဇိတန္တိကဒီကကြီး1 2 3အကုန်ရတော့နှစ်ပုတ်ရတန်တရားပါလေ ညာလာအာမန္တာပါဗျာ ညာကအာမန္တာဆိုတော့အာမန္တာတို့ပရိလောမတော့ခုနပြောခဲ့ပြီခုနဝိဝင်းတိုင်းပဲနှစ်ဖက်ရတော့လည်းပဲကုသလနာဥပဒေကနေဒူသွားပြီဆိုတော့နုလောမမှာအာမန္တာပရိလောမခုနတိုင်းထုံးပဲဟုတ်လားကိုင်းတကကြီးဆိုကြည့်မယ်ယတ္တကုသလဓမ္မဥပ္ပဇန္တိ ယတာကုသလာဓမ္မဥပ္ပဇန္တိတာတာအဗျာကတာဓမ္မဥပ္ပဇိတန္တိဒီအာမန္တာယတဝါပါဏအဗျာကတာဓမ္မဥပ္ပဇိတန္တိတာတာကုသလာဓမ္မဥပ္ပဇန္တိသဗ္ဗေတာစိတ်တာတာဘင်္ဂခေနိကုသလာဝိပယုတာစိတ်တာတာဥပါဒခေနိနိရောဓသမပါဏာနာအတိညတတာနာတေတာအဗျာကတာဓမ္မဥပ္ပဇိတန္တိနောတတေတာကုသလာဓမ္မဥပ္ပဇန္တိကုသလာနာဥပါဒေခဏိတိတံအဗျာကတာသဓမ္မဥပ္ပဇိတံတိကုသလာသဓမ္မဥပ္ပဇံတိ ဟုတ်ပြီဒီကကြီးအဲ့အကုသိုလ်မှုဗျာကတမူလီရတယ်အကုသိုလ်နဲ့ဗျာကတပြောင်းယူလေးပဲဒီကကြီးဆိုမအောင် ယတာအကုသလာဓမ္မဥပ္ပဇံတိတာတာအဗျာကတာဓမ္မဥပ္ပဇိတံတိအာမန္တာယတဝါပါဏအဗျာကတာဓမ္မဥပ္ပဇိတံတိတာတာကုသလာဓမ္မဥပ္ပဇံတိသဗ္ဗေတံစိတ်တာတာဘင်္ဂခေနိအကုသလာဝိပယုတာစိတ်တာတာဥပါဒေခေနိနိရောဓသမပါဏာနာအတိညတတာနာတေသံအဗျာကတာဓမ္မဥပ္ပဇိတံတိနောတတေသံအကုသလာဓမ္မဥပ္ပဇံတိအကုသလာနာဥပါဒေခေနိတေသံအဗျာကတာသဓမ္မဥပ္ပဇိတံတိအကုသလာသဓမ္မဥပ္ပဇံတိ ဟုတ်ပြီဒီကကြီးကုကုသိုလ်မှုအကုသိုလ်အဗျာကတမူလီဆိုရင်ပြစ္ဆနေအနုလိုနှစ်ဖက်ရကပြစ္ဆုတ်ပန်နံပါတ်1တိုင်းပဲအဲဒီအကုဗျာမှုဆိုရင်ပြစ္ဆုတ်ပန်နံပါတ်2တိုင်းပဲနှစ်ဖက်ရကောက်မယ်ပေါ့ဟုတ်လားဒီကုသိုလ်မှုအဗျာကတမူလီအနုလိုမှတစ်ဖက်ရကောက်မယ်ဆိုလို့ရှိရင်ဒီမဲ့ဒီကကြီးရေအဲကောက်တာကဒီတိုင်းပဲလွဲသွားပြီအပရိလောမပု္ပ္ပန်နဲ့တိုင်းထံပုရိယကပရိသန်နေမှာဆက်ယူပိစမစေအနန္တရတောင်ဖြစ်တဲ့စိတ်တွေဘင်္ဂနဲ့တမေဂီဒါတပိစစိတ်တဲ့ဘင်္ဂခဏီရကောက်တာဟုတ်အကုသိုလ်ကလည်းအပြည့်ဝိဘကိရိယာတို့လည်းအပြည့်ပဲပေါ့အဲ့တော့လည်းပဲအစစ်ကောက်တဲ့အခါကြလို့ရှိရင်ပေါ့အဲ့တင်းတဲ့သုံးလေးကိုပေါင်းကောက်တဲ့အခါကြလို့ရှိရင်အကုသိုလ်တွေတော့အာဇန်တွေအကုသိုလ်တွေတော့ဝိသတဲ့ကိရိဝိသတို့ဥပဒံတမေဂီဆိုကြရတော့တိဘုဒ္ဓဇင်အရိယပုဂ္ဂိုလ်ရှိရောက်ပေါ့ဒီအောက်ဆုံးကဘုန်းကြီးတို့ဘဝမဆုံးသောသူဖြစ်ရင်ဘက်ကိုမရတဲ့တန်တော့ကိုဘုန်းကြီးရတယ်ခါကြီးပြင်ပေးတာဘဝမဆုံးသောသူဖြစ်လို့အဗျာကတမူလီဖြစ်လို့ဗာမူလီဖြစ်လို့တခါကြီးအဗျာကတမူလီဖြစ်လို့ပါဗျာဟုတ်ပြီဗျာကတမူလီဖြစ်တဲ့အတွက်ကြောင့်မလို့ခွန်ကြီးတို့ဘဝမှာဆုံးသေးသောသူဖြစ်အပ်ပဋိသန္ဓေမှာသုတိတောင်ဖြစ်တဲ့စိတ်တွေဘင်္ဂနာတမေကြီးအကုသိုလ်တွေတော့အောဇန်တွေလောကိပတိန္ဒအဖို့တုံးကတိဥပဒေနဲ့တမေကြီးဆိုတော့မကျွတ်တဲ့သောပုထုဇဉ်အမကရံသောအဝဒပုဂ္ဂိုလ်3ယောက်နိညလည်းရဤပြစ္ဆုတ်ပါဓမ္မတေလည်းရဤပစ္စနိတန်တရားကျွန်းတော့နံပါတ်4ပစ္စမစိတတမေကြီးနာမယ်အဲဒီအကုပြာကြတော့အကုသိုလ်ပြောင်းမယ်ပေါ့ဟုတ်လားဗျာဟုတ်ပြီဒီကကြီးခုကျွတ်တော့ပြီးဖို့လို့အချိန်ပြီးရောက်သွားပြီရှင်ဒီကကြီးဟုတ်လားရပြီးဖို့လို့အချိန်ရောက်သွား9နာရီထိုးသေးပါဗျာ9နာရီထိုးဖို့5 မိနစ်အော်ဟုတ်တယ်မပြီးသေးပါဘူးဗျာနော်ပြီးသေးပါဗျာ9နိုင်ခွဲမှနော်ဟုတ်လားကျမဗျာကျုပ်ကဒီမဲ့ကျုပ်ကဟောမပြီးသွားတယ်လားတို့ခွဲကြိုက်တာတို့အောင်းမင်းနေကိုစားမချသေးဘူးပြီးမြတ်သွားတယ်လားတို့စိတ်ကဟောယူနေတာဟုတ်ပြီဒါကြီးဥကြော်သေးဟုတ်ပြီအဲ့လိုဆိုနည်းနည်းလေးဒါလေးပြီးတော့တယ်ဟုတ်လားဗျအဲ့တော့ပြန်ပြောမယ်ဒီကုဗျာရဲ့နှစ်ဖက်ရကတကကြီးကုသလနာဥပဒေကနေဆိုလို့ရှိရင်ဇာမျက်နှာ54ရဲ့ပြစ္ဆုတ်ပါနံပါတ်1ဒီကကြီးကဘက်မှနဲ့လှမ်းမြင်ရတာမြင်ပါတယ်ဗျာ
ဘယ်မှနဲ့လမ်းမြင်ရမယ် ကုသိုလ် အ စိတ် ကု ပါ ပြဆိုလို့ရှိရင်ပြစ္ဆုတ်ပန်နံပါတ်1ဒါပဲဒါကြောင့်မလို့ပြစ္ဆုတ်ပန်နံပါတ်2ဆိုရင်ဒါရမယ်လို့ဘုန်းကြီးပြောခဲ့ဦးတယ်ဒီကကြီး တင်ပါဗျာ ဟုတ်တယ်ဒီလိုသိခဲ့ရမယ်အဲ့တော့ဒီကကြီးပြန်ဆိုကြည့်အောင်လွယ်သွားပြီလွတ်ပြီးတော့လွယ်သွားပြီအတုတော်မှာအာမန္တာဘဆိုအောင်ယတ္တကုသလဓမ္မဥပ္ပဇန္တိ ယတာကုသလာဓမ္မဥပိသန္တိတတာအဗျာကတာဓမ္မဥပိသိသန္တိတိအာမန္တာယတဝပါနာအဗျာကတာဓမ္မဥပိသိသန္တိတတာကုသလာဓမ္မဥပိသန္တိတိသဗ္ဗေသံစိတ်တာတာဘင်္ဂခေနိကုသလာဝိပယုတာစိတ်တာတာဥပါဒေခေနိယောရသမပါဏာနာအတိညတတာနံတေတံအဗျာကတာဓမ္မဥပိသိသန္တိနောတတေတံကုသလာဓမ္မဥပိသန္တိကုသလာနာဥပါဒေကဏိတိသာဗျာကတာသဓမ္မဥပိသိသံတိကုသလာသဓမ္မဥပိသံတိ တခါကြီးဘုန်းကြီးပြောပြမယ်ကိုပတိလောမမှာယတ္တဝပန္နာဗျာကတာဓမ္မဥပိစိတ်တန်တိဆိုတော့ပိစိမစေယအနန္တရဓမ္မရတယ်တင်းနဲ့သုံးရတယ်လို့တခါကြီးခုနပြောခဲ့ဘူးလား ဒီမှာပြောပါ ရတယ်အဲ့ဒါကိုသဗ္ဗေသစိတ်တဘင်္ဂခဏီကိုတခါကြီးအဲ့ဒီကနေမြေပေါ့သူလိုပဲဟိုကြံတဲ့နေရာတွေမှာလည်းတခါကြီးအားလို့ရာခိုင်နှုန်းဖြစ်သဘောအဖြစ်ပြဿနာအဖြစ်တူတာတခါကြီးအကုန်လုံးပဲ ဒီမှာဗျာ အဲ့ဒီအကြောင်းအရာတွေကိုတခါကြီးခုစာမျက်နှာအဲ့ဒီ60နဲ့1တို့20နဲ့1တို့စာမျက်နှာ19တို့21တို့စာမျက်နှာ19တို့မှာတခါကြီးဟိုသင်္ခါရညမိတ်မှာလည်းအထက်ထက်အခါခါရေးခဲ့တယ်ပေါ့လေအတူတနည်းသဘောပေါက်ရင်အဲ့ဒီကဖြစ်တဲ့နေမြေကဘင်တွေကိုပဲဆိုတာဆိုတော့ဒီလိုမှပုဇ္ဇန်တဲ့တဏိတံဘုံရေးရာကပဋိတန်နေမှာစရပစ္စည်းမစိတ်အနန္တရတံဖြစ်တဲ့စိတ်တို့ဤဘင်္ဂနာသမင်ကြီးဘင်္ဂနာသမင်ကြီးဆိုတာကတပ်ပိစိတ်တဲ့တပ်ဘင်္ဂခဏရဲ့အရာကိုကောက်တာအဲ့ဒီမှာဘုန်းတို့ကုသလဝိပယုတစိတ္တတာဥပ္ပါဒကနိဆိုတော့ကုသလဝိပယုတဆိုတော့အကုသိုလ်ဝိဘက်ခိရိယာအပြည့်ရတာပေါ့လေဒီကပစ္စည်းမစိတ်အနန္တတံဆိုတော့ဟုတ်တယ်မဟုတ်လားဒီကကြီး ဒီမှာဗျာ ဒါတော့ပရိလောမပု္ပ္ပန်တဲ့တိုင်းထံဘုရားကပဋိတန်နေမဆိုင်ပစ္စည်းမစေရဲ့အနန္တရတံဖြစ်တဲ့ဆိုစိတ်တွေဘင်္ဂနာသမင်ကြီးအကုသိုလ်စိတ်တော်တတ်တာဝိပဿနာတိန္တာကိရိယာစေဝိသတို့ဤဥပ္ပါဒကနာသမင်ကြီးဥပ္ပါဒကနာသမင်ကြီးဆိုတော့ပေါ့ဟုတ်လားဆိုတော့ကျွတ်တော်တေဘုဒ္ဓရှင်ဆိုတော့အရိယပုဂ္ဂိုလ်ရှေ့ရောက်ရသွားဒီကကြီးဒီမဲ့ပစ္စည်းမစေအနန္တတံပုဂ္ဂိုလ်ပေါင်းကြည့်မယ်ဆိုတော့ဒီကကြီးဘာဖြစ်လို့မခွဲတာလဲဆိုလို့ရှိရင်ဒီဝိထိလေးချက်လုံးကိုဘာလို့ဆိုရတယ်လဲပေါင်းဆိုရတယ်ဆိုရင်အရာကွဲမှခွဲရတယ်အရာမကွဲရင်မခွဲရပေါင်းရတယ်တခါကြီးဘယ်လိုပါလဲ အရာကွဲမှသာလည်းခွဲရပါတယ်အရာမကွဲလို့ရှိရင်ပေါင်းဆိုရပါတယ် ပေါင်းဆိုရပါတယ်ဟုတ်ပြီအဲ့တော့ပရိလောမဘုဇ္ဇန်နဲ့တိုင်းထံဘုရားရာကပဋိတန်နေမစာယေပစ္စည်းမစေအနန္တရတံဖြစ်တဲ့လို့စိတ်တို့ဤဘင်္ဂကနသမင်ကြီးအကုသတေဆိုတရတဝိသနေတကိရိယဝိသတို့ဤဥပ္ပါဒိဏသမင်ကြီးဆိုတော့ကျွတ်ထတော်ဒီဘုဒ္ဓဇင်အရိယပုဂ္ဂိုလ်ရှေရောက်ကိုင်းစကားကြီးဆိုကြည့်တော့မအောင်ပရိလောမအဲ့ဒါတွေအဲ့လောက်ကိုဆိုကြည့်တော့ပရိလောမဘုဇ္ဇန်နဲ့တိုင်းထံဘုရားရာက ပတိလောမပုဂ္ဂာ၌သန္တိကံပုဂ္ဂယကပฏิသန္တိမသာ၍ပစ္စည်းမစိတ်အနန္တရတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးအခုတို့စိတ်ဓာရတာဝိပသိတာတိန်တာကရိယာစိတ်ဝိတာတို့ဤဥပါဒကနာသမင်ကြီးစွာသောကျွတ်တိုက်သောတိယပိတိခြင်းအရိယာပုဂ္ဂိုလ်ရှိရောက် ဟုတ်ပြီဘောဘုန်းကြီးရေးထားတယ်ဒီမှာဘောမစွန်းသောသူဖြစ်ရင်တွေ့ရမှာလား တွေ့ပါတယ်ဗျာဘာမဆုံးသေးသောသူဖြစ်အားပฏิ ဟုတ်ပြီဆိုအောင်ဘောမစွန်းသောသူဖြစ်ရင် သောသူဖြစ်အားပฏิသန္တိမသာ၍သုတိတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးအာဟုတုစိတ်ဓာရတာအာဝိသံတွေလောကီဝိဘက်ဘာတိန်သာအဘုသုံးခုတို့ဤဥပါဒကနာသမင်ကြီးသူအားသောအကျွတ်ထိုက်သောပုထုရှင်အာမကတံပုဂ္ဂိုလ်၃ယောက်အောပလကံပုဂ္ဂိုလ်၃ယောက်ယောရသမဘဝင်စားကိုက်သောအနာဂံပုဂ္ဂိုလ်ယန္တာပုဂ္ဂိုလ်အတိညာတပုဂ္ဂိုလ်ရာဤ ဟုတ်ပြီကကြီးပစ္စုပန်နံပါတ်1လည်းရည် သတ္တပကုသိုလ်သိဧကဝိတာစေတသိအထတိန်တာတို့ဤဥပါဒကနာသမင်ကြီးသူအားသောပုထုတင်ပုဂ္ဂိုလ်၄ယောက်အရတပလတံကျင်သောအရိယာပုဂ္ဂိုလ်9ယောက်လည်းရာဤသံတရားကနောက်သာရာဤအနိလောမှာ၎င်းနောက်သာရာဤ နောက်တစ်ခေါက်ပြန်ပြောမယ်တကကြီးရေခုပတိလောမမယ်ဆိုလို့ရှိရင်ခုကုသိုလ်မူအကုသိုလ်မူတွေကုသိုလ်မူဗျာကတမူတွေတူတယ်လို့ပြောဘူးလား ပြောပါတယ်ဗျာ ဟုတ်ပြီတကကြီးတကယ်လို့အာဏာရမိုက်တက်မယ်အင်ဒီတက်ရမိုက်တက်ကုန်မယ်ဆိုစက္ကုမူမှာလည်းဒီတိုင်းပဲစက္ကုမူတစ်ခုလုံးဟာပတိလောမမှာသဗ္ဗတံသောဒါနာမူကိုဒီမဲဝိပယုတနဲ့ကန့်တယ်ဟိုမအနဲ့ကမယ်
အာရှကုကဏဥပပု္ပ္ပဇာဒါနာပဲဟုတ်တယ်မဟုတ်လားအတူတူပဲ ဒီမှာ ဟိုသင်္ခါတိုင်းမှာကြလို့ရှိရင်လည်းပဲတပ်ပိစိတ်တဘင်္ဂခဏေမူကိုတခါကြီးတကယ်လို့ကာယသင်္ခါရဆိုလို့ရှိရင်ဝိနာအတ္တပတ္တတိစိတ်တဥပဒေခဏေနိညာထက်မယ်အတူတူပဲတခါကြီးရဲ့ဟုတ်လား ဒီမှာပြ အတူတူပဲသဘောတည်းပဲလေရခိုင်လုံးပြတူတာအဲ့တော့ဒီမှာဟိုနဖေရကိုကုသလနာဥပဒေခဏလို့ဆိုသလိုပဲဟိုကြတော့လည်းပဲဟိုကာယသင်္ခါရရဲ့နာမည်ကိုစားကအတ္တပတ္တဆိုတော့အတ္တပတ္တဇာနာဥပဒေခဏလို့ခေါ်မှာသဘောအပြအကုန်တူတာဘာဖြစ်တူတဲ့တခါကြီး သဘောအားဖြင့်အားလုံး အကုန်လုံးတည်တယ်။ကံတခါကြီးအကုသိုလ်မအကုသိုလ်မူလေးကိုတခါကြီးတစ်ခေါက်ခေါ်ပြီးတော့ကောက်ကြအောင်။ယတကုသလဓမ္မဥပ္ပဇန္တိကုပြယတကုသလဓမ္မ ယတကုသလာဓမ္မဥပိသန္တိသာတာအဗျာကတာဓမ္မဥပိသိသန္တိတိအာမန္တာယတဝါပါဏအဗျာကတာဓမ္မဥပိသိသန္တိသာတာကုသလာဓမ္မဥပိသန္တိတိသဗ္ဗေသံစိတ်တာဘင်္ဂခေတိကုသလာဝတိယတာစိတ်တာဥပါဒေခေတိနိရောဓသမပါဏနာအတိညတဒါနာတိသာအဗျာကတာဓမ္မဥပိသိသန္တိနောတတိသာကုသလာဓမ္မဥပိသန္တိကုသလာနာဥပါဒေခေနိတေတာအဗျာကတာသဓမ္မဥပိသိသန္တိကုသလာသဓမ္မဥပိသန္တိပရိလောမပုပ္ပါ၌သဏိတံပုရိယကအတိတန္တိမသာ၍ပစ္စည်းမသိအနန္တရတိုင်အောင်မိတိုက်သောစိတ်တို့ဤသင်္ခဏသမင်ကြီးအကုသိုလ်စိတ်ဒွါရတာဝိပစိတ်သာတိန်တာဣရိယစိတ်ဝိတာတို့ဥပါဒကနာသမင်ကြီးဆိုအားတော်စိတ်တိုက်တော်တိယေတုတုသင်အရိယာပုဂ္ဂိုလ်ရှိရောက်ဝါမဆုံးသေးသောသူဖြစ်အားပရိတန္တိမသာ၍သူစီတိုင်အောင်စိတ်တိုက်တော်စိတ်တို့ဤသင်္ခဏဒီကနာသမင်ကြီးအခု ဒီမဲ့တော့ဘုန်းကြီးမဥကေလာပြတယ်တခါကြီးမမြင်အောင်ထင်တယ်ဟောနော် မအေးငယ် presentation ကြီးဝင်နေပါတယ်မအေးငယ် ရတော့ အင်းငယ် ဘုန်းကြီးဒီမဲ့ကဟိုတခုပေါ်လာလို့မလို့ဘုန်းကြီးဥကေနှစ်တရမလားမသိဘူး အင်းငယ်ဘာတွေလုပ်နေလဲဟိုကလည်းပြတ်တယ် ဘုန်းကြီးโอเคနှိမ့်လည်းနှိမ့်ကြည့်လိုက်ဘုန်းကြီး ဟုတ် ဟိုကဖြစ်လို့ရှိရင်ပြန်ဝင်လိုက်ဘုန်းကြီးညာ ကိုဟိုဘက်ကမပေါ်တော့ဆန်နော် အပြီး ဘု တော့ န်းကြီးပြောတော့ကြားတယ်ရုပ်တော့မပေါ်တာပါ မအေးငယ်က presentation ဖြုတ်ရမှာမ तू ကဘာမှမလုပ်တတ်ဘူး အေးဟုတ်ပြီအဲ့လိုဆိုလို့ရှိရင်ဘုန်းကြီးဒီဟိုဘက်ကပြန်သွားလိုက်မယ်နော်ဟုတ်လား တင်မပြဖုံဖုံပြောပါပြရတယ် ဘောလေဒီဘုန်းကြီးဇာမမြင်တော့မဟုတ်လား ဒီမှာမမြင်ရပြ ဟမ် မမြင်ရ ပြန်တော့ အင်းငယ်ပြတ်တယ် မအေးငယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပြီးတော့ stop presenting ဆိုပြီးတော့လုံးလိုက်ရမှာပေါ်လာလိမ့်မယ် တန်းနဲ့မဖွင့်ဘူး ဟုတ်ရပါပြီဖေ ဟောမြင်ရမလားမသိဘူး share ကိုနှိပ်လိုက်မိလို့ share ကိုနှိပ်လိုက်မိလို့ဖြစ်တယ် မြင်ရမလားဘယ်လိုဘုန်းကြီးဇာမြင်ရမလား မမြင်ရသေးပါဘူး ခဏလေးပြ မအေးငယ်အဲ့မှာ stop sharing ကိုရပြီ ရသွားပြီ ဘုန်းကြီးဇာမမြင်ရသေးဘူးလား မမြင်ရသေးပါဘူး မမြင်ရ ဟုတ်ပြီဘုန်းကြီး ရပြီပြ အချင်းပြားတော့မြင်ရပြီ ဆရာတို့ ဘုံမကတော့ဝင်လိုက်တယ် ဟုတ်တယ် ဖုန်းကင်လိုက်တာတော့ sharing တော့လုပ်လိုက်တာနဲ့တူတယ် ဘိုးဇာမြင် ရပြီပြ မြင်ရပြီပြန်လိုက် တရားမြင်ရ ဟုတ်ပြီအဲ့လိုဆိုလို့ရှိရင်အဲ့လိုပါပဲဟောပြတာတော့ကဲဘောကမစွန်းသောဖြစ်ရဆိုဒီမှာဘုန်းကြီးတို့ကြည်ထားတယ်ပြည်တိုင်းမှာသုတိတယ်အောင် ဘဝမဆုံးသေးသောသူဖြစ်အားပရိသန္တိမသာ၍စိတုတိုင်အောင်ပိတိုက်သောစိတ်တို့သင်္ခခဏသမင်ကြီးအကု အဘုဒ္ဓတော်တာ အကုသိုလ်စိတ်ဓာရတာအဝိဇ္ဇံတွေလောကီဝိကေဘာတိန်တာအဖို့သုံးခုတို့ဤဥပါဒကနာသမင်ကြီးဟုဆိုအားသောမကြို့တိုက်ကျွတ်တိုက်သောပုထုဇဉ်အမကတံပုဂ္ဂိုလ်3ယောက်အပလတံပုဂ္ဂိုလ်3ယောက်ယောဓသမဘာဝင်စားကိုက်သောအနာဂါယန္တာပုဂ္ဂိုလ်အတညတာပုဂ္ဂိုလ်ယာဤပုဂ္ဂိုလ်စေဧကဝိတာစေတသိအတ္တတိန်တာတို့ဤဥပါဒကနာသမင်ကြီးဟုဆိုအားသောပုထုဇဉ်ပုဂ္ဂိုလ်4ယောက်အရတ္တ
ပလတန်ကျင်သောအရိယာပုဂ္ဂိုလ်9ယောက်လည်းရာဤတန်တရားကနောက်သားရာဤအနုတော်မှာ၎င်းနောက်သားရာဤ ဟုတ်ပြီဒီကကြီးပြစ္ဆနိတန်တရားကျွန်းရတော့နံပါတ်4ပဲကျန်တော့တယ်အနုလိုမှာဟောပြီးကျန်တော့တရားဒီပြစ္ဆနိနှစ်ဖက်ရအဲ့လိုဆိုတော့ဘုန်းကြီးတို့ခုဒီကုသိုလ်မှုဗျာကတမူလိမဲ့ဘသူကအရာကျေတာလဲဆိုလို့ရှိရင်အဗျာကတကအရာကျေတာဘသူကအရာကျေတာပါလေ ဗျာကတအရာကျင်ပါတယ်ဗျာ ဗျာကတအရာကျေတယ်ဆိုလို့ရှိရင်ဗျာကတဖြစ်လက်တန်ကနံပါတ်3ထီအောင်မရတယ်ဆိုတော့4ကျန်တဲ့အတွက်ကြောင့်ပိစိမစိတ်တာတမင်ကိနာလို့ပဲဆိုပြီးတော့တိယစုတိတတ္တစေတေပြင်စာတင်းတဲ့ပိစိမစိတ်ဤခဏတရတမင်ကုဆိုတော့အရတ္တပဋ္ဌာန်ပုဂ္ဂိုလ်ရည်လို့ဆိုမယ်တကယ်လို့နိရောဓဝါဒဆိုရင်ပိစိမစိတ်ကဥပ္ပတ္တိအောင်ကိုရမယ်ဆိုတော့ကောက်တဲ့ခါကျလို့ချင်းပိစိမစိတ်ကဥပ္ပတ္တိအောင်ကိုကောက်မယ်ပိစိတိကဉာဏ်ကဘာဉာဏ်မှလဲဆိုလို့ရှိရင်ပိစိမစိတ်တဲ့ဘင်္ဂခဏီတို့ထုတ်ရမယ်တိယစုတိတတ္တစေတေပြင်စာတင်းတဲ့ပိစိမစိတ်ဤဘင်္ဂကဏတမင်ကုဆိုတော့ရတ္တပဋ္ဌာန်ပုဂ္ဂိုလ်ရည်လို့ဆိုရမယ်ချုပ်လက်တန်းကအဲ့ဥပ္ပကကြောင်တိုးရမယ်လို့သဘောပေါက်ခဲ့။အဲဟောပြီဒီကကြီးဥကြောတိအကုသိုလ်မူဗျာကတမူလီကလည်းအဲ့ဒီမဲ့ပြောင်းလဲပြီးတော့ဆိုလိုက်မယ်ဆိုတော့ရပြီ။အဲဒီကကြီးခုနကလည်းဝီဘင်းနဲ့ထုတ်ခဲ့ပြီဆိုတော့ကျတော့ဒီကကြီးပြန်ထုတ်တာမအောင်ယတအကုသလဓမ္မဥပ္ပဇန္တိ ယတာအကုသလဓမ္မဥပိသန္တိတတာအဗျာကတဓမ္မဥပိစိတ်သန္တိတိအဘေတံအာမန္တာယတုမပြယတာအကုသလဓမ္မဥပိသန္တိတတာအဗျာကတဓမ္မဥပိစိတ်သန္တိတိအာမန္တာယတဝါပါဏအဗျာကတဓမ္မဥပိစိတ်သန္တိတတာအကုသလဓမ္မဥပိသန္တိတိအဘေတံစိတ်တာဘင်္ဂခေနိအကုသလဝတ္တယုတာစိတ်တာဥပါဒေခေနိယောရသမပါဏနာအတိညတတ္တာနံတေတံအဗျာကတဓမ္မဥပိစိတ်သန္တိနောတတေတံအကုသလဓမ္မဥပိသန္တိအကုသလနာဥပါဒေခေနိတေတံအဗျာကတဓမ္မဥပိစိတ်သန္တိအကုသလဓမ္မဥပိသန္တိပရိလောဟုတ်ပြီဒီလိုမှပု္ပ္ပန်နဲ့တဏိဌာပုရိယကလောမဗုဒ္ဓနာတဏိဌာပုရိယကပฏิတန္တိမသာယပိစိမစိတ်ယနန္ဒတံပိစိမစိတ်အနန္တရတိုင်အောင်ပြတ္တသောစိတ်တို့ဤသင်္ခခဏသမင်ကြီးကုသိုလ်စိတ်ကိုဝိသဝိပသိက္ခတေတာကရိယာဝိတာတို့ဤဥပါဒခဏသမင်ကြီးဆိုအားတော်တွတ်တိုက်တော်တိယပုထုရှင်အရိယာပုဂ္ဂိုလ်ရှိရောက်ဝါမဆုံးသေးသောသူဖြစ်အားပฏิတန္တိမသာ၍သုတိတိုင်အောင်ပြတ္တသောစိတ်တို့ဤသင်္ခခဏသမင်ကြီးအရတ္တမကျင်တော်ကုသိုလ်စိတ်ဝိတာအဝိဇ္ဇတွေလောကီဝိဘေဘာတိန်တာအဘုသုံးခုတို့ဤဥပါရခဏသမီကိစုအားသောမကျွတ်တိုက်သောပုထုရှင်အမကတံပုဂ္ဂိုလ်3ယောက်အပလတံပုဂ္ဂိုလ်3ယောက်ယောရသမဘဝင်စားကိုက်သောအနာဂံယန္တာပုဂ္ဂိုလ်အတိညာတာပုဂ္ဂိုလ်ယာဤအကုသိုလ်ဒွါရတာစေတသိက်သတ္တဝိတာတို့ဤဥပါရခဏသမီကိစုအားသောပုထုရှင်ပုဂ္ဂိုလ်4ယောက်အပလတံပုဂ္ဂိုလ်3ယောက်လည်းယာဤတန်တရားကနောက်သားယာဤအနုတော်မှာ၎င်းနောက်သားယာဤဟုတ်ပြီဒီကကြီးကုကျော်ထဲတော်တော်ကြီးချင်းနေကောင်းသွားပြီဒါဆိုလို့ချင်းဘုန်းကြီးတို့ဒီတရားကနဝရပြီးသွားပြီနောက်တော်ဝါဒသွားမယ်နောက်တော်ဝါဒကတိတ်ပြီးတော့လွယ်သွားပြီပေါ့တိတ်ပြီးတော့လွယ်သွားပြီဆိုတော့ဒီကကြီးကုကျော်တည်ကြည့်မယ်ဒီနာကိုသွားမယ်ဒီကကြီးဥပ္ပါဒရဲ့ဒီနာဥပ္ပါဒရဲ့ဒီနာဒီကကြီးဇေယျကိုအားစိုက်ကြည့်ထားမှန်ပါဗျာဒီနာဆိုလို့ရှိရင်ယတကုသလဓမ္မပါလေးဒီကကြီးဥပိသိက္ခပါဗျာဥပိစိတ်ဓာဆိုလို့ရှိရင်ဒီဇေယျမယ်ဘယ်တော့ရမလဲဒီကကြီးဥပိသိက္ခဆိုအကုန်ဖြစ်ကြပါမယ်ဗျာအကုန်လုံးရကုသိုလ်အကုန်ဖြစ်ကြပါဟုတ်ပြီယတကုသလဓမ္မဥပိစိတ်ဓာဆိုတော့ဒီဘက်ကကုန်မရဘူးလားရပါတယ်ဗျာဟုတ်ပြီအကုန်လုံးရတဲ့ထဲကတတအကုသလဓမ္မဥပိစိတ်တန်တိဆိုတော့အကုသိုလ်ကဘယ်လောက်ထိအောင်မလိုက်နိုင်တော့တစ်ပဲလိုက်နိုင်ပါလားဗျာတစ်ပဲလိုက်နိုင်ဆိုရင်တစ်ဖက်ကဘာဖြစ်သွားလဲခင်ဗျာကြီးတစ်ဖက်ကဟိုပရိလောမတစ်ဖက်ရတော့အာမန္တာရောက်မဟုတ်လေအာမန္တာဆိုတော့နှစ်ဖက်ရပေါ့ကိုဒီကကြီးဒီဇေယျကိုထောက်ကြည့်တာဒီကကြီးဘယ်မှမကြည့်နဲ့အာယုန်တစ်ပတ်စိတ်မသွားနဲ့နားဆိုင်တဲ့တောင်ဒီဇေယျကိုထောက်ကြည့်တာအတိဘက်ကကိုမရဘူးရပါတယ်ဗျာစစ်သုံးလေးအဲ့ဒါဒီကကြီးဇေယျကိုကြည့်တာဘယ်မှမကြည့်နဲ့ဒီကကြီးဒီမှာဗျာ
အဲ့ဒါကကြီးဘေးကိုမကြည့်နဲ့ဘုန်းကြီးပြောတဲ့အတိုင်းဘုန်းကြီးခေါ်တဲ့နောက်ကလည်းခက်အဲ့တော့အကုန်ထဲကဘုန်းကြီးတို့ကယတ္တကုသလဓမ္မဥပ္ပစိဋ္ဌဘာဥပ္ပစိဋ္ဌဖြစ်ဖြစ်နိရောဓစိဋ္ဌဖြစ်အကုန်လုံးမရဘူးလားရပါတယ်ဗျာအကုန်လုံးရတယ်အကုန်လုံးရတော့ဒီကကြီးကျုပ်ပြောလိုက်မယ်ဒီမဲ့အကုန်လုံးဒါကြီးရတယ်ဒီကကြီးဒါဒီအဝါကြီးကကုသိုလ်ပဲအတိတ်ကအကုန်လုံးရမှာဒီကကြီးဟုတ်ပြီဒီကကြီးခုအဲ့ထဲကဒီကကြီးခုအကုသလဓမ္မဥပ္ပစိဋ္ဌန်ဒီဆိုအကုသိုလ်ကဒီကကြီးဒီမဲ့ဒီပြစ်ပဲလိုက်နိုင်တယ်ဆိုတော့အခုဒီကကြီးအခုအဲ့ဘုန်းကြီးဆွတ်ထားတိုင်းတွေ့လားဒီကကြီးတွေ့ပါတယ်ဗျာစိတ်အဲ့တော့ခုဘုန်းကြီးအကုန်လုံးဝိုင်းထားတာကြီးကဘာနဲ့ဝိုင်းထားတာဟဝါပါဗျာဝိုင်းထားတာခုတစ်ပကုတ်ကကန့်ထားတာပါတော့အစိမ့်ပါဗျာဟုတ်ပြီအစိမ့်အဲ့တော့1 3 4တို့ကဒီကကြီးခုတစ်ဖက်ကဖြစ်မနေဘူးလားမှန်ပါဗျာ1 3 4ကတစ်ဖက်ကပါတစ်ဖက်ကဖြစ်နေပြီဆိုလို့ရှိရင်အခမကသမကိနာဒန္တနာယတ္တစိတ္တနာနန္ဒရာအခမကပိတ္တာမထောက်အောင်အဲ့ဆိုမှကောက်တော့လည်းပဲအရတ္တမေခဏတည်းသမကိဆိုရတ္တမကရံပုဂ္ဂရတ္တမကနာဘုမဆိုင်ပြီးမှစိတ်တန်းအောင်ကောက်ရတ္တပရံပုဂ္ဂရတ္တမရှိဝေါဒံကောက်ကာကြီးခောက်ဝကန်းငယ်ကာကြီးကောက်အဲ့တစ်ဖက်ရရည်နောက်တစ်ဖက်ရရရင်တစ်ဖက်ရကြတော့လေဟိုနံပါတ်1ဒီတိုင်းပဲကောက်မယ်အဲ့တော့အဲ့ဒီကောက်စားကိုဟိုဒီကမကြီးဒေါက်တာဒေါ်နှစ်နှစ်ကဆိုကြည့်မယ်ခွင့်ပြန်ပြောမယ်ဒီကမကြီးအောင်ဆိုင်ထားအောင်ဒါပေမဲ့ဒေါ်နှစ်နှစ်ပါလားဒီကမကြီးဒေါက်တာဒေါ်နှစ်နှစ်ရှိပါတယ်ဗျာဟုတ်ပြီပြန်ပြောမယ်ခွင့်ပြောမယ်ဒီကမကြီးခွင့်ကြီးခွင့်ရေးထားတာဒီကမကြီးကိုခွင့်ကြီးအတိတ်ဘက်ကဒုတိတ်ပဲဖြစ်ဖြစ်ကုသိုလ်တိတ်ပဲဖြစ်ဖြစ်အကုသိုလ်တိတ်ပဲဖြစ်ဖြစ်ဆိုတော့အတိတ်ဘက်ကအကုန်ရတာမတွေ့ဘူးလားဒီကမကြီးပြပါရဲ့ဗျာခွင့်ကြီးအဝိုင်းနဲ့ဝိုင်းတယ်မတွေ့ဘူးလားပြပါရဲ့ဗျာအတိတ်ဘက်ကအကုန်ရတာပဲဒီမှာဗျာအတိတ်ဘက်ကအကုန်ရဆိုညာနဲ့အဲ့လိုသိတာအဲ့အကုန်လုံးနဲ့မှတတ္တအကုသလဓမ္မဥပ္ပစိတ်တန်တိဆိုလို့ရှိရင်အကုသိုလ်ကအဲ့1 နဲ့ 3လေးတွေပြစ်ပလိုက်နေတယ်တက်ကနှစ်ဖက်ရပေါ့ဘာလို့လဲဆိုလို့ရှိရင်ရတယ်လို့အကုသိုလ်လည်းဖြစ်တဲ့တိုင်ရတယ်2 3 4တို့ကတစ်ဖက်ရသွားပြီ2 3 4တို့ကတစ်ဖက်ရဖြစ်တဲ့အတွက်ကြောင့်မေကသမကိနာဟောကဖောင်းနေပြီးမှာပေါ့ရန္ဒနာဘယ်နှကိုတော့ဒီတိုင်းပဲယတစိတ္တအနန္တရာဧကံပကပတိလိဝေတန္တိတေယံကုသလသာကုသလမှာဥပ္ပေသိတံဥပ္ပေသိတံနောဇတိအကုသလမှာဥပ္ပေသိတံဒီဆိုတော့ဒီလိုဒီနာတွေရဲ့နှစ်ဖက်ရမှန်သမျှတွေဟာလေဘုန်းကြီးတို့မက္ကံဘူလီကလွဲပြီးကျန်တာတွေအားလုံးပဲတော့ဣတိရိတံလို့မှတ်ပေါ့နောက်တစ်ခေါက်ပြန်ပြောမယ်ဒီနာပုဂ္ဂလမှန်သမျှတွေရဲ့နှစ်ဖက်ရသည်ဒီနာနှစ်ဖက်ရတွေရဲ့ဒီနာနှစ်ဖက်ရတွေရဲ့ဝိပင်းကပါလေဒီမကြီးဒီနာနှစ်ဖက်ရအကုန်လုံးဘုန်းကြီးတို့နံပါတ်1ဟုတ်နှစ်ဖက်ရပဲမဟုတ်လေနှစ်ဖက်ရနံပါတ်1ရတယ်သို့တော့ဘာပဲဘာရချင်တဲ့နေရာရဒီနာလို့ပုဂ္ဂလလို့တန်ကြရင်တစ်ဖက်ကဒီဣတိရိတံလို့တခါတည်းခေါင်းထဲမှာတာဒီနာပြောဒီနာပုဂ္ဂလရဲ့ပြောဆိုလို့ရှင်ဘယ်ဒီနာပုဂ္ဂလဖြစ်ဖြစ်និရောဓရဲ့ဥပ္ပါဒရဲ့ဒီနာပုဂ္ဂလဖြစ်ဖြစ်និရောဓရဲ့ဒီနာပုဂ္ဂလဖြစ်ဖြစ်ဥပ္ပါဒនិရောဓရဲ့ဒီနာပုဂ္ဂလပဲဖြစ်ဖြစ်ခန္ဓာမှာဖြစ်ဖြစ်အာနာမှာဖြစ်ဓာတုမှာပဲဖြစ်ဖြစ်သစ္စာဆိုလို့ရှိရင်လည်းပဲကိုမေဃသစ္စာမူရိယဖြစ်ဒုက္ခသမုဒယအတူတူပဲဟုတ်ပြီသစ္စာယံပိုက်ပဲဓမ္မသင်္ခါရယံပိုက်ပဲဖြစ်ဖြစ်ခုလိုဓမ္မယံပိုက်ဖြစ်အင်ဒီတယံပိုက်ပဲဖြစ်ဖြစ်ဒီနာလို့တန်ကြလိုက်ခွင်းတို့တစ်ဖက်တည်းဟာဟောနှစ်ဖက်ရသည်ခွင်းတို့ဘုန်းပြောဦးတဲ့ဗါလေတော့ဣတရေတံတေတံဣရေတံတေတံပါဗျာနှစ်ဖက်ရသည်ဣရေတံအဲ့လိုတန်တရားမှာအဲ့ဒါကူဒီနာတွဲမှာနာရရမှဆိုနှစ်ဖက်ရဒီနာတွဲမှာနာရရမှဆိုနှစ်ဖက်ရနာမရရင်တစ်ဖက်ဝင်အဆွေမှလိုက်ကြဒါပဲအဲ့လိုသိရမယ်ပေါ့ကိုင်းရဆိုလို့ရှိရင်ဘုန်းကြီးတို့ဒီကမိုက်ဒေါ်တာဒေါ်နှစ်နှစ်ကနေပြီးတော့ကိုင်းဆိုသားမအောင်ယတကုသလဓမ္မဥပ္ပစိဋ္ဌယတကုသလဓမ္မဥပ္ပစိဋ္ဌတတ္တအကုသလဓမ္မဥပ္ပစိဋ္ဌံတိအာမန္တယတဝပါဏမဟုတ်ဘူးလေပုတ်လေဒီမကြီးကယမိုက်ဆိုတာတန်ဋိဌာန်ရာတွေကတန်တရားထုတ်ရတာလေတန်ဋိဌာန်ကကိုတင်းအကုန်လုံးရနေပြီလေဒီမှာပြန်အကုန်လုံးရနေပြီဆိုတော့နှစ်တုံးလေးကိုတစ်ဖက်ရထုတ်ရမှာလေဟုတ်ပါမယ်ဗျာဟုတ်ပြီပြန်ဆုံးမယ်ပြန်ပူစောမယ်ယတကုသလဓမ္မဥပ္ပစိဋ္ဌတတ္တအကုသလဓမ္မဥပ္ပစိဋ္ဌံတိ
တမင်ကြီး သမင်ကြီးနဲ့ သမင်ကြီးနဲ့အရဟံဒါနယတ္တာစိတ်တတ္တာအနန္တရဧကမေကံပတိလပိတံတိတေတံကုတလာ ကုသလဓမ္မ စိတ်ထာနောသတေတံအကုတလဓမ္မဥပ္ပစိတ်တံတိဣတရေတံတေတံကုတလာသဓမ္မဥပ္ပစိတ်ထာအကုတလာသဓမ္မဥပ္ပစိတ်တံတိယတဝါပါဏအကုတလာဓမ္မဥပ္ပစိတ်တံတိတတ္တာကုတလာဓမ္မဥပ္ပစိတ်ထာအာမန္တာ ဟုတ်ပြီဒီမိုက်ပြန်ဆိုပါအောင်ပြန်ပူဇော်ပါအောင် ယတာကုတလာဓမ္မဥပ္ပစိတ်ထာတတ္တာအကုတလာဓမ္မဥပ္ပစိတ်တံတိတိဧကမေကသမင်္ဂီနံအရဟံတာနံယတာစိတ်တတအနန္တရဧကမေကံပတိလပိတံတိတေတံကုတလာဓမ္မဥပ္ပစိတ်ထာနောသတေတံအကုတလာဓမ္မဥပ္ပစိတ်တံတိဣတရေတံတေတံကုတလာသဓမ္မဥပ္ပစိတ်ထာအကုတလာသဓမ္မဥပ္ပစိတ်တံယတဝါပါဏအကုတလာဓမ္မဥပ္ပစိတ်တံတိတတ္တာကုတလာဓမ္မဥပ္ပစိတ်ထာတိအာဒါ ဟုတ်ပြီပြန်ဆိုမယ်ဒီမိုက်ကြီးယတကုသလဓမ္မဥပ္ပစိတ်ထာ ယတကုတလာဓမ္မဥပ္ပစိတ်ထာတတ္တာအကုတလာဓမ္မဥပ္ပစိတ်တံတိတိဧကမေကသမင်္ဂီနံအရဟံတာနံယတာစိတ်တတအနန္တရဧကမေကံပတိလပိတံတိတေတံကုတလာသဓမ္မဥပ္ပစိတ်ထာနောသတေတံအကုတလာသဓမ္မဥပ္ပစိတ်တံတိဣတရေတံတေတံကုတလာသဓမ္မဥပ္ပစိတ်ထာအကုတလာသဓမ္မဥပ္ပစိတ်တံတိယတဝါပါဏအကုတလာဓမ္မဥပ္ပစိတ်တံတိတတ္တာကုတလာဓမ္မဥပ္ပစိတ်ထာတိတာ ဟုတ်ပြီဒီမိုက်လေးနဲ့ဖွင့်လို့ဇယန်းနဲ့ကောက်ရမယ်ဆိုတဲ့အဓိပ္ပာယ်ကြီးအခုပေါ်လာပြီဗျာအဲ့နဲ့မကောက်ဘူးဆိုရင်ဒီမိုက်တို့ကိုဇယန်းရကောက်ကလည်းတူပြီးဆိုတော့ဒါကြောင့်ဒီမိုက်တို့ဘယ်မှလိုက်ပါမှမသိတော့ဟုတ်လားအဲ့ရောရတဲ့လူရတယ်မရတဲ့လူမရလို့ဆိုတော့ကွဲသွားပြီသူလည်းဆိုလို့ရှိရင်ရကောက်ဆရာတို့ရတူပြီးတဲ့သူကညွှန်လိုက်ပြီတိုင်းဒီမိုက်ကြီးကိုဖွင့်ကောက်တာကိုကြည့်မယ်ဒီနံပါတ်3အကမကသမင်္ဂိနာလို့ဆိုလိုက်တဲ့အတွက်ကြောင့်မလို့ဒီနုလောမပူဇံတဲ့တန်တန်ပို့ရရာကဖွင့်ဝမ်းပြတာလေးကဘာဝမ်းပြဒီမကြီး ဧကမေကသမင်္ဂိနံ ဟုတ်မဟုတ်ဘာဝမ်းပြတာ ရတမတ် ဟုတ်ပြီအနုလောမပူဇံတဲ့တန်တန်ပို့ရရာကရတမိခဏတရားသမင်္ဂုဆိုတော့ရတမက္ခဏပုဂ္ဂိုလ်ရတမက္ခဏန္တာခုမသာပစ္စည်းမစိတ်တိုင်အောင်ဖြစ်တတ်သောစိတ်တို့၏ခဏတရားသမင်္ဂုဆိုတော့ရတပရံပုဂ္ဂိုလ်ရတမရှိဝေါတိုင်းတစ်ချက်လုံးကရတမေရှိဝေါတိုင်းဤခဏတရားသမင်္ဂုဆိုတော့အနာဂမိဖလထံပုဂ္ဂိုလ်ကာကြီးကိုထောက်ဘယ်ဆုံးကကာကြီးအကုသိုလ်မချဘဲမလေးတံကိုရလတန်တို့သူဖြင့်အဆုံးစွန်သောအကုသိုလ်မှစ၍ရတမေရှိဝေါတိုင်းအနန္တဖြစ်သောနုလုံးတောင်ဖြစ်သောစိတ်တွေခဏတရားသမင်္ဂုဆိုတော့ကျွတ်တဲ့တိဝုတကယ်အမဂရံပုဂ္ဂိုလ်တွင်အောက်ဗရံပုဂ္ဂိုလ်3ယောက်စသဖြင့်အဲ့ဒါအောက်ဆုံးပဲကာကြီးချအောင်သွားပြီးတော့ရည်လို့ဆိုမယ်ဟောနှစ်ဖက်ကြတော့လေကာကြီးကိုထောက်အကုသိုလ်မချဘဲမလေးတံကိုရလတန်တို့သူဖြင့်အစမတဲ့တန္တရာမဇာရဆုံးသောအကုသိုလ်၏အနန္တရာတရားဖြစ်တဲ့စိတ်တို့၏ခဏတရားသမင်္ဂုဆိုတော့ကျွတ်တဲ့ပုထုဇဉ်ခါခွေထောက်တော်တော်ရင်မအကုသိုလ်ချမှုကအစမတဲ့တန္တရာမဇာရအဆုံးသောအကုသိုလ်သော၏အနန္တရာတရားဖြစ်တဲ့စိတ်တွေခဏတရားသမင်္ဂုဆိုတော့ကျွတ်တဲ့ပုထုဇဉ်ပြီးတော့သောတာပတိမဂ္ဂတံသောတာပတိပဋ္ဌာန်ပုဂ္ဂိုလ်ခန်းငယ်ကာကြီးတိုင်းမဲ့သွားပေါ့မက်ကိုမရလဲတဲ့မကျွတ်တဲ့ပုထုဇဉ်ပုဂ္ဂိုလ်လေးရည်လို့ဆိုမယ်ကိုင်းတကမကြီးဆိုအောင်ကောက်အောင်အနုလောမပု္ပ္ပံနဲ့တန်ဣဒံပုရိယာက ဓမ္မဗျာအနုလောမပု္ပ္ပာ၌တဏိဋ္ဌံပုရိအယာကအရတမေဤခဏတရားသမင်္ဂိဟုဆိုအပ်သောရတမေကရံပုဂ္ဂိုလ်ရတမေကနန္ဒရภูမစာ၍ပစ္စည်းမစိတ်တိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရားသမင်္ဂိဟုဆိုအပ်သောရတဗလတံပုဂ္ဂိုလ်ရတမေဤရှေဝေါဒံဤခဏတရားသမင်္ဂိဟုဆိုအပ်သောအနာဂါမိဖလတံပုဂ္ဂိုလ်ကာကြီးအကုသိုလ်မချပဲမဲလေးတံကိုရလတန်သောသူဖြစ်အဆုံးစွန်သောအကုသိုလ်ဇောမဆာ၍ရတမေဤရှေဝေါဒံဤအနန္တရဖြစ်သောအနုလုံတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤခဏတရားသမင်္ဂိဟုဆိုအပ်သောကျွတ်ထိုက်သောတိဟိတ်ပုထုဇဉ်အောက်မေကရံပုဂ္ဂိုလ်3ယောက်အောက်ဖလတံပုဂ္ဂိုလ်3ယောက်
သောတာပန်ဖြစ်ပြီးမှအကုသိုလ်ချမူကအဆုံးစွန်သောအကုသိုလ်ဇောမစား၍အရတ္တမေဤရှေဝေါဒံဤအနန္တရဖြစ်သောအနုလုံတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဟုဆိုအပ်သောသောတာပတ္တိဖလေတံအလေမက်ကရံပုဂ္ဂိုလ်နဲ့ရောက်အလေဖလေတံပုဂ္ဂိုလ်နဲ့ရောက်တဂရကံဖြစ်ပြီးမှအကုသိုလ်ချမူကအဆုံးစွန်သောအကုသိုလ်ဇောမစား၍ရတ္တမေဤရှေဝေါဒံဤအနန္တရဖြစ်သောအနုလုံတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဟုဆိုအပ်သောတဂရဂာမိဖလေထံအနာဂာမိမေကေတံအနာဂာမိဖလေထံပုဂ္ဂိုလ်နာဂံဖြစ်ပြီးမှအကုသိုလ်ချမူကအဆုံးစွန်သောအကုသိုလ်ဇောမစား၍ရတ္တမေဤဧဝဒံဤအနန္တရဖြစ်သောအနုလုံတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဟုဆိုအပ်သောအနာဂာမိဖလေထံပုဂ္ဂိုလ်ယာဤဟုတ်ပြီကာကြီးအကုသိုလ်မချပဲမလေးတံကိုရလတန်သောသူဖြစ်အစမဲ့ထင်တန်တရားမှစား၍အဆုံးစွန်သောအကုသိုလ်ဇောဤရှေအနန္တရတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဟုဆိုအပ်သောကျွတ်ထိုက်သောပုထုဇဉ်ခါခွေသောတာပန်ဖြစ်ပြီးမှအကုသိုလ်ချမူကအစမဲ့ထင်တန်တရားမှစား၍အဆုံးစွန်သောအကုသိုလ်ဇောဤအနန္တရတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဟုဆိုအပ်သောကျွတ်ထိုက်သောပုထုဇဉ်သောတာပတ္တိမေကတံသောတာပတ္တိဖလထံပုဂ္ဂိုလ်ကဲတရာဂံဖြစ်ပြီးမှအကုသိုလ်ချမူကအစမဲ့ထင်တန်တရားမှစား၍အဆုံးစွန်သောအကုသိုလ်ဇောဤရှေအနန္တရတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဆိုအပ်သောကျွတ်ထိုက်သောပုထုဇဉ်သောတာပတ္တိမေကတံသောတာပတ္တိမေကတံသောတာပတ္တိဖလတံတဂရဂာမိမေကတံတဂရဂာမိဖလထံပုဂ္ဂိုလ်နာဂံဖြစ်ပြီးမှအကုသိုလ်ချမူကအစမဲ့ထင်တန်တရားမှစား၍အဆုံးသို့သောဤအနန္တရတိုင်အောင်ဖြစ်သောစိတ်တို့ခဏတရသမင်ကြီးဆိုအပ်သောကျွတ်ထိုက်သောသင်ကတံပုဂ္ဂိုလ်3ယောက်အောက်တံပုဂ္ဂိုလ်3ယောက်ကိုမရလက်တန်းသောမကျွတ်ထိုက်သောပုထုဇဉ်ပုဂ္ဂိုလ်ရဤပုဂ္ဂိုလ်လည်းရဤတန်တရားကနာရဤအောက်သွားပြီဒီမကြီးရသွားပြီဟုတ်လားအဲ့တော့ဇာတ်နဲ့ရမှရတယ်ဇာတ်နဲ့မရရင်မရသေးဘူးပေါ့ဟုတ်လားအဲ့လိုရှိတယ်ဟုတ်ပြီဒီမကြီးတော်တော်သဘောပေါက်သွားပြီအဲ့တော့ခုပြစ္ဆနိကြတော့လည်းပဲအဲ့ဒါခုဘယ်လိုသိမလဲပေါ့ဘယ်လိုသိမလဲဆိုတဲ့ဥစ္စာကဘုန်းကြီးတို့ယတကုသလဓမ္မနာဥပိစိဋ္ဌတတအကုသလဓမ္မနာဥပိစိတ္တံတီတိဆိုရင်ဘာတို့မနော်ပြစ္ဆနိကပစ္စည်းမယတကုသလဓမ္မနာဥပိစိဋ္ဌနာဥပိစိဋ္ဌယတကုသလဓမ္မနာဥပိစိဋ္ဌတတအကုသလဓမ္မနာဥပိစိတ္တံတီတိဆိုရင်အထိပါဗျာအဲ့ဒါကဓမ္မကြီးကဘယ်လိုလုပ်ဓမ္မကြီးသိတာနတ္ထိလို့သိတဲ့ဥစ္စာကဘယ်လိုသိတာအောင်ဓမ္မကြီးသိတာဓမ္မကြီးသိတဲ့နည်းကဓမ္မကြီးဘုန်းကြီးဟုတ်ပါပြီဗျာပြစ္ဆနိမှာတောက်ခွင်နေမှနတ္ထိပြတာဗျာရှေ့မှာဟုတ်ပြီတန်ဋိဌာန်ပြန်ဆိုရင်ရှေ့တန်ဋိဌာန်တိတ်နေပြန်ဧကနတ္ထိပြဟုတ်ပြီတိတ်ကောင်းသွားတယ်ပေါ့ဗျာဒီတဲ့ကောင်းတဲ့စာလေးရှိသေးတယ်ပထမအနေနဲ့ဆိုဓမ္မကြီးသိရတာဟုတ်တယ်ရှေ့တန်ဋိဌာန်တိတ်နေပြန်ဧကနတ္ထိပြပေါ့ယတကုသလဓမ္မနာဥပိစိတ္တတတအကုသလဓမ္မနာဥပိစိတ္တံတိနတ္ထိဒါကတော့ဘုန်းကြီးတို့သင်္ကေတနဲ့ရှေ့တန်ဋိဌာန်တိတ်နေပြန်ဧကနတ္ထိပြတကယ်အဲ့လောက်တဲ့အတိကရမနေရဘူးယတကုသလဓမ္မဥပိစိတ္တတုံးကတရားအကုန်ရသွားပြီအတိပ္ပကအကုန်ရသွားပြီဒါကြောင့်မလို့ယတကုသလဓမ္မနာဥပိစိတ္တတုံးကတရားမရှိတော့ဘူးအဲ့လောက်တိမှသူကအတိကဆုံးတာဟုတ်လားအတိအဲ့လိုတိမှအတိကအမှန်ဆုံးအတိကအလင်ဒီအဲ့ဒါမှအတိဆုံးအမှန်အတိဆုံးခုနဘုန်းကြီးတို့ကကြပြားလေးနဲ့သင်္ကေတဒီနဲ့ရှစ်တန်လေးတန်တိတ်နေပြန်ဧကနတ္ထိပြအဲ့လိုလေးဆိုတာအမှန်စစ်ကဒီဥစ္စာပြည့်စုံတော့အတိမဟုတ်သေးဘူးဘာလို့လဲဆိုလို့ရှိရင်ဒါတဘာဝမဆိုင်သေးဘူးယတကုသလဓမ္မဥပိစိတ္တတုံးအတိပ္ပကအကုန်ရသွားဆိုတော့နတ်ဥပိစိတ္တအတွက်တရားမကြံတော့ဘူးတရားမကြံတော့ဆိုနတ္ထိတန်ဋိဌာန်တရားရမရှိနတ္ထိပဲဘယ်လိုပဲဖြစ်ဖြစ်ယမိုက်ဆိုတာတန်ဋိဌာန်ရမရှိရင်နတ္ထိပဲအဲ့ဒီအတိမျိုးနဲ့တိမှဓမ္မကြီးကုနာအဲ့လောက်သိတာလဲကောင်းပါတယ်ဓမ္မကြီးအဲ့လောက်သိဆိုမနေပါဘူးပြီးတော့မှကျတော့ပါဠိဂတိဓမ္မဗျာပါဠိဂတိကတော့ဓမ္မကြီးဒီပါဠိဂတိကတော့စာမျက်နှာ50နဲ့ခွန်ပဲတကယ်ကြီးပြောခဲ့ပြီးသားပါဠိဂတိပုံသေးကောင်းနေဆိုတာကဘယ်တော့ပရိလောမရဲ့ပြည့်စုံတဲ့ပရိလောမရဲ့ပါဠိဂတိခါအနုလောမတစ်ဖက်ရရဲ့2 3 4ပေါက်ဒီမဲ့ဆိုလို့ရှိရင်အဲ့ဒါပြန်ကောက်ရတာပဲအဲ့ပါဠိဂတိပဲဒါပဲအဲ့တော့ခုတရားနဲ့မကြည့်ဘောမသိဆိုရင်တော့
သွားပြီးအောင်တော့ပဲပေါ့လေကောက်ပြီးအောင်တော့ဘာမှမသိဘူးဟလာဟိုဒီရမိုက်ကတဘာဝတွေမသိဘူးဆိုတော့ပတ်ချလဲပြီးအောင်တော့ပေါ့ဟလာခုနတော့လည်းပဲဆိုရင်တို့ဒီအနုတော်လူလုံးမတစ်ဖက်ရတော့တော့အကမကသမီနာဒါဒါနာယတစိတတအနန္တအကမကပတိလပိတန်တီတို့ထုတ်ခဲ့တယ်ပြည့်စနစ်ကြတော့လည်းပဲအခုဆိုတော့ယတဝပါဏအကုသလနမအကုသလဓမ္မနာဥပိစိတ်တန်တီတတအကုသလဓမ္မကုသလဓမ္မနာဥပိစိတ်တာဒီဥပိစိတ်တာဒီဥပိစိတ်တာပါဠိကတိကဘုရုကောင်းမှာလဲခုနတော့နောက်ဥပိစိတ်တာဒီဥပိစိတ်တာခုနသုံးလေးပဲခုနတော့ဝိထုတ်ခဲ့တာပဲကောင်းရမယ်လို့ပြန်သိရမှာအဲ့တော့ခုနကဟိုအနုလုံးမတစ်ဖက်ရတော့အကမကယတအကမကသမကိနာဒါနာယတစိတတအနန္တအကမကပရိလဝိတန်ဒီဒေတာဆိုတဲ့ဝိပင်းကတခြားအိုက်ကဝိပင်းရကောက်တစ်မျိုးလားပရိလောမမှာကကိုပြစ္ဆနိပရိလောမမှာကပါဠိကတိကတစ်မျိုးလားလို့ထင်နေလိမ့်မယ်အမှန်အဲ့ဒီပုံသေးကိုသိထားမှသာတင်တာတက်တာအဲ့ဒီပုံသေးတွေကိုမသိတဲ့ကာလပါလုံးအတိနဲ့မကျဲသေးတဲ့ကာလပါလုံးပြန်မှဆင်းရဲစွာဖြစ်နေလိမ့်မယ်ဒါကြောင့်မလို့အဲ့ဒီကောင်စားတွေကိုဘယ်လိုဆိုတာပုံတင်ကြီးကိုခေါင်းလေးကိုရိုက်တွင်ထားတယ်ဖြစ်တယ်ကိုင်ဒေါက်တာနှစ်ကပဲဆိုကြတာမှာလူလုံးမနတ်တီတွေဝိုင်းတိတိဆိုကောင်းလိုက်တာယတကုသလဓမ္မယတာကုတလာဓမ္မနာဥပ္ပစိတ်ထာတတအကုတလာဓမ္မနာဥပ္ပစိတ်တံတိတိနတ္တိယတဝပါဏအကုတလာဓမ္မနာဥပ္ပစိတ်တံတိတတကုတလာဓမ္မနာဥပ္ပစိတ်ထာတိဥပ္ပစိတ်ထာဟုတ်ပြီပြည်တော်မှာပု္ပ္ပာ၌တဏိဋ္ဌံပုရိယာကပတိလောမပု္ပ္ပာ၌တဏိဋ္ဌံပုရိအယာကအရတမေဤရတမေဤဟိခဏတရသမင်ကြီးဥဆိုအပ်သောရတမေကတံပုဂ္ဂိုလ်ရတမေကနန္ဒရဘုမစာ၍ပစ္စည်းမစိတ်တိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဥဆိုအပ်သောရတဖလထံပုဂ္ဂိုလ်ရတမေဤရှေဝေါဒံဤခဏတရသမင်ကြီးဥဆိုအပ်သောအနာဂါမိဖလထံပုဂ္ဂိုလ်သက်ဆိုကာကြီးအကုသိုလ်ချာမလေးတံကိုရလတန်သောသူဖြစ်အဆုံးစွန်သောအကုသိုလ်သောမဆာ၍ရတမေဤရှေဝေါဒံဤအနန္တရဖြစ်သောဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဥဆိုအပ်သောကျွတ်ထိုက်သောတိဟိပုထုဇဉ်အောက်မေကရံပုဂ္ဂိုလ်3ယောက်အောက်ဖလထံပုဂ္ဂိုလ်3ယောက်သောတာပန်ဖြစ်ပြီးမှအကုသိုလ်ချမှုကအဆုံးစွန်သောအကုသိုလ်သောမဆာ၍ရတမေဤရှေဝေါဒံဤအနန္တရဖြစ်သောလုံးတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဥဆိုအပ်သောသောတာပတ္တိဖလထံပုဂ္ဂိုလ်အလယ်မေကရံပုဂ္ဂိုလ်2ယောက်အလယ်ဖလထံပုဂ္ဂိုလ်2ယောက်သောတဂရကံဖြစ်ပြီးမှအကုသိုလ်ချမှုကအဆုံးစွန်သောအကုသိုလ်သောမဆာ၍ရတမေဤရှေဝေါဒံဤအနန္တရဖြစ်သောအနုလုံးတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဥဆိုအပ်သောတဂရဖလထံပုဂ္ဂိုလ်အနာဂါမိမေကရံပုဂ္ဂိုလ်အနာဂါမိဖလထံပုဂ္ဂိုလ်နာဂံဖြစ်ပြီးမှအကုသိုလ်ချမှုကအဆုံးစွန်သောအကုသိုလ်သောမဆာ၍ရတမေဤရှေဝေါဒံဤအနန္တရဖြစ်သောအနုလုံးတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤခဏတရသမင်ကြီးဥဆိုအပ်သောအနာဂါမိဖလထံပုဂ္ဂိုလ်ယဟုတ်ပြီတော့အဲ့ဒါအဆင်ပြေသွားရောအဲ့တော့တန်တရားရမရှိလို့ဆိုအောင်မှာပေါ့နော်တန်တရားရမရှိတရားရလူလုံးမရမရှိဟုတ်လားရမရှိဟုတ်ဘာလို့နတ်တိကိုပြန်ကောက်တာအဲ့ဒါပဲဟုတ်ပြီနောက်တစ်ခုတွားရအောင်ပေါ့နောက်တစ်ခုတွားရအောင်ဆိုတော့ဘယ်တော့ယတကုသလဓမ္မဥပ္ပေစိတ်ထာဆိုတော့ခွင်းတို့အကုန်လုံးရနေပြီအကုန်လုံးရနေပြီဒီခါကျတော့ဗျာကတမူလီအဲ့ဒါနှစ်ပုတ်ရတန်တရားမြားကအမတာအဲ့ဒါထံဘက်ဘုကတစ်ဖက်ရတူကနှစ်ဖက်ပါတဲ့ထံဘက်ဘုကတစ်ဖက်ရတူကနှစ်ဖက်ပါတဏိဋ္ဌံကပုံမဲ့ဆိုလို့ရှိရင်ခွင်းတို့နှစ်ဖက်ရဖြစ်သွားတာပေါ့ဟုတ်လားအဲ့တော့ပြန်ပြောမယ်ပေါ့ခွင်းတို့အဲ့တော့ကိုယတကုသလဓမ္မဥပ္ပေစိတ်ထားဆိုတော့အတိဘက်ကကုန်မရဘူးလားရပါတယ်ဗျာအတိဘက်ကကုန်ရနေပြီတတ္တအဗျာကတဓမ္မဥပ္ပေစိတ်တန်တီလားဆိုလို့ရှိရင်အဗျာကတဘယ်လောက်ထိအောင်လိုက်နိုင်တယ်လဲလို့ဆိုလို့ရှိရင်ဓမ္မကြီးကိုခွင်းတို့ကိုပိစမစိတ်ကအနန္တရထိအောင်မလိုက်နိုင်ဘူးလားပိစမစိတ်အနန္တရဓမ္မဗျာပိစမစိတ်ကအနန္တရထိအောင်လိုက်နိုင်တယ်ပေါ့ဒါကြောင့်မလို့ခွင်းတို့ကိုပိစမစိတ်ကအနန္တရတိုင်အောင်အဲ့ဒါကတစ်ဖက်ရဖြစ်သွားရောဟုတ်လားဖြစ်သွားရောဆိုတော့နှစ်ဖက်ရတော့ဣတိရေတံပဲပိစတိအလူလုံးမတစ်ဖက်ရကတော့ဣတိရေတံပိစမစိတ္တသမင်္ဂီနာပဲ
အဲ့တော့ကောက်တော့ဘုန်းကြီးတို့ကအစမတင်တန်တရာမဆိုင်ပြီးဒီမှာစိတ်အနန္တရတိုင်အောင်အဲ့ဉာဏ်ရှင်ရမယ်ပေါ့အဲ့တော့ပြန်ပြောမယ်ပေါ့လေပြန်ပြောမယ်အဲ့တော့ဘုန်းကြီးတို့ယတ္တကုသလဓမ္မဥပ္ပစိတ်အတိပ္ပကဂုံရနေပြီတတ္တအဗျာကတဓမ္မဥပ္ပစိတ်တန်ဒီလားဆိုလို့ရှိရင်အကုန်လုံးနဲ့အဗျာကတဖြစ်တဲ့တန်ရတာကတင်းနေတုံရတော့ပြီးဒီမှာစိတ်တသမင်ကိနာကတစ်ဖက်ရကျေစုဒီရသာစိတ္တိပိစတိနာပြောခဏတရသမင်ကိကတစ်ဖက်ရတော့ဣတိတန်ဒီဣတိတန်ကတင်းနေတော့ဆိုတော့ဘုန်းကြီးတို့အစမတင်တန်တရာမဆိုင်ပြီးဒီမှာစိတ်အနန္တရတိုင်အောင်ဖြစ်တဲ့ခဏတသမင်ကိဆိုတော့ကျွတ်တဲ့တော့ပုရုဇဉ်အရိယပုဂ္ဂိုလ်၈ယောက်မက်ကိုမရလက်တဲ့မကျွတ်တဲ့ပုထုဇဉ်ပုဂ္ဂိုလ်ကြီးရည်လို့ဆိုမယ်ပေါ့ဟောပြီဒီကကြီးဥကြောတိရဆိုကြည်တာမောင်ယတာကုသရမဥပ္ပစိတ်ထယတာကုသလာဓမ္မဥပ္ပစိတ်တာတာအဗျာကတာဓမ္မဥပ္ပစိတ်တံတိတိပစ္စည်းမစိတ်တသမင်ကိနံတေတံကုသလာဓမ္မဥပ္ပစိတ်တာနောသတေတံအဗျာကတာဓမ္မဥပ္ပစိတ်တံတိဣတရေတံတေတံကုသလာသဓမ္မဥပ္ပစိတ်တာအဗျာကတာသဓမ္မဥပ္ပစိတ်တာယတဝါပါဏအဗျာကတာဓမ္မဥပ္ပစိတ်တံတိတာကုသလာဓမ္မဥပ္ပစိတ်တာတိအာမန္တာနုလောမပု္ပ္ပာ၌နိရောမဗုဒ္ဓံအတဏိတာပုရိယာကတိဟိသုတိတေတာသာစေတသိက်ပြင်စာတိန်သားတို့သနာတရားတမင်ကြီးဟုဆိုအားသောအရတ္တပလတ္ထပုဂ္ဂိုလ်ယာဤအတမခင်သံဃာမသာ၍ပစ္စည်းမသိအနန္တရတိုင်အောင်စိတ်တိုက်သောစိတ်တို့ဤခဏတရားတမင်ကြီးဟုဆိုအားသောကျွတ်တိုက်သောပုထုဇဉ်အရိယာပုဂ္ဂိုလ်ရှိရောက်လက်ကိုမရလက်တန်သောကျွတ်တိုက်သောပုထုဇဉ်ပုဂ္ဂိုလ်လည်းယာဤသံတရားကနောက်သားယာဤပရိလောမှာ၎င်းနောက်သားယာဤဟောပြီဒီကပြည့်စုံတဲ့ဆက်ဆုံးပဲယတာကုသလာဓမ္မနာဥပ္ပစိတ်တာတာဗျာကတာဓမ္မနာဥပ္ပစိတ်တံတိနတ္တိယတဝါပါဏဗျာကတာဓမ္မနာဥပ္ပစိတ်တံတိတာကုသလာဓမ္မနာဥပ္ပစိတ်တာတိဥပ္ပစိတ်တာပိရိလောမပု္ပ္ပာ၌တဏိဋ္ဌပုရိယာကပုမပု္ပ္ပာ၌တဏိဋ္ဌပုရိယာကတိဟိသုတိဒေရာတာစေတသိက်ပိသတိန်သာရုခဏတရားတမင်ကြီးဟုဆိုအားသောအရတ္တပလတ္တပုဂ္ဂိုလ်ယာဤသံတရားအယမရှိအနုလောမအယမရှိပရိလောမအယမရှိအနုလောမအယမရှိပါအနုလောမလည်းအယမရှိအနုလောမလည်းအယမရှိဟောပြီဒီကကြီးဥကြောထေဟုတ်ဘုန်းကြီးပြောဗီဒီယိုဇာတ်လေးကိုစိုက်ကြည့်ထားတယ်လားဒီကကြီးဟုတ်လားဒီမှာကြည့်ပါလေခင်ဗျဒီကဒါဥပ္ပါဒဝါဒရဲ့ဒီနာဥပ္ပါဒဝါဒရဲ့ပါလေဒီနာဟုတ်လားဒီကကြီးဒီမှာဗျအဲ့တော့ဘုန်းကြီးတို့ကအကုပြားလည်းလုံးဝတူတယ်ဘာလို့လဲဆိုရင်အတိတ်ဘက်ကအကုန်ရတာချင်းတူလို့ဗျာကတကတော့ဒီနံပါတ်3ထိအောင်မလိုက်နေတာဟုတ်လားဒီကကြီးဒီမှာဗျဟုတ်ပြီဒီကကြီးအာယုံလေးစိုက်တာဒီတစ်ခါကြရင်ဘုန်းကြီးကတခုပြောတော့မှဖြစ်တယ်ယတကုသလဓမ္မနိရောဓစိတ်ထဘယ်လောက်ရအောင်ဒီကကြီးယတကုသလဓမ္မနိရောဓစိတ်ထဆိုရင်ဟိုဟာဒီပစ္စည်းမနိရောဓစိတ်ထဆိုတဲ့ချုပ်တာတော့တင်းနှစ်သုံးလေးတင်းနှစ်သုံးဟိုကျန်တဲ့လူတွေကဝင်းထောက်ပါအောင်ဗျဝင်းထောက်ပါအောင်ယတကုသလဓမ္မနိရောဓစိတ်ထဆိုဘယ်လောက်ရကြရတော့တင်းနှစ်သုံးလေးပစ္စည်းမသိရဲ့ဥပါတိပစ္စည်းမသိရဲ့ဥပါတိဟုတ်ပြီယတကုသလဓမ္မဥပါတိကျန်တဲ့လူတွေကလည်းပဲဘုန်းကြီးတို့ဖုန်းလေးဖွင့်ပြီးတော့ပြောကြည့်တာမအောင်ဗျာယတကုသလဓမ္မဟိုနိရောဓစိတ်ထဆိုဘယ်လောက်ရလဲအကုန်ရပါတယ်ဖေ။အကုန်ရပါတယ်ဖေ။ခိုင်းဒီကကြီးသူကထောက်ပြနေပြီဒီကကြီးမသိသေးဘူးအကုန်ရတယ်အတိတ်ဘက်ကကုန်ရဒီကကြီးရင်ဘတ်ထက်မရောက်သေးဘူး။ဟုတ်တင်ပါဖေ။တင်ပါဖေ။ဒီကကြီးရင်ဘတ်ထက်မရောက်သေးဘူးဟုတ်လား။တင်ပါဖေ။ဟုတ်ပြီ။အတိတ်ဘက်ကကုန်ရဆိုတာကိုဒီကကြီးဟိုမှာသူဘေးကလူတွေဝင်ထောက်ခိုင်းတယ်ဒီကကြီးရင်ဘတ်ထက်အခုမှရောက်သွားတယ်။ဘုန်းကြီးချက်လက်သာမရောက်ဘူးကျန်တဲ့လူဝင်ထောက်လိုက်တော့မှဒီကကြီးရောက်သွားပြီ။ဟုတ်လား။တင်ပါဖေ။ဟုတ်ပြီ။ယတကုသလဓမ္မဥပ္ပစိတ်ထဖြစ်ဖြစ်နိရောဓစိတ်ထဖြစ်တိဘက်ကကုန်ရတာလေဟုတ်လားဟုတ်ပြီခုနတကကြီးအဗျာကတဓမ္မနိရောဓစိတ်တန်တရားမှာပြည့်စုံမစိတ်ကဥပတ္တိအောင်လိုက်နိုင်ပါအဲတကကျန်တဲ့ပုဂ္ဂိုလ်တွေကလည်းဖြည့်ကြည့်မယ်ဟိုဒီဇာတ်လေးကြည့်ထားကြအဲ့တော့ခုယတကုသလဓမ္မဥပ္ပစိတ်ထဆိုအကုန်မရဘူးနိရောဓစိတ်ထဆိုတော့အကုန်မရဘူးလားရပါတယ်ဒါကြတယ်နော်
ဟုတ်ပြီအဲ့ဒါတတအဗျာကတဓမ္မနိရောဓိတန်တိဆိုလို့ရှိရင်အဗျာကဓမ္မနိရောဓိတန်တဲ့ရှေ့တူဥပတ်တိုးရတယ်ဆိုလို့ရှိရင်ရှေ့ကပိစမစိတ်ကဘင်းလေးကိုပြောပြီးတော့ပိစမစိတ်ကဥပတ်တီအောင်တိုးရတယ်ဆိုရင်ဘယ်လိုထုတ်ကြမလဲဘယ်လိုဝင်ထုတ်မလဲဖြစ်ပြီလားဖြစ်ကြည့်ရမအောင် မစိတ်တာတာပစ္စည်းမစိတ်တာ မစိတ်တတပြင်ခဲ့ခင် ဟုတ်ဘူး ဘယ်လိုလွတ်ထွက်ကြမလဲပြောရမအောင်ကဲ ပစ္စည်းမစိတ်တာတာ ဖြစ်ကြည့်ပါရတာရှိပါတယ်ဖြစ်ကြည့်ရမအောင် ဒီမှာစိတ်တတပြင်ခဲ့ခင်နေပါဗျာ ဟုတ်ပြီနှစ်ဖက်ရတော့ ဒီမှာစိတ်တတပြင်ခဲ့ခင် နှစ်ဖက်ရတော့ ဣတရီ ဘယ်ရကြတော့ဒီမှာ ဣတရီတာဣတရီ ပြောခဲ့ပြီလေဣတိရမစင်စားနေကြတယ်လေကဲအဲ့လိုဆိုလို့ရှိရင်အဲ့ဒီကောက်မှဆိုလို့ရှိရင်ဘယ်လိုကောက်မလဲ စိတ်တက်တာပင်ခဲ့ခံ ပစ္စည်းမစိတ်တာတာ သူတိစိတ် သူဒီစိတ်ဒီတုကိဒေတာတာစိတ်စိတ်ဒီစားတင်တာတို့ ဒီစားဒေတာတို့ပြင်ခဲ့ခဏတမင်ကြီးဦးဆိုအပ်တော့ရတပလက်ချာပုံ ဟုတ်ပြီတခါကြီးဥကြော်သေး ဒီမှာဗျာ တခါကြီးဖွန်းကြီးခေါ်တာတခါကြီးတိတ်မလိုက်နိုင်ဘူးဖြစ်နေဖွားကနားနေသေးတယ်ဟုတ်လား ဒီမှာဗျာ အဲ့တော့တခါကြီးဖွန်းကြီးခေါ်တာတကယ်မလိုက်နိုင်ဘူးတခါကြီးကတင်းထွတ်နေလေးဖြစ်နေတယ်ဘွားကိုကြားနေတာတခါကြီး ဒီမှာ ဒီဘ ဗျာ က်ကအကုန်ရောက်ရင်ဘတ်ထက်မရောက်သေးဘူးဖြစ်နေတယ် ဒီမှာ အဲ့ ဗျာ တော့ယတကုသလဓမ္မနိရောဇိတတတအကုတတအဗျာကတဓမ္မအဗျာကတဓမ္မနိရောဇိတန်တိဆိုလို့ရှိရင်ပိစိမစိတ္တဥပ္ပါဒခဏေပိစိမစိတ္တပြင်ကခဏေတိတံပြင်ကခဏေတိတံလို့ထောက်ရမယ်တစ်ဖက်ကတော့ဣတိတံကောင်းမယ်ဆိုရင်ဒီကကြီးကြောတိဒီလိုကောင်းမှာတိစုတိတေတတစိတေတေပိစိနေပိစိမစိပြင်ကခဏတတိဆိုတော့ဟုတ်လား ပါဗျာ ပိစိမစိပြင်ကခဏတတိကုဆိုတော့ရတ္တပရဒံပုဂ္ဂိုလ်ရည်တစ်ဖက်ကကောင်းမယ်တကကြီးစမထင်တန္တရာမစာရွေတော့ကြောက်ကောင်းတယ်တကကြီး ဥပတိုင်ပစ္စည်းမ မမ စိ လေး တ် တန္တရာမဆိုင်ဘယ်တော့ကြောင်ကောက်မလို့ ပစ္စည်းမစိတ်ဥပတိုင်အောင်ပြင်ပါ မှန်ပြီဒီကကြီးအဲ့ဒါတော့မှလိုက်တန်းတာကုန်တူပြီတန်းတာကုန်တူပြီဒါကြီးဒီကကြီးကိုချုပ်ခေါ်လာတာလိုက်နေလားမလိုက်နိုင်ဘူးလားကျုပ်ကမေးကြည့်တာဒီကကြီးရေကိုးစားတော့ဘယ်လိုဥပ္ပါဒပဲရှိသေးတယ်ဥပ္ပါဒကိုကျုပ်ကကြောပြီးတော့ဒီကကြီးတို့ခုနောက်တင်ကြည့်လိုက်တာဒီကကြီးလိုက်နေလားဆိုပြီးတော့ခုဘေးကလူတွေကတိပလားဆိုဘုန်းကြီးကဖုံးတာဒါမှမဟုတ်ဘေးကလူတွေကတိနေပြီဒီကကြီးကမတိသေးဘူးဘုန်းကြီးနာကပ်ပြီးရဘုန်းကြီးအနာကပ်ပြီးရဘုန်းကြီးနောက်ကျော်နာကပ်ပြီးရမရသေးဘူးဖြစ်နေတယ်ဟုတ်လား မြေသေးရတယ်တပည့်တော်ဟုတ်ပစ္စည်းမကိုသွားကြည့်ဗျာကိုသွားကြည့်လိုက်လို့ဗျာကိုသွားကြည့် ကဲကြီးရင်ပတ်တယ်ဒီဘက်ကကောင်းဆိုတော့မရောက်သေးဘူးဖြစ်နေတာဟုတ်လား ဒီမှာဗျာ ဟုတ်ပြီခွင်းတို့ကိုးစားတော့ခွင်းတို့ဥပ္ပါဒရဲ့သုံးဝါဒပြည့်ပြီဒီကကြီးတို့ဓမ္မကြီးတို့ဟုတ်လား ဒီမှာဗျာ ။နေ့ပြန်ကြလို့ရှိရင်အဲ့ကនិရောဓကိုនិရောဓသွားမှာនិရောဓသွားမှာဖြစ်တဲ့တော့အဲ့မှာခွင်းတို့ဒီမှာនិရောဓအတွက်ခွင်းတို့အတွက်ဒီမှာကြည့်လိုက်မယ်ခွင်းတို့ရဲ့ဒီကဓမ္မတွေဒီမှာនិရောဓအတွက်ဆိုတွေ့လား တွေ့ပါတယ်ဗျာ ဟုတ်ပြီအဲ့တော့និရောဓအတွက်ဆိုပြီးကကြတော့ခွင်းတို့အဲ့မှာယူကုန်းဆိုပြီးတော့ဒုစာတွေဥပ္ပါဒនិရောဓတွေရန်နေသွားမှာဒါကို special ဖတ်ကြရဟုတ်လားနော် ဟုတ်ဗျာ special ဖတ်ကြရမယ်ခွင်းတို့ဓမ္မတိဓမ္မတိတော့ဘူး ဒီမှာဗျာ ဓမ္မတိဓမ္မတိတော့ဘူးအဲ့တော့ခုနဥစ္စာတွေလည်းရိုးရိုးတွေလည်းရတော့အောင်ဓမ္မကြီးတို့တခါကြီးတွေဓမ္မကြီးတွေမရမရှိချုပ်ကတင်ပေးမှာဘုန်းကြီးတစ်ပတ်ဘုန်းကြီးပြောထားတယ်မဟုတ်လားဘုန်းကြီးက share တင်ပေးဆိုပြောခဲ့ဘူးလား ဒီမှာဗျာ share တင်ပေးမယ်လို့ဘုန်းကြီးမပြောခဲ့ဘူးလား ပြောခဲ့ပါ ပြောတာ အေးခုဘုန်းကြီးတင်တာကို share ရောဖြစ်ရလား ဖြစ်ပါတယ် ဖြစ်ပါ ဖြစ်ပါတယ်ဗျာ ဘုန်းကြီးက share တာပါဗျာဒီပြောတော့တကယ်ပါပဲမသိသေးပါဘူးဗျာပေါ့ဟုတ်လား သိပါတယ် ကဲကိုယ်ဘုန်းကြီးတို့တပတ်ဒီမေးချင်တာမျိုးကိုရပြီအတွက်စာတင်ကြီးစာလည်းတောင်းနေပြီအဲ့တော့ဘုန်းကြီးတို့ဟိုဘက်ကိုဘုန်းကြီးတို့အဲ့ဒီမဲ့ဘာပေါ့လေဘုန်းကြီးတို့ဟိုဘက်ကိုသွားလိုက်ကြမယ်ပေါ့ဟိုဘက်ကိုဘုန်းကြီးတို့အားရှိကိုသွားလိုက်ကြမယ်ပေါ့နော် တင်ပါဗျာတင်ပါတယ်ဗျာ ဟုတ်ပြီဘုန်းကြီးတို့ရဲ့တပတ်ဒီကိုင်းမေးချင်တာမေးကြအောင်မေးချင်တာမေးကြအောင်ပေါ့အဲ့ဘုန်းကြီးတင်တာတော်တော်ကိုမြန်တာပဲဗျာရိုးရိုးကနောက်ကလေးကအမောတကောပဲဟောဟဲပေါ့ဗျာဟုတ်လားကိုင်းဘာလေးမှမေးကြအောင် မေးစရာမရှိပါဘူးဖေတပည့်တော်တော့
ဟုတ်ပြီကျန်တဲ့လူတွေရော နားလဲပါတယ်ဗျာ အေးအဲ့ဒါလို့ဆိုတော့နားလဲတဲ့ဆိုပေမဲ့လို့ကျုပ်ကမနေနိုင်သေးဘူးပြောအောင် ပြောပါဗျာ ခုနကအဲ့ဒီခုနကនិရောဓအတွက်ဆိုရင်និရောဓအတွက်ဆိုလို့ရှိရင်ခွန်ကြီးတို့ခုနပြောခဲ့ပြီကိုယ့်ကိုယ်လည်းဖတ်ခဲ့အောင်ကိုယ့်ကိုယ်မဖတ်ဘဲနဲ့လည်းမရဘူးဟိုဒီဓမ္မယမကនិရောဓအတွက်တာမဟုတ်ဘူးခွန်ကြီးတို့ကဟိုကျန်တဲ့နေရာတွေလည်းပဲတစ္ဆသင်္ခါရတို့ရှိသမျှတွေလည်းပဲဒီသဘောတရားတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီတစ်ခုကနေပြီးတော့တိတိကျကျသဘောပေါက်ခဲ့ဖို့ရည်ကြီးတယ်ပေါ့ဒါကြောင့်ခုနကဇာမျက်နှာ60ကဟိုကုသိုလ်ဖြစ်လက်တန်းတော့1နဲ့2ပဲရတယ်ကုသိုလ်ချုပ်လက်တန်းကြလို့ရှိရင်ခွန်ကြီးတို့နံပါတ်3အရတ္တမကဥပတိညာရတ္တမကခွန်ကြီးတို့ဟိုဘက်ကဘင်ကိုမျောပြီးတော့ရတယ်ရတ္တမကဥပတိအောင်ရတော့ဘင်ကိုမျောပြီးတော့ဒီဘင်လေးကအရတ္တမကဥပရောက်တဲ့အခါမှာချုပ်မယ်ဆိုပြီးတော့မျောရတယ်အဲ့လိုတွေရတယ်ပေါ့နောက်တော့ခွန်ကြီးတို့ကအကုသိုလ်ချုပ်လက်တန်းကြလို့ရှိရင်ဟိုဖြစ်လက်တန်းတော့နံပါတ်1ပဲချောင်းမယ်1ပဲရတယ်နောက်ချုပ်လက်တန်းကြလို့ရှိရင်နံပါတ်2ကအဆုံးသောအကုသိုလ်ဇောရဲ့ဥပတိဥပတခုတိုးရအဗျာကတဖြစ်လက်တန်းတော့1နဲ့3ပဲရတယ်ဇာတချုပ်လက်တန်းကြလို့ရှိရင်အဲ့ဒီ1နဲ့3အပြင်ဟိုဘက်ကပြည့်စုံမစိတ်ကဥပဒေအောင်ခုနပြောခဲ့သလိုတိုးပြီးတော့ကမ်းတယ်ဘာလို့တိုးရမလဲဆိုရင်ဒီအဗျာကတကရှေ့ဇတ်တူဖြစ်တဲ့ပြည့်စုံမစိတ်ကဘင်ကိုမျိုးပြီးရောရတယ်လို့အဲ့လိုသဘောပေါက်ကြအဲ့လိုသဘောပေါက်ရမယ်ပေါ့အဲ့တော့ခွင်းတို့ကဒီဇာကခွင်းတို့ကမှ3ဝါဒပဲပြီးသေးတယ်မနေ့က3ဝါဒဒီခါတည်းပြီးတော့မှဖြစ်တယ်ပေါ့ဗျာခွင်းတို့ကတခုဒီဥပါဒကိုကြည်ရင်ကျန်တာတွေကရပြီပေါ့ဗမာတခုချစ်တယ်မော်လာတကကြီးဥကြော်ချေဗမာစကားကလေအရင်လဲရင်ပါလေရှားတင်ပါအရင်လဲလို့ရှိရင်ရှားတင်ပါဗျာအဖျားထင်းပြပါဗျာအရင်လဲအဖျားချင်းပြဆိုတော့ဒီရက်ကောက်ဆယ်တော့ကရေးတောင်ပြေတော့ဘူးအဲ့ဒါတွေသိကြမယ်ပေါ့ဗျာဟုတ်လားအဲ့ဒါမျိုးတွေသိကြမယ်အဲ့တော့လည်းခွန်ကြီးတို့တပည့်တွေခုအဲ့ခန္ဓာရမိုက်ကတပည့်တွေပြီးမဲ့တော့တချို့လည်းလာ